ဆိုတာကကိုဝေပါကြီးကျွန်တော်ကစိတ်ထဲမှာအာရုံတန်းပြီးတော့ဝင်လိုက်ပြီသားလို့ကျွန်တော်ရွတ်တာထက်ကျွန်တော်လောကဝိတုနဲ့ပတ်တယ်ခုခဏလောကရွတ်ဝိဇ္ဇာစင်နာတမနောဆိုတာနဲ့ကျင့်ဝိဇ္ဇာစင်နာတင်းငယ်မြေပြည့်စုံလို့မြတ်စွာဘုရားကြီးလို့ခေါင်းထဲမှာအနဲ့အဓိပ္ပာယ်ကျွန်တော်ရောက်ပြီသားလို့ဆိုတိုင်းဆိုတိုင်းတလုံးဆိုတိုင်းဆိုတိုင်းဆိုတိုင်းသူ့ရဲ့အဓိပ္ပာယ်ကိုကျွန်တော်ကအဓိပ္ပာယ်ရောက်ပြီဆိုမှစိတ်ထဲမှာအဓိပ္ပာယ်ရောက်ပြီဆိုမှကျွန်တော်ကဗဇက်ကရွတ်တာလို့အဓိပ္ပာယ်မရောက်သေးဘူးဆိုရင်ဗဇက်ကပြင်းပြပဲရွတ်တာအာယုံကဒီမရောက်သေးဘူးရွတ်တဲ့စီကိုအာယုံကမရောက်သေးဘူးဆိုရင်ကျွန်တော်မလုပ်သေးဘူးလို့ကျွန်တော်ပြောပြတမာရီလုပ်ငန်းလုပ်တယ်ပေါ့လေကျွန်တော်တည်တလောက်ပါအဲ့တော့ဟဲ့ရဆိုတာဟာဝန်ထမ်းမဟုတ်သေးဘူးတဲ့အဲ့လောက်တမာရီလုပ်ငန်းဆိုအဲ့ဒါမဟုတ်သေးဘူးတဲ့ဟာအဲ့ဒါဆိုဘာလဲပေါ့လေနော်ပရိစိတ်တယ်ပရိစိတ်တယ်မဟုတ်သေးဘူးတဲ့တရားထိုင်ရတာတဲ့ဆိုတာနဲ့ဟာမဟုတ်ဘူးပြလေကျွန်တော်တော့တာမန်ဖြစ်ရှင်တာလို့ကျွန်တော်ကလည်းတော့တာမန်ဖြစ်ရှင်တာပဲနားအပူနေတာလူတိုင်းဟုတ်ပြီလားဟုတ်ကဲ့တော်တာမှဖြစ်ချင်တာလို့ပြောတာတော်တာမှဖြစ်ချင်တော့ဆိုတော့ဩအဲ့ဒါဆိုလို့ရှိရင်ညအမခန်နဲ့ဆရာတော်ရှိတယ်တဲ့လမ်းပြတဲ့ဆရာတော်ရှိတယ်တဲ့ဘလို့ကြည့်ရမယ်ဆိုတော့အစအဆုံးပြောတဲ့ဆရာတော်ရှိတယ်တဲ့ရှင်ဟာဟုတ်လားပေါ့လေဟုတ်လားဆိုတော့နေဦးနဲ့ဆရာတော်ဖုံးဆက်ကြည့်လိုက်အောင်မယ်တဲ့ဆိုတော့ဖုံးဆက်ကြည့်လိုက်တာဆရာတော်လည်းအဲ့ဒီမှာရှိတယ်ဗျရှိတယ်နော်ရှိတော့ကြတာခမင်းစားပြီးတော့တစ်ခါတန့်သွားကြတာနော်ဖြစ်တယ်လေတော်တော်ဖြစ်နော်သမီးစားပြီးတော့တန်းသွားကြတာတန်းသွားကြတော့ဆရာတော် ਨੇ ပြောတော့ဆရာတော်လည်းကျွန်တော်ကမေးတာပေါ့မေးတာပြောတာပေါ့ဒါပေမဲ့ तू ကဘယ်ကနေစကြင်ရမှာတော့ तू စကြင်ပြောတော့ဆိုခင်เนี่ยတရားကြီးချင့်မယ်ဆိုလို့ရှိရင်เนี่ย तू ပြောတာပေါ့လေတရားဟောတာအများကြီးပဲဆရာတော်ဟောတာချင့်မယ်ဆိုလို့ရှိရင်เนี่ยဟိုကကိုចောင်းလာထားရင်ကလေးကိုចောင်းလာထားရင်အင်းရှစ်တန်းစာကျန်တော့ကလေးရှစ်တန်းထားပြပါလို့ပြောရင်ရလားမရပါဘူးခင်ဗျာဝါလုံးနဲ့အစတင်ရမှာပဲတဲ့ဝါလုံးပြီးပြီဆိုမှကကြီးစတင်ရမှာတဲ့အဲ့လိုကဟိုဝါလုံးနဲ့အဲသူငယ်တန်းတဒန်းနှစ်တန်းသုံးတန်းအဲ့လိုပဲအစင်လိုက်စတင်ရမှာတဲ့အစနေအလဲအဆုံးတီအောင်ဘယ်လိုလုပ်ရမလဲဆိုရဲနီလန်ရှိတယ်တဲ့ဒကာကြီးလုံနိုင်လားတဲ့ကျွန်တော်တို့ရောတော်တာပဲဖြစ်ချင်တာခင်ဗျာလို့ဒီမှာကြားတယ်အဲ့ဒါဆိုရင်လည်းအာမခံနေတယ်အကျော်အစားလုပ်တယ်။နော်ပေးနိုင်တယ်လို့ရမယ်။နီလန်ကတော့အစအဆုံးရှိတယ်။ဟာအဲ့ဒါအစအဆုံးရှိတယ်ဘလို့ဘလို့ဘလို့လမ်းစဉ်ရှိတယ်ဆိုရဲကျွန်တော်ကလည်းအဲ့လိုပြောတဲ့ဟာကိုတော်တော်ဟိုလမ်းကြောင်းလေးကိုသူရှင်းပြတော့ဒေါကြပါလား။ဒေါကြသွားတာနဲ့ကြင့်မယ်ဖေဟာလို့သူကလုံနိုင်တယ်ဖေဟာ။လုံမယ်ဖေဟာပြောတာကြ။ပြောလဲပြောအဲ့တော့ပြောပြီးတော့မှတရားစခန်းဒီဇင်ဘာမှာစဝင်မှာပေါ့လေ။မနစ်ကဒီဇင်ဘာ22ရက်နေ့မှာအာစဝင်မယ်ဆိုတော့ကျတော့အဲចောင်းနေပါနေနဲ့ပတ်ကြည့်ပြီးတော့ပြန်လာကြတာပြန်လာခြင်းကတော့သူတို့အိမ်ရောက်လဲရောက်ရောသူတို့အိမ်ကိုကျွန်တော်တို့ဒစည်းရဲတော့ဆိုသူတို့အိမ်ပြန်ပို့မှာတော့ပြန်ကခဏထိုင်ပါဦးဆိုထိုင်ပြန်ခဏထိုင်မဟုတ်ဘူးအကားကမစင်းတော့ဘူးဆိုတာကိုလေအဲထိုင်ပါဦးဆိုလို့အတင်းထိုင်ခိုင်းလို့ခဏအဲမုံလေးပြပြလှုပ်ထားပါတယ်ချိုးလေးစားပါဦးဆိုတော့သူကလည်းအဲအတင်းကြွရတော့အဲ့ဒါနဲ့ပဲကျွန်တော်လည်းဒီရောက်လာတာပဲမှန်တယ်ဟုတ်တယ်ကတော့တို့တော့ကျို့လာပြီးတော့ပြောလာပြီးတော့ဩမမမလည်းရှိရဲ့နော်မမမို့လည်းရှိရဲ့မမို့လည်းရှိရဲ့မမို့လည်းရှိတော့ဘာဖြစ်တော့ဆိုတော့တရားထိုင်နေစပါတဲ့ဒီလိုဟိုသူ့ဧည့်ခွန်နေအဲ့လိုလိုထိုင်တာရှိတယ်တဲ့စမ်းထိုင်ကြည့်မလားတဲ့ဟုတ်ကဲ့ကျွန်တော်ကကြည့်စီယူကျွန်တော်အမျိုးသမီးကနေဟာခုမှတွေ့ရအာနာစရာကြီးတဲ့ပြန်အောင်တဲ့ပြောကြကြောင်းကျွန်တော်လည်းလေဟာထိုင်းကြည့်ပါရဲကိုဝန်ထိုင်လည်းဇွတ်နေလားထိုင်းကြည့်အောင်မခဏလေးမှာတဏှာကြီးနေတယ်မှာသူကနေလားနှာကြီးနေတယ်မှာမကြပါဘူးဟာဟာကျွန်တော်ကလည်းအဲ့လိုကြဆန်းကျင်တာဟောတရားထိုင်နေတော့ဘာတော့ဆိုတော့အတိတော့အောင်လို့ပေါ့လေအတိအောင်ဆန်းကြည့်ကျင်တာဆန်းကြည့်ကျင်တော့ကျွန်တော်ကလည်းနေပါအောင်ကျွန်တော်မျိုးသမီးကိုယူလေးခဏနေတစ်ချိန်တော့ပဲတဏှာကြီးတော့ပဲဆန်းကြည့်လိုက်အောင်ဆန်းကြည့်လိုက်အောင်ဘာတော့ဆိုတော့အတိသွားတာပေါ့ကျွန်တော်ကျွန်တော်ဆန်းကြည့်ကျင်တာနဲ့ကဲကိုနိုင်ဆမ်းမြညာထိုင်မြညာဆိုပြီးတော့အဲ့နဲ့တက်ထိုင်တာကျွန်တော်ကိုပြောတာဆဆာချင်းထိုင်တဲ့အချိန်တုန်းကဟိုမလှုပ်အောင်ဘူးတဲ့မဖြုတ်အောင်ဘူးတဲ့လက်တီချီမဖြုတ်အောင်ဆိုတော့အဲ့ဒါဆိုလို့ရှိရင်မရဘူးတဲ့ Okay ပေါ့အဲထိုင်တာထိုင်တော့ကြာတော့ကျွန်တော်ကလက်တီချီတော့မဖြုတ်ဘူးတနာကြီးဆိုတာကတော်တော်မလွယ်ဘူးဆဆာချင်းကြာကြာတော်တော်မလွယ်ဘူးအောင်းကြီးထိုင်နေတာအာနာပါနာနဲ့ဆားတော့အဲအာနာပါလာရှူရှဲနဲ့ရှူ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 ဝါလေးရှူရှူရှူနဲ့ရှူရှူဆက်လီဝင်နေတဲ့အဲအဲဆက်လီဝင်နေတဲ့ရှူရဲဟာနဲ့လို့တော့ကျွန်တော်ကညောင်းလာတာညောင်းလာတော့ခန်းလိုက်ကျွန်တော်ပြောတဲ့တိုင်းကကျွန်တော်မဖြုတ်ဘူးခြေတောက်တွေမဖြုတ်ဘူးလက်တွေမဖြုတ်ဘူးကျွန်တော်ဒါပေမဲ့တော့ကြိုးတွေဆန့်နေကြိုးတွေလုံနေပြီလားပြီလား
မျက်လုံးတစ်ချက်ဖွင့်ကြည့်တယ်။ကျမ်းမိတ်တယ်ကျွန်တော်လှုပ်တယ်ဟုတ်ပြီ။ကြည့်လား။လှုပ်တယ်လှုပ်တယ်။အဲလှုပ်ပြီးတော့မှအင်းတရားထိုင်နေဒါပဲပေါ့လေ။အဲမှတ်တယ်အာရှူတဲ့ခါရှူတယ်ရှူတဲ့ခါလေးရှူတယ်ညောင်းတဲ့ခါဆန့်တယ်ကျွန်တော်ဒါမှမဟုတ်ကျွန်တော်ဒိတ်ထိုင်တာကျွန်တော်မဖြုတ်ဘူးကျွန်တော်လက်နဲ့ချီအောင်လည်းမဖြုတ်ဘူးကျွန်တော်ဆိုမလုပ်ဘူးကျွန်တော်တရားကပြီးသွားပြီးသွားတော့အင်းအဲ့ဒါကတော့တရားထိုင်တာပေါ့လေတရားထိုင်တာဆိုပြီးသွားပြီဆိုတော့အဲ့တော့ကတော့မဝေတူကတော့ဟောဟာကိုကျော်ကြီးထိုင်ခိုင်းပြီးတော့မလွယ်ဘူးပေါ့ဒီနေ့ကဟောဒီနေ့ကပုံစံကြည့်ရတယ်မလွယ်လားလွယ်ဘူးပေါ့ကျွန်တော်ကဒီလိုဆန့်တာဟုတ်ခါးရီဆန့်တာကျွန်တော်သိမှမသိနဲ့ဟုတ်ကြီးကကြတော့တော်တော်ကောင်းတယ်အင်းအင်းဒီတော့ကျတော့အဲ့ဒါနဲ့ပြန်သွားရောတည့်ရအဲဒီ21ရက်နေ့မှာဝင်တော့မှာပေါ့ဒီကြားရဲဆိုတော့စနေနေ့ကျတော့ကိုယ်နဲ့အတင်းခေါ်တာတော်တော်ကိုခေါ်တာဟိုတရားစာထိုင်လို့ရဒုတိယတစ်ချိန်ထိုင်ရခေါ်တာအဲဒီတစ်ချိန်ထိုင်ဟိုတင်းစနေနေ့မထိုင်ပြဘူးကျွန်တော်တင်းနေနေ့ကြားမှာစနေနေ့မှာလုံးဝခေါ်သမျှကိုတော်တော်ကြီးအားနာပြီးတော့သူ့ကိုအချိန်နာလင့်သွားတော့9နိုင်ခွဲ6နိုင်သာဖြစ်သွားအောင်သူ့ဒီမရောက်လိုက်ဘူးရောက်လိုက်တော့ကိုယ်နဲ့ရဲတောင်းမှဒီနေ့ရတော့ဗျာကျွန်တော်ထားဝရလုတာကိုမရတာလို့ဒီမှာအဲ့ဒါမပြောက်ဖြစ်နေလို့တင်းငွေနေနေတော့မနေ့ပြန်လာတော့စကနေရကိုဘာမှမနဲ့မတွေ့ဘူးလေခင်ဗျားကြီးတန်းလာပဲတေးရောဆက်ဆက်လာပါမယ်လို့ခရီးပြည့်တာကဲတင်းငွေနေနေကြတော့ဟောလွတ်တယ်လိုက်တာမဟုတ်လည်းရှိတယ်အဲ့တော့မမလို့ကိုယ်နိုင်လို့မမမမတော့ပြောတာပေါ့နော်ပြောတာဘာလို့ဆိုတော့မျက်စိလည်းဖွင့်မကြည့်ရဘူးတဲ့ခါးရီလည်းမဆန့်အောင်ဦးတဲ့အဲ့တော့ဥရီထပ်ထုတ်တော့ပါလေဥရီထပ်ထုတ်တော့ဟောဟုတ်ကဲ့ပြောတာပါဟုတ်ကဲ့ငါကျတော့ဟောအဲ့လိုအဲ့ဒါဆိုရင်ねဟောဒိဋ္ဌံပြက်တယ်တဲ့ဟာဟုတ်လားလို့အဲ့ဆိုဒိဋ္ဌံပြက်တယ်ဆိုတော့အဲ့နဲ့အဲ့ဒီကတဏှာကြီးဆိုထိုင်လိုက်တာတဏှာကြီးဆိုထိုင်လိုက်တာဒါပေမဲ့ကျွန်တော်အဲ့လိုမျက်စိလည်းမပွင့်ဘူးရှူတာဝဲဟိုဟိုဟိုဒီနောက်ကြောတွေပါကြီးဆက်နေတယ်ဟိုညောင်းကြီးကျွန်တော်ရှူရာဝဲမလို့အောင်ဆိုတော့ကျွန်တော်ဒိဋ္ဌံပြတ်မှကြောက်လို့ပေါ့လေအမှန်တော့ဟောရှူရာဝဲလိုက်လိုင်းလိုင်းနဲ့တဏှာကြီးခွဲဖြစ်သွားတာတဏှာကြီးခွဲတာတာလောက်ဖြစ်သွားတော့ဖြုတ်လိုက်တော့ပေါ့နော်အဲ့ဒီတဏှာကြီးထိုင်တာတဏှာကြီးခွဲဖြစ်သွားတယ်မဲ့တဏှာကနောက်တစ်ကြိမ်ထိုင်လိုက်တယ်သူတို့စီမှာ3ကြိမ်ထိုင်တယ်နောက်တနည်းနည်းနည်းကြာတစ်ခါထိုင်တယ်အဲ့တော့တဏှာကြီးခွဲဆိုတော့ထိုင်တဏှာကြီးလုံးမလားဆိုတော့အခုနည်းကတဏှာကြီးခွဲတော့ရတာကျွန်တော်တဏှာကြီးခွဲပဲထိုင်အောင်လို့ပြောတော့အမအဲ့ချိန်မှာပဲ2နာရီဖြစ်သွား2နာရီဖြစ်သွားအဲ့ချိန်မှာ2နာရီတော်တော်အဲ့ချိန်ကျ2နာရီထိုင်ရတဲ့အချိန်မှာလေသူသူသူအဲ့ချိန်မှာအာမနီမာရောဟွာရှိရတဲ့နည်းမမို့ရောရှိတာနော်မမို့ရောမမို့ရောရှိရတဲ့ကြာကြာအဲ့တော့ထိုင်နေတဲ့သူဟာတဲ့သူဟိုကျွန်တော်ကပေါ်ပေါ်လေးဖြစ်သွားတာပေါ်ပေါ်လေးဖြစ်တာသူဟာတဲ့သူဟိုရှူးနေတော့တာအော်တိုရှူးနေတော့တာကျွန်တော်အဲ့ချိန်မှာဖြုတ်တဲ့အချိန်မှာသူတို့ကမှ2နာရီထိုင်တော့2နာရီတတိယရေမြောက်ထိုင်တော့ကျွန်တော်ဖြုတ်တော့ကြည့်ကျွန်တော်ဆက်ထိုင်လေရသေးတယ်လို့ကျွန်တော်ရှူးနေတာလို့ဒီဟာကြီးဝေးတာမရှိဘူးလို့မရှိဘူးဟိုကအဲ့ဒီမှာပြတ်လွတ်တာရောရှိသေးလားပြတ်ဟိုစိတ်ပြန်နေထွက်တာလို့ရှိတာထွက်တာရှိအောင်ရှိလိုက်ဒီဟိုပြန်ကတ်လိုက်ထွက်လိုက်ပြန်ကတ်လိုက်ထွက်လိုက်ပြန်ကတ်လိုက်ဆိုတော့ဒါပေမဲ့တောင်စုံမိုင်းနိုင်ဘက်လောက်မှာတော်တော်ကောင်းတယ်တနားခွဲကြော်တဲ့အချိန်မှာလေတမာတိကကောင်းတယ်ငြိမ်းတော့တာကြွားငြိမ်းပြီးတော့ခန္ဓာကိုယ်လေးလည်းငြိမ်းပြီးတော့ငြိမ်းကြပါငြိမ်းပြီးတော့ဘာမှဘာမှမရှိဘူးကဒီမှာပဲရှူနေပါလေကိုကိုလည်းသိပြီးတော့ဝိုင်မဆိုက်ဆရာမလို့နည်းနည်းသူ့ကသူရှူတယ်လို့ဖြစ်သွားတာသူရဖြစ်သွားအဲ့ဒါတတိယကြိမ်ဟောတရားစခန်းဝင်တော့ဘောနော်တရားစခန်းဝင်တဲ့အချိန်မှာလဲကျွန်တော်ကဟိုကျွန်တော်မှအဲ့တရားစခန်းဝင်မယ်ဆိုရင်တော်တော်အလုပ်တွေအနှောက်အယှက်တွေတော်တော်တော့များရရှိတာတော်တော်များတယ်ဟုတ်ကဲ့ကျွန်တော်ကဒီနေ့ညအစဝင်မယ်ဆိုရင်ဒီနေ့ညအမိသွားရှင်တယ်ဘောမဖြစ်ဘူးနေပြီးတော့မှလေကျွန်တော်ဟိုနိုင်တဲ့လူကြီးတွေနဲ့ဟိုပတ်ချာကိုလဲနေတာပဲညတီအောင်ဘောအဲ့ညတီအောင်ဘောကျွန်တော်မှဟိုသူတို့မွေးနေဝယ်ဟိုကာရာအိုကေဆိုတဲ့နေရာကျွန်တော်မှလုံနေရတာဟာစိတ်ရမပါပဲဒီလိုပြေးနေတယ်မရအောင်ဒါပေမဲ့သူတို့စီပြောဆိုဟာရည်ပြဆက်ဆံတိုင်းလုပ်နေတာဒါပေမဲ့ရှင်းနိုင်ခွေတော့ကြာတော့ကျွန်တော်နေပြည်တော်ကနေထွက်လာဟုတ်ကဲ့တရားစခန်းဝင်မှာကျွန်တော်ရှင်းနိုင်ခွေရှင်းနိုင်ခွေဒါပေမဲ့ငါဒီတရားစခန်းကိုတော့ငါအမိလုပ်မယ်ဆိုပြီးတော့ရတဲ့နေနဲ့ထွက်လာတာဟုတ်ကဲ့မှန်ဆိုတော့နောက်တစ်ကြိမ်ရွှေ့လိုက်ဖို့ရအောင်နော်ရွှေ့လိုက်တော့အဲ့တော့ညအကို2နာရီလောက်ရောက်တယ်ဟုတ်ကဲ့ညအကို2နာရီလောက်ရောက်တာဟုတ်ကဲ့ကျွန်တော်အေးရမဲ့နေရာလေးပါလေးကြည့်လိုက်တာပေါ့နော်2နာရီခွဲလောက်ပါ2နာရီမနေ့2နာရီတူမှာတရားစခန်းကိုနေပြီးတော့နေတန်းဝင်လိုက်တာတန်းဝင်လိုက်ပြီးတော့မှအိပ်ရမဲ့နေရာလေးမေးရမဲ့နေရာလေးကြည့်ပြရတဲ့ဟိုဟိုခဏလေးမေးလိုက်မယ်ဆိုမေးလိုက်ပြီးတော့၃နိုင်ခွဲပြန်ထအောင်နော်ဟုတ်ကဲ့ထပ်ပြီးတရားစခန်းဝင်ဩငါဒီငါဟာကျွန်တော်ကကျွန်တော်တရားတင်မိစားဖြစ်တာပေါ့နော်ဟုတ်ကဲ့ဟိုကျွန်တော်ကဟိုငါဟာဟိုအချိန်ကြီးအများကြီးငါအလုပ်တွေရောတန်မိုးရှိတဲ့ဟာတွေကအများကြီးစွန့်ပြီးတော့လာပေါ့ငါတစ်ချိန်ဆိုတစ်ချိန်ငါသူများတွေထက်ငါမှာပြန်မနေဟိုတံမိုးအချိန်ငါအချိန်ရပို့ပြီးတော့ဟိုဟိုကို့အတွက်ကပ
ထိုးတာဟိုဟိုတန်နေပေါ့လေဖူးတန်နေငါတချင်းဆိုတချင်းမိအောင်လုပ်နေမရမကငါဒီလောက်တောင်ခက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 ်လာတဲ့အချင်းနေငါဖြုံးမပြဘူးဟိုချုံဖြုံးမပြဘူးဆိုတာတည်းနည်းနည်းလေးဟိုအဟိုအလီလွတ်မရှိအောင်လုပ်ရှိအောင်လုပ်မယ်ပေါ့နော်လုပ်မယ်ဆိုတာနဲ့အဲ့ဒီမနဲ့မှစထိုင်ရအဲ့ဒီမနဲ့စထိုင်တော့သူတို့အိမ်မှာလုပ်တဲ့အကျိုးကျေးဇူးလေးကြောင့်အကျိုးကျေးဇူးကြောင့်ကျွန်တော်မပင်မန်းဟုတ်နီးလေတည်တော့တာပေါ့အချင်းကတနားကြီးလိုလေးပဲရှိမှာပေါ့အချင်းတနားကြီးပဲအဲဟိုတနားကြီးပဲရှိတယ်တနားကြီးတနားကြီးပထမတနားကြီး၄ချိန်ထိုင်တယ်ထိုင်တဲ့အချိန်မှာပထမတစ်ချိန်မှာကောင်းသွားတယ်ဒုတိယတစ်ချိန်မှာကောင်းတယ်ဒါပေမဲ့ငါမိပြီငါအေးစစ်စစ်ပဲဒီရှူတဲ့ဟာတော့အေးစစ်စစ်ပဲလို့သဘောထားလိုက်တာပေါ့ပေါ့လေးနေပြီစတုဒ္ဒတစ်ချိန်ထိုင်လိုက်တဲ့အချိန်မှာဟာမရအောင်မရအောင်ပေါ့လို့လည်းမရအောင်သူကပေါ့လို့လည်းမရအောင်ဝေဒနာရိုက်တက်လာဟာဝေဒနာရိုက်တက်တာဘယ်နဲ့အဲ့ရှင်ကြောင့်ဘယ်နဲ့အဆချလို့ရှာမှမပြီးတော့ဘူးဟိုရှူလာလဲဘယ်နဲ့ရှင်ဘယ်ရောက်လို့ရောက်နေမှမသိဘူးရှူတဲ့ဟာလည်းပြန်လိုက်လို့မရဘူးဝင်နာဆွဲချတယ်ဟုတ်ကဲ့အဲ့ရှင်မှာလုံးချလဲပြီးတော့ကျွန်တော်ချွေးတွေချွေးပြီးတော့ကြားတယ်ဟာအဲ့ရှင်မှာဖြုတ်လာဖြုတ်သွားတယ်ကျွန်တော်စိတ်ကတော်တော်ကိုအဆင်မပြေဘူးစိတ်ကဟိုမကျင်နိုင်ဘူးဖြစ်နေမကျင်နိုင်ဖြစ်တော့ဒုတိယတည့်ရဖြစ်သွားတော့ဒုတိယတည့်ရဖြစ်သွားတော့ဘာဖြစ်တော့ဆိုတော့ဟောဟောငါတတိလွတ်လို့မရပါလားဗောနော်ဒီလိုလိုပေါ့လို့လည်းမရပါလားဆိုကြပါနောက်ထပ်တဏှာကြီးဝဲဖြစ်တဲ့အချိန်တဏှာကြီးဝဲဖြစ်တဲ့အချိန်မှာကျွန်တော်ကနေ့လည်ထိုင်မဲ့အချိန်မှာကျွန်တော်အဲ့ရတော့တစ်ချက်နှိုးလိုက်တဲ့အချိန်မှာအဲ့ရထားလေးပါလေကျွန်တော်အဲ့ရတာအဲ့ရတာကိုကျွန်တော်အဲ့ရတာအဲ့ရတာလို့ဆိုကျွန်တော်ကဟိုတမာတိပို့တည်တယ်လို့ခံစားရတယ်ဟုတ်ကဲ့လားအနားယူလိုက်ရအောင်အနားယူလိုက်ကျွန်တော်အဲ့ရှူတဲ့အချိန်မှာဆက်တဲ့ကိုအဲ့ဒီလေးရှော့ကြနေတဲ့လေးချောင်းကိုလေတော်တိုင်းဝင်အဲ့လေချောင်းလေးလေအမြင်ညောလေးကိုလေတစ်ချက်မှအပြစ်မခံအောင်ကျွန်တော်စကနေရှူလိုက်တော့ဟုတ်စပြီးတော့ရှူလိုက်တော့အာယုရှူလိုက်တော့တိနေတာတစ်ချက်ကလေးမှမရောအောင်တိနေလိုက်တာတိပြီးတော့ရှူနေလိုက်တာကျွန်တော်နောက်အချိန်နေအရန်ကောင်းသွားတာအရန်ကောင်းအရန်ကောင်းငါကျွန်တော်ပော့လိုက်တဲ့အတွက်လည်းငါပော့ရင်ဘာဖြစ်တယ်ဆိုတာလည်းကိုယ်တိသွားတယ်ကေအေးအေးတိသွားပြီဆိုတော့နောက်အချိန်နေကျမပော့ရဲတော့ဘာအဲ့လိုဇက်တဲ့ရှူနေတဲ့အချိန်မှာဒါဟိုနောက်ရက်ကျင်ကြတော့နှစ်နာရီဆိုရယ်ခဏလေးလို့ဖြစ်သွားတာပေါ့။ဘောင်းချင်ရောက်သွား။ဘောင်းချင်ရောက်သွားတော့။ဘောင်းချင်ရောက်သွားတဲ့အချိန်မှာအရင်ကောင်းတယ်နော်။ဆရာတော်နီးတအားကောင်းတယ်နော်။ကျွန်တော်လေးဘလူးကျေးဇူးဆက်မှမသိအောင်လို့တကယ်ကောင်းတာပါ။ဘောင်းချင်ကြတော့လေကျွန်တော်တန်အောင်ကျွန်တော်ဒါတရားထိုင်တဲ့အချိန်မှာဒါကျွန်တော်ရဲ့ပထမအဦးဆုံးကျင့်တတ်မှုပဲ။ဟုတ်ကဲ့။ကြာ။ဘောင်းဆိုဘောင်းချင်ရောက်တော့ကျွန်တော်ကျွန်တော်ရှူးနေတဲ့အချိန်ကဟိုမဟုတ်ဘူးတဲ့။ရှူတဲ့ဟာကိုပြန်ပြီးတော့မရှူနဲ့တော့တဲ့။ခန္ဓာကိုယ်ပြန်ကြည့်ရဲ့။ကျွန်တော်ကျွန်တော်ခန္ဓာကိုယ်ပြန်ကြည့်ရင်အင်းဆရာတော်ရှင်းဆရာတော်ဆရာတော်ရှင်းပြီဆိုရင်တော့နားမလည်ချစ်ချင်းမြန်ပြီဆရာတော်သိစိတ်ရှိတာကျွန်တော်တို့လူတွေထက်အများကြီးသိရှိတယ်တရားနဲ့ရှင်းပြရမယ်ဆိုရင်တော်တော်ရှိပါတယ်ကျွန်တော်ဟိုအွန်လိုင်းမှာတွေ့ရတွေ့ကြုံရတယ်တော်တော်ကိုရှိတယ်အင်းရှင်းတော်တော်ရှိတယ်အဲ့ဒါမှဆရာတော်ပြန်ပြီမရှင်းရှင်းပြီဆိုမှလို့မရှင်းရင်လေမရှင်းရင်မလုပ်နိုင်ဘူးရှင်းပြီအောင်မေးဆရာတော်အဲ့ဒါအဓိကပဲဆရာတော်ရှင်းပြီဆိုရဲဆရာတော်ခိုင်းတဲ့တိုင်လုပ်တော့အဲ့ဒါအဓိကတော့ကြပဲ။ဟုတ်ကဲ့။ကျွန်တော်ဘာလုပ်တော့ဆိုတော့ခန္ဓာကိုယ်ကိုပြန်ကြည့်ရင်လို့ဆရာတော်နာမှာပေါ့လို့ကျွန်တော်စပုတ်တံကိုမိဖို့ပြီးတော့ထိုးတယ်လို့ပဲပြီးတော့ကျွန်တော်နာတယ်ခင်ဗျာလို့ပြီးတော့မဟုတ်ဘူးတဲ့နှစ်နာရီကိုမိနေတယ်ဟာတဲ့အဲ့ကိုပြန်ကြည့်ရင်မနာတော့ဘူးတဲ့ရပြီဆိုတာမယုံကျွန်တော်ကလည်းမယုံအဲ့ဒါဆိုရင်တခါကြီးရဲ့တဲ့ဒီလိုလုပ်တဲ့နာမဲထင်ရင်ဒီကိုပြန်သွားပေါ့တဲ့နာမဲထင်ရင်ဒီကိုပြန်သွားပေါ့တဲ့เออดีโอมีบีဆိုရဲ့အချိန်မှာပြန်ကြည့်လိုက်ပေါ့တဲ့ပြန်ကြည့်ပြီးတော့ငါနားရတဲ့ရင်ဒီသွားလိုက်ပေါ့တဲ့ငါလွယ်အဲ့နီးနဲ့လုတ်ပေါ့တဲ့ဒီမှာကျင်မှာ तू อ่ะလဲအဲ့နီးလဲအတူပြရတာဟုတ်အာဒါတော့ဖြစ်နိုင်တယ်ဒီကိုကြည့်ကြည့်ရဆိုရင်တော့မဖြစ်နိုင်ဘူးဟုတ်တယ်ဗျာဒါဟိုနားရဆိုရင်ဒီပြန်သွားဆိုတာဖြစ်နိုင်တယ်အဲ့အချိန်မှာကျွန်တော်ကအာဒါဆိုကျင်းနေသွားတယ်ကျင်းနေသွားပြီစိတ်ထဲမှာငင်းကျင်းနေသွားတယ်ကျင်းနေသွားပြီဆိုတော့ကျွန်တော်ဒီလေရောကိုမြင်အမြင်လေးတွေကိုတန်းနေအောင်ကျွန်တော်လေတစ်ချက်မှမပြအောင်ရှူထားတာဟုတ်ကဲ့ရှူပြီးမိပြီလားငါပိုင်ပြီလားငါတေးကြပြီလားဒီကောင်ငါဘယ်ချင်းသွားတော့ငါဒီကိုပြန်ကြရင်ငါမိသလားဆိုတော့ကျွန်တော်တေးချရှူတာဟုတ်တေးချအကျော်မြင်ကိုတေးချရှူတာဥပမာပါဗျာဟုတ်ကဲ့အင်းကိုပြန်လာတာနဲ့တကားကိုတော့ဖွင့်နေရအင်းကဒါတန်းမဝင်နိုင်ဘူးလေဟုတ်လားငါဒီကိုပြန်လာတဲ့အချိန်မှာငါအင်းကိုချက်ချင်းဝင်နိုင်အောင်ရအောင်လို့တော့လဲဖွင့်ထားမယ်အင်းတကားပေါက်ကြီးလဲဖွင့်ထားမယ်ရောက်တိုင်းနဲ့ဆွတ်ဆွတ်အင်းနဲ့တန်းရအောင်အောင်ဝင်နိုင်အောင်လုပ်တယ်လို့ငါဒီကိုပြန်လာရင်မိမလားဆိုတော့တေချာအောင်လုပ်တာဒီကောင်ရှူးနေတာတေချာလုပ်တယ်အဲ့ဒီအချိန်မှာမိပြီတေချာပြီဆိုတဲ့အချိန်မှာကျွန်တော်ခဏလေးသွားကြည့်တယ်ခဏလေးသွားကြည့်တယ်အာယုံသွားကြည့်တယ်ဟုတ်ကဲ့သွားကြည့်ပြီဒီကိုပြန်ကတ်တယ်ဝေဒနာမတက်ခင်တည်းကကျွန်တော်ဒီကိုပြန်ကတ်တာဟုတ်ကဲ့ဒီကိုပြန်ကတ်တယ်ခ
他丢面的嘞。OK。丢面进来，丢面进来，丢面哪来？丢面进来是不是金马嘞？哈，阿里金马，阿皮多少说？对，对了，阿皮多少说？手里下个看那个有啊，得得，今天我得得皮多啊。嗯。哈，啥跟那皮多啊？阿金马，今天我手里下来，好容易没手中一样，都还在丢嘞。明明里边都还收不着嘛，都还都帮忙里边，哎，我哥今天我提了几年样子路呗，今天我今天我路偏了，今天我收了都还在都路上呢，看那鬼路上呢，我怎么别人那些几年样子路，提路哦，你那跟那瓜娃子，瓜娃子了嘛，哎，路偏吧，偏多少钱嘛？今天哎呀，哎你呀，忙钱你呀，今天不老些东西，啥子那做嘛？今天偏呗，东南家，今天没赚钱了，屋里。你的是哪一个？送上去要不你？他说送上来嘛，没路的，我陪那个陪兵嘛，也嘛嘛没路啊，是吧？送上来嘛，他娘的！他说，命的，命的，命的，今天我八月，今天我提前下来，今天送上来，今天因为十天都没工作，哦，我原来没有工作呢，喏，帮亲啊，啊，帮亲嘞，阳光了，喏，帮亲命，对了。黄金阳光呢？黄金黄金阳光呢？哎，你听嘛，没多啦，没多比如嘛，哦，黄金脑浆比如话啦是吧？哦，脑浆脑浆的过，哎呦，压多少水哩？脑袋塞点肉，干压肉，血接着老许多压的多。哎，你听嘛，金龙啊，把你米多许多，那哪一笔交嘛？把米多少许多？金龙啊，金龙记的，记些钱嘛，把你包上许多。你看嘛，都是俺妈的妈的金龙交的，哎，金龙啊，金龙我也是能猜着啊，喏，哎，黄金的比嘛，金龙我喽。其实我哎呀侬啊拿来说别人拿来说这种地震拿来记拿来我有一样拿来说哎呦一块块一台你啊这种有的工地震拿来对吧对的上你啊什么的对啊拿来了你侬啊不了解那痛的吐的还能拿出来哎呀你妈单面了我十秒十秒哎呀妈单面了朋友我对的哎呀侬啊拿来你那是不能别人给大家问出来就能提醒了。提醒了接下来接下来要离。别人对的是你啊我切单切单切来切来。这切切是你啊啥就能提啊。提你啊你还提你啊。OK。切单提的。OK。对啊。他说某地屋他对下进来了某。对下拿来某有些人都要等你啊。OK。他说教你啊啦就行嘛。这天我的我教你我谁用嘛去年来教你单位啊教你来那你妈会教你生来生来出教你哈明年了哈他说对的是教你来经常不管了他说不要紧了我都还在路线上对来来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 过明年了，对啦，你看那个嘛哩，哪里有哩？不是明年了嘛？对不对啦？过嘛今年，因侬啊拿今年白家都做地形路，就侬今年那来哪里去啦？哪里去呢？来，爹妈哩表了家了，爹妈哩伢嘞，就侬嘞，哎侬啊，东镇那个大明那说啊，爹妈哩嘛来去嘞，表嘞表嘞，表啥？就侬嘞东镇不是说嘞，爸妈没得有哩，后来嘛，哎侬啊，爸妈没白地嘛，侬就侬嘞，啊那位，那那个高年叔叔啊，哎高高年好亲好嘛，我今年我谈一样表嘞，脾气脾气嘛我哩。我来接来的，后来我请我妈妈的，然后二六的哪趟哪趟比较嘛，先说一段小段讲嘛，嘿，哎呀好点的，他们先说八龙说的讲咯，俺那里骗你啊，俺嘞，俺那么塞嘛啦，俺老家没办啦，所以年里太太无路来的，所以就闹得看太原的这个大包了，包路都俺太多几斤了的，十斤了，俺六斤了是吧？哦，还行嘛，哦，俺那俺老家没办啦。哈，我空海我来摸，这个手机啊，我再输下来，我输开那摸，输得行嘛？拿着看，太难太难行嘛？就哎呀，我老命的，我东大命的，那大是吧？没地理过的，妈了，哦，叫我东大命的，东大的，哦，太难行嘛？大平门路、下楼路，对吧？啊，主要当里死人的弄过来的，哦，弄得了嘛？就比如，哦，我也输了的，身边来打路，身上命的说行嘛？下楼啊。嗯，脑子苦吧？为什么说这样？啊，当你家里家都说行呢，哎呀，谁给你喂？对吧？谁打我就那我就比如就那我进来打，就那我没丢。他说，地来打咯，地来打你啊！我谁给你啊？我谁打地完啦？地下里我地完啦，说的下里屋的，哎，编辑来的，说什么啊？你们叫我脑子行太奇妙，对吧？脑子行太奇妙哩，三年哩对吧？去年今年三年，那么就那我哎，留言的人呐，太奇妙没得，那就那。两小年啊，一九年多年了，你讲话
哎呀我也就能爱我要你啊要你呢看到这样他说他有地方拉了来来讲那里都还留言单单把你去了是不是我地方看居然的家里的家里哦我是一个地方的家里吧啦是什么那都哭了啦的哦都还谁个里滴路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 都还地方啦谁多来我滴路来地呢对啊滴路来地呢哦然后说我切点面了呀哦那谁个地方面红叶丁安的片段里里出来的哦里里出来我地方啦这个我现在在修呢嘛，就说按照第一干呢，第一干的阿妈哩，不老哩干说，谁多来我过，谁多来我过地呢？哦，地完了是不是就多来？地完了就不要多来，地完了地来干净，哪都不管地里面，谁敢要你呢？老地来地啊，是的，棉兰，棉兰来行嘛？虽然说我多小的，俺那是不行呢，哎，地地的谁敢？俺那么才麻拉是吧？太老几一点，东在几一出来行吗？现在我哩，啊，爸妈他们叫了，那我都来生啊，这可谓的过啊。现在第二天我都到俺屋来写了，对啦。哦，六万了出来行吗？就哦，第二万了，俺那么才嘛，那出来还修了。嗯，哎，行吗哩？俺那才包嘞出来行吗？哦，阿妈没有那哩，姑娘俺哩提笔啊。现在第二天呢，行吗嘞？谁敢提？你弄哩啊嘞？天没生哩啊嘞？弄哩嘞嘞？就那他妈的呀，地上地呢，看那锅子拧哪的，你手里捞你来的，是吧？俺俩爬两米高的，这可高的，晓得不？就那山路多小，山路多小了，山路啊，爬来是不？晓得不？而且嘛，这边了，这地上都没捞过呀，路，这个没捞完捞你来的，爬了捞着是不？没山捞着是不？这边了啊，地咱家也没捞完，这边不，哦，俺我地来的呀，地我要多少，晓得不？没捞完地要的，地我说没捞完，俺俩讲，这边没山里捞你啊。哦，俺那就流行的，现在了八号标准是吧？同学，像我们八十六呢，对啊，谁的有包人来学？谁够多啊？谁够谁到修了修看来的？哪些多？修过特别来的多不？嘛，今朝我来白天来，对啦，面试还没录完没？今朝面试录的说，啊，没业务说，没岗位说，面试还没录完了，来，谁话我八十六？八号没修过啊？八号没修了，标来的钱嘛？可能话八号没修了，现在哪的？啊，你没洗澡不呀？没洗澡不漂亮，漂亮得行吗？啊，可能的话没洗澡完了，没洗澡不呀？啊，没有自己漂亮。对呀，啊，没洗澡不呀？臭多少米的？变多少米的？变多少米就漂亮得行吗？可能的话变干了，变没洗澡不呀？啥那个哦，洗啊的，那啥那边？好，俺那，今朝俺那边来多了，啊，自己漂亮是吧？那里，今朝俺那里那热闹不？俺那里好，臭多少米？臭多少米？出来看看。洗来的钱嘛，啊，没洗多遍，臭多遍米，啊，臭多遍米，谁他妈臭多遍米，臭你的，哎，臭你的所有钱嘛，我臭的龙啊包哪里，脑袋臭的龙包哪里，臭多臭变的包呢，变的了，地来的钱嘛，底下我变的了，地来的钱嘛，变什么的龙啊，脑嘛包里面，喏，变的，么变的，变的龙包里，哎，变的龙包里为什么地来的钱嘛，脑袋变的龙啊包里面。这个你变成包的哦，哎呀嘛，现在来那打你呢，你多啦，哎，我们来啦，我喏，来的呢，就那个谁也别唔上唔上人咯，就那东边的，就那个可以出吧。哎，那边，这边咯，可能话，抽的弄，容易，可能抽出来会免你，然后抽股会进你来的，抽，别打所以嘛，就说俺那那位，别你那位，就说哎，我也是看比多了，比多了，别你说那位，别你啊，我喏，哎，亲嘛，可能秋菜我喏，别菜我都撸啊呗，秋菜那别菜都撸啊呗，哎，亲嘛，那个地哪里，地我也是看，就说等你弄弄不严格，就说慢慢做哎，等你弄家嘛，哎嘛，东西没弄过，那蛤蟆没弄过。对了，但他嘛没留学，巴菲罗说了，明年苏联马路被你装不完的湖岸的，都谁担心的没留学？啊，这种哎，等你毕业你就交了，啊，哎嘛留没说，没留完了，啊，第一天嘛留一天嘛，这回没留说，就哎嘛没留学到交了，交多少钱嘛？那一些留钱的，那的。你到大班没骗人啊？你库里对多人啊，都快要没，是吧？叫来，这弄也蛮难，几月才练悉尼的呀？喏，悉尼的哦，
ဖြစ်ရင်ကြောက်တယ်ဆိုတဲ့ဟာမှာအဲ့ဒီနိုင်ရှိလုတ်ချင်တာနဲ့ဒီကျွန်တော်ကရည်ရွယ်ချက်တော့ရှိပြီလားအဲ့ဒါလည်းမဟုတ်ဘူးလို့ကျေးဇူးပါပဲဘာလို့ဆိုတော့ကျွန်တော်စစာချင်းငါတစ်နှစ်လုံးပြက်လာတာကြာပြီငါဒီဟာကြီးစလို့ငါအစားရပြန်လို့ရမယ်ထင်တယ်ဆိုပြီးတော့ကျွန်တော်ပြန်ဝင်လိုက်တာကိုယ့်ရဲ့စကံကိုအစ်စ်ပြန်ဝင်လိုက်တာဟုတ်ကဲ့တိပြန်ဝင်လိုက်တဲ့အချိန်မှာဒါပေမဲ့လို့ဗျာမပြောက်ဘူးတိလားမပြောက်ဘူးဗျာဘာလို့ခုနကတော့ကတက်ပြောင်းတာအောက်လာမှာပြောင်းဟုတ်ဒီမှာလေးပြီးခဲ့တာပါပြီးခဲ့တာပါအောက်တော့ပါလေးပြီးခဲ့တဲ့ပြန်ဝင်လိုက်တာပြောင်းဘူးညာကျွန်တော်ရှူရှူထွက်လိမ့်ဝင်လေးရှူတာရှူရှူရှူရောလေအစနဲ့ပြန်လုံမယ်ဆိုပြီးတော့အစပြန်ဝင်တာဒါပေမဲ့လို့ရှူလို့ရှူလိုက်တာနဲ့မရဘူးခုနကတော့ခြုံစင်းပြန်ရောက်ပါဟာခုနကတော့ခြုံစင်းပြန်ရောက်ပါအော်သူ့ရဲ့အဆင့်က level ကဟိုမှာဟိုဟို level targeted level ကပြန်ရောက်သွား targeted level ရောက်တာပဲဒါကဘလို့ပြန်မချချမလွယ်ဘူးကခြုံဆဲပဲပြန်ရောက်သွားဟာခြုံဆဲပဲပြန်ရောက်သွားကဲအဲ့ဒါဆိုရင်လဲမတတ်နိုင်ဘူးဆိုပြီးတော့ခြုံဆဲပဲဆက်ရှူကျွန်တော်ကအရင်တော့လို့ရှူမယ်ပေါင်းချင်းနေဖြစ်အောင်လုပ်မယ်ဆိုစဉ်းစားနေမယ်လို့မဖြစ်ဘူးသူကခြုံဆဲပဲပြန်ရောက်ပြီးစိတ်ကလေးကလည်းလူကိုလည်းလွတ်ထားပြီးသားဖြစ်လာဘဝင်ကခဏလို့ကြောက်ပါတော့နော်ကြောက်ပြီးတော့မှဘဝင်ကြောက်ပြီးတော့မှပထမဘဝင်ကြောက်ပြီးတော့မှစိတ်လူခဏကိုဟိုဘောင်းချိန်တော့လွတ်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 ထားတာပေါ့နော်လွတ်ထားတဲ့ဟာမှာကျွန်တော်တို့ကဟိုဟာဖြစ်နေတာဗာလဲအဲ့ဒါနဲ့ပဲထိုင်းနေတာအဲ့ဒါနဲ့ထိုင်းနေရင်တန်လန်အဟောမမွန်မမွန်ချုံနေလားမမနီမာနဲ့ဟုတ်တယ်မနီမာနဲ့ဟိုမဟဟွာနဲ့တော့စင်ရင်းနဲ့လာတာလာပြီးတော့မှဟဲ့ဗာနဲ့ထိုင်းနေရတော့ဦးနဲ့ဆိုတော့ချုပ်ဆင်းနဲ့ထိုင်းနေတာလို့ပြောတာချုပ်ဆင်းနဲ့ထိုင်းနေတာပြောရင်းနဲ့လည်းကျွန်တော်ကလေအဲ့အနေနဲ့လူတွေထထသွားတာအားနာတာပေါ့နော်ကျွန်တော်ကဒီဆက်ဆက်ထိုင်းနေ2နာရီပြည့်လဲကျွန်တော်ကမထအောင်ဘူး3နာရီလောက်ဆက်ထိုင်း3နာရီလောက်ကတော့ငယ်တယ်လို့လို့ခဏခဏထိုင်းနေတော့အားနာလာလူတွေလည်းကျန်တဲ့လူတွေလည်းခေါင်းကြီးတွေလည်းအားနာပါပေါ့နော်ကျွန်တော်မဖြုတ်ခွဲနဲ့နေတော့အားနာတော့ကြတော့ကဲမထူးတော့ဘူးလို့ကျွန်တော်ဒီမှာနေနိုင်ရှိလုံးမယ်လို့ကိုယ့်ကိုနိုင်ရှိထိုင်မယ်လို့ကိုရည်ရချက်ကလည်းကိုကြောက်တဲ့ဟာရှိနေတာပေါ့နော်အဲ့နိုင်ရှိလုံးမယ်ဆိုတော့ဆရာတော်သွားလျှောက်တယ်ဆရာတော်ကလည်းအော်လန်ကျမ်းမှလို့ဆိုတော့မဖြစ်ဘူးဆိုတော့ဟာဒီမောက်ဝေရန်နေသူလက်လျှောက်ပြီလားရှောက်ပြီးတော့နိုင်ရှိလို့ရှင်လို့လို့ပြောတာအဲ့တော့ဟောကျွန်တော်တယောက်တည်းကိုအဖေကဟိုဥထွန်းကြီးလာမှရှင်เนาะเนาะအဲ့တော့3 5လေးဆိုတော့ဟော3ထိုင်လိုက်5ထိုင်လိုက်ဟို online ကိုတက်ပါမယ်ဒီမှာ online ကိုပါမယ်အဲ့ကိုကိုရဲ့မပြေခင်ပါတော့ခွဲတော့ကိုရဲ့မပြေခင်မှာကျွန်တော်ကခွဲပြီးတော့3 5လေးလုံနေတာ3လုံလိုက်5လုံလိုက်ဆောက်ပါကိုထိုင်အခုဆောက်ဆောက်ပါဆောက်ပါကို3 5 5 4 5 5အဲ့မဲ့၄နာရီမှထိုင်ပြပါအောင်၃နဲ့၅နဲ့ပဲပြပြသွားတာ၃နဲ့၅နဲ့ထိုင်လိုက်၄နာရီကျတော့ဟောစိတ်ကဟမ်ကိစ္စလေးပေါ်လာလိုက်ကိစ္စလေးပေါ်လာလိုက်အဲမလုတ်ဖြစ်လိုက်၃နဲ့၅နဲ့လုတ်လိုက်ဖြစ်နေဒါပေမဲ့လို့လေအဲ့ဒီနေ့မှာဘာဖြစ်လို့ဆိုတော့မနေ့၄နာရီမှထိုင်လိုက်တယ်နော်မနေ့၄နာရီမှအငယ်ဦးထွန်းကြီးနဲ့ကျွန်တော်လည်းထိုင်လိုက်တာဟုတ်၄နာရီကနေစွန်းစားခြင်းဆုံးမယ်ဆိုပြီးတော့ဟော၄၅6ခွန်ခွန်မှာဖြုတ်စွန်းစားကြမယ်ဆိုပြီးတော့ကြည့်ရထားတာဒါပေမဲ့လို့လေကျွန်တော်အဲ့ဒီနေ့ထိုင်လိုက်တာမှာအဖြုတ်ပြတော့အဖြုတ်ပြတော့ဆိုတော့ကျွန်တော်ချုပ်ဆဲကိုမိနေတာချုပ်ဆဲတိဒါဝဲရှုနေတာဟုတ်တယ်ချုပ်ဆဲတိမိနေတဲ့ခါမှာဟိုအမားတို့မမွန်ချုံလည်းပြောဘူးတယ်ကျွန်တော်မမွန်ချုံတော့ကတော့ပြောဘူးတယ်အဲကျွန်တော်သူ့ကိုတော့အတင်းသူ့အဲ့တော့အတင်းလိုက်ကြပြီးတော့အတင်းလိုက်မေးနေတာဘာလို့ဆိုတော့ကျွန်တော်အဖြစ်တော့ဆိုတော့ကြတော့ချုပ်ဆဲကိုကြည့်နေတယ်လဲအဲ့ချုပ်ဆဲကလေအဲကြီးနေတာကြီးနေတာကြီးနေတယ်ကျွန်တော်ကြိုက်တော့ထိုင်ကြတယ်ကြာနေပြီဆိုတော့ကျွန်တော်ဘလောက်ထိထိုင်တော့၄နာရီကနေညနေ2နာရီလောက်နေတော့တနာရီခွဲတိအောင်တနာရီခွဲနေ့မနေ့အာရုံစုံလည်းထားမစားဘူးနေ့စုံလည်းမစားတော့ကျွန်တော်ဇက်တိုက်ထိုင်လိုက်တော့မနေ့ကနေထိုင်နေတာညနေ၄နာရီကနေထိုင်ရတာဟိုဟာနေ့လေတနာရီခွဲတိအောင်တနာရီခွဲကြွကြွတော့ဘယ်လိုလဲအယူနဲ့ကျွမ်းနေတော့ဘယ်လိုတော့ကြာဘူး9နာရီလောက်ရှိအောင်9နာရီ9နာရီကျော်တယ်9နာရီဒါမှမဟုတ်ချုပ်မှာမဟုတ်ဘူးငါမဟုတ်ဆိုအဲ့ဒါကျွန်တော်မချုပ်ဘူးသူတို့နှစ်ယောက်ကအရင်လာဖြုတ်ခိုင်းတာသူတို့ဆုံးစားတက်သွားတာပေါ့ဆုံးလို့မစားဘူးဆုံးလို့မစားဘူးဟာမစားဘူးလွတ်သွားတယ်အဲ့ဆိုအဲ့ဦးဆောင်းလာဆိုအဲ့ဒီနေ့လုံးမစားပြတော့ဘူးမစားပြတော့လေမဟုတ်လားသူတို့ကဟိုဟာအဲ့ဒီကမစားပြလိုက်တော့လေညကျတော့ကျွန်တော်ဥပုံမစားမစားရဘူးအဲ့ဘောအဲ့တော့ကြာစံပြုတ်လားနီအဲ့ဒီကစားလိုက်တယ်ကြာစံပြုတ်နဲ့တော်တော်ကြီးနဲ့လာမစားရတယ်ဘာလို့ဆိုတော့တနေ့ကမစားဘူးစားရမယ်ဆိုတော့ကြာစံပြုတ်လာမှလာမှာစားရတော့ဘိုးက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 လာပြီးသူတို့လုပ်နေတယ်စားတယ်အဲ့ဒီကျတော့သူတို့ကမင်းစားတူတနေ့လုံးဘာမှလည်းမစားသေးဘူးဆိုပြီးတော့လာအင်းဖြုတ်ခိုင်းတာဖြုတ်ခိုင်းပြီးတော့ဒီမှာဘာလည်းမသိအကောင်တက်တယ်ဆိုပြီးသူတို့ကအကောင်ကိုလာနှုတ်ကြနှုတ်ကြအစ်မကျွန်တော်ပြုတ်သွားတော့ဘောဒီမျက်ခုံးကိုလာနှုတ်တာလာတာနှုတ်ရပဲဟုတ်ကဲ့လာနှုတ်တာပြုတ်သွားတော့ဘာအကောင်တက်နေတာဆိုမဟုတ်မျက်တောင်မှလေးဟိုကြာနေတော့ဖုံဖုံလေးကလွင့်ပြီးတော့ဒီလိုပဲလေကွေးလေးက
ไอ้นี่ยาวจีเจเนี่ยเปลี่ยนไปเอาไอ้เนี่ยยောက်เลยงามหมองที่บ่าวลีสุดแล้วเทน่าบ่เนาะ now, so much of the man, Lodur, Timmy, you know, some shell like that. Seattle, Nay, in Dwashaw. Seattle, Dwashaw, Seattle, never do my Michigan shop. I don't know, or Michelle Yew, or no. Seattle, the Brito, oh, what range am I? Look on it here. The Brito, Kulo, we are here. The Brito, Kulo, Mamma, Lucina, up here. The guy you value alone, eh? Dilla, the guy you value alone. The Brito, I look. Who, the tongue, send a cool name, drink. No, not how Santa Cooney, the Dizem Malam, Gongema, the Vido, ah, da, Pitam, Pit and Nauta, Yara, Maya, and Nauta, the Vido, ah, Dodam, and Nenu Vidin up here. Vido, you get a chida, Pila, Vido, Dodam, and Pitina, Vido, Ducket, a chid, Santa Cooney, Majorian, Mulu, Dodam, and Pila, Vido, Ali, Hamaya, and Vido. ဘလုံးမှာတပည့်တော်ဆရာတော်ကပင်ကန်လိုက်ပါအောင်နားလိုက်ပါအောင်လုပ်ဒီလုပ်ပါအောင်ဆိုတဲ့တပည့်တော်စိတ်ပါမှာမဟုတ်ဘူးလို့ဆရာတော်ကိုညာကြီးတွားလျှောက်တာဟုတ်လားဟုတ်ကဲ့နော်တွားလျှောက်တာဖြစ်ပြီးမှတောတာပဲဖြစ်လို့ဖြစ်တရားကံဖြစ်ဖြစ်ပေါ်လို့တရားကံအင်းတောတာပဲလည်းနေဆုံးဖြစ်နေတာခင်ဗျားတို့2000ဆင်းတဲ့ခုနှစ်အတွင်းမှာတရားကံတောတာဖြစ်တော်ပြားလို့ဆရာတော်ကြိုက်တယ်လို့ဒီလက်
ဒီတော့ဘာမှမသိဘူးနော်ဖရားသားလည်းမသိဘူးတရားတော်လည်းမသိဘူးတရားလေးခဏတော့လက်မြောင်စားဆိုလက်မြောင်နေအဲ့တော့အမျိုးမျိုးမေးတာပေါ့လေဘယ်လိုလုပ်မလဲပေါ့လေနောက်ဆုံးပိုင်းကျတော့တပည့်တော်အဲ့ဒါမရဘဲနဲ့ရမှလုပ်ရမယ်ဆိုလုပ်မယ်လို့တားရီတပည့်ကြီးဆွန့်ခဲ့ရမယ်ဆိုရင်တော့တပည့်တော်လို့ဘလောက်ဒီဘုန်းကြီးကမေးတော့ဆိုတော့ဟောလုပ်တဲ့အချိန်မှာအဲ့လိုဆွန့်ထားမှလည်းရတော့ရမှာပဲမှန်တပည့်တော်ဟောတပည့်တော်ရဲ့တားသမီးတွေမိမိန်းမတွေမိဘတွေကိုတပည့်တော်ဆွန့်ခဲ့တဲ့ဘဝတွေများပါပြီခင်ဗျာနော်သူတို့ရှိတယ်သူတို့လက်ရှိတယ်နော်အဲ့ရရှောက်တာများပါပြီခင်ဗျာလို့ဒီဘဝမှာဆွန့်နာတယ်လေအရင်ဘဝတော့ဆွန့်နာနေတယ်တူတူပါပဲလို့တပည့်တော်အဲ့လိုစိတ်ဆုံးဖြတ်နိုင်ပါတယ်ခင်ဗျာလို့လက်ချင်ပါဆုံးရလိုက်ပါဖေဟာဆိုတော့တပည့်တော်အဲ့လောက်ကြီးခုခုလုတ်ချင်တာဗျာလို့တပည့်တော်ဆက်နှစ်ခုနှစ်ကိုမကြော်ချင်ဘူးဗျာလို့ဆက်ချင်ပါအဲ့ဒါဆိုတော့ကျွန်မဆရာတော်ကလည်းစိတ်လျှော့ပြီးတော့မှအဲ့အဲ့ဒါဆိုရင်အွန်လိုင်းကိုလိုက်ခဲ့တဲ့ဆရာတော်လည်းအဲ့ဒီရက်ဒီအားတယ်တဲ့ဆရာလည်းရိုက်ခဲ့အားတယ်ဆိုဒီမှာတော့မနေနိုင်ဘူးဆိုတော့ကျွန်မအဲ့ချိန်မှာအွန်လိုင်းကိုလိုက်သွားတာဟုတ်ကဲ့အွန်လိုင်းလိုက်သွားတဲ့အချိန်မှာလေဟို354 3ရက်ထိုင်ဟုတ်ကဲ့ဟုတ်လား354 3ရက်ထိုင်ရဲ့တော့ရထိုင်နေချိန်မှာကျွန်တော်ချုပ်ဆဲကိုလိုက်တယ်ချုပ်ဆဲဆိုတာပြောတော့တာဟိုဒီဘာမှမရှိတဲ့ဟာလေးချုပ်နေတဲ့ဟာလေးလွယ်လွယ်လေးနော်သဘောပေါက်ကြတော်တော်နည်းနည်းနားလေရခက်တယ်နော်သူကတိလားနားလေရခက်တယ်ဟာဘာလို့ဘလို့နားလေရခက်တာဆိုတော့တပည့်တော်ကမင်းနဲ့နေတိုင်းဟောနောက်ဆုံးမှလူတယောက်နဲ့တွေ့တယ်လူတယောက်နဲ့တွေ့ရလဲအဲဘောလုံးမွဲကံလို့ရတွဲကားတဲ့တီဟိုတော့ဟိုတော်တော်ဝင်တာကဖြစ်ဖို့အရေးလို့လုတ်တယ်လို့ပဲတဲ့ဘောလုံးဝဲကန်တယ်လို့ပဲတဲ့အဲတော့ဘောလုံးဝဲမကန်ခင်မှာဟိုပြင်ဘောလုံးကန်တဲ့ပညာတက်ရတယ်တဲ့ပညာတက်ဖို့အရေးကကြွက်သားတွေခံရမယ်တဲ့ကြွက်သားတွေခံဖို့အရေးကအလေးမအမယ်တဲ့ပြောတာအဲ့ဒီလိုပဲတဲ့အလေးမတာဟာတီလနဲ့တူတယ်တဲ့ဟုတ်ကဲ့နော်ကြွက်သားတွေတက်တာဟာတမာရီနဲ့တူတယ်တဲ့နော်အဲစင်ကျင်တဲ့ဟာတွေကပညာနဲ့တူတယ်တဲ့အဲ့ဒီသုံးခုစုံပြီးဆိုမှဘောလုံးဝဲကန်အမှနိုင်မှာပေါ့တဲ့ဟာအဲ့ဟိုတတိယလိုက်တာတတိယလိုက်တဲ့အချိန်မှာကျွန်တော်သူ့နဲ့ပြောတယ်သူ့နဲ့ပြောတယ်ကျွန်တော်မြင်မြင်လည်းပြောတယ်တတိယဟိုတရားသွားကြည့်တဲ့အခါမှာကျွန်တော်တီလာစောင့်မယ်ဆိုတော့ဟိုကလှုပ်လိုက်ရှင်နေလို့ခုံကြီးဝလိုက်ခေါင်းမထင်နေလို့ခုံကြီးဝလိုက်ခေါင်းမထင်နေဆိုတာသူကလည်းဝှစ်ရှင်ဝှစ်ပေါ်တဲ့ကျွန်တော်ဝှစ်ရှင်ဝှစ်ပေါ်ဆိုရင်မှာကျွန်တော်ဒါဆိုရင်အောက်ချီအလေးမာတာရသွားပြီလေကျွန်တော်အလေးမာတဲ့လုပ်ငန်းပြီးသွားပြီလေဟုတ်တယ်မလားအဲ့တော့ကျွန်တော်ခုံကြီးဝှစ်တယ်အဲတပည့်တော်ဟောတက်နိုင်တယ်မြတ်တပည့်တော်အငယ်နဲ့တိတလောက်228တွဲတိတ်ဆောင်ဆောင်းသိမ်းပါမယ်ဗျာလို့တိတ်ဆန်ချတာတိတ်ဆန်ချပြီးတော့ကျွန်တော်ဟိုတေချာပေါ်လဲဥပမကျူအောင်ဆောင်တယ်12နိုင်မကျုံမင်းတခုမှမစားဘူးနော်အေးကြက်လားကတ်တာဘာမှမစားဘူးအတီလောက်ကိုကထိန်းတာကိုသွားမယ်လမ်းကြောင်းအတွက်အားတွေလေအဲ့တွေဆိုတီလောက်ဆောင်တယ်ဟုတ်ကဲ့နောက်ပြီးတော့ခုနတမာတိလုပ်တယ်ဟာချုပ်ဆဲကိုလေ3ရက်ထိုင်တဲ့ခါမှာကျွန်တော်ကမေးရှင်နေတာဒီချုပ်ဆဲဆိုတာဘာမှမရှိတဲ့နေရာကို
哦，把肉鸡开哪种出来？这边没见的呀。OK。没见的呀，谁他妈可能不能骗的 ？OK。对了，骗他那钱嘛呢？这种啊，没见的谁敢吸着？哦，包包的，包包的。包包你就虽然说送啥人呢送啥币没有没有就能收购了但是送来啥币哦虽然说就能这样好玩就电脑一生啊电脑一生老家但这样好玩就能没没来我说我说你没没来哦虽然说现在拿到现在拿到拿到呢拿到呢拿到呢但是就能他没没来把这些人来一天嘛都就都兄弟，哇，出生是吧？把脚弄，见到妹妹好多，生了弟。哦。到了出生了喏，出生那年还有一个，生了娃了。见到娃，你看我到了一年两年两弟啊。OK。对啦，我生了我们表了，没问。然后公路也生了娃了，就住呗。喏，弟，见到妹妹好多，弟比他呗嘛，弟比他呗，弟你啊，见到今年嘛，弟你了，就弟。地里还是吧，我们地屋里就那，地边买地嘛。哎呦，这种话没钱的路嘞，哈没的路嘞。我说，这虽然说表了，你送我哪趟？送我哪趟没？我说你这点没，哪趟没 ？OK。喏，哎，送我人哪趟来着呢？我说今年啊，没买自家哈，虽然说没钱嘛，不着屋嘞，都按照表表。OK， 表表。我爸爸妈妈没啊，对不对？虽然说表了，人哪趟来光没礼数，哪趟来着 ？OK。哪趟来着嘛？把心弄死了。就是有八角鸡啊的来是吧？那边流行那么哪的东西啊？那边流行的是吧？比你不然买今年你要多少钱哪的？三十六底薪哪的？哎呦，不然买今年不然买的我修一下对，比你今年你要嘛三股四嘛呀嘛的，啊？还多久啊？刚刚漂啊，在哪块老家？不行了，就原来没，就原来没现在没了我了。哎呦，比你今年你要嘛？别人跟你说了，爸妈没事的，那爸别人妈没事的，爸妈没事的，哈，谁他妈爸妈没事的，爸谁妈没事的，爸的母亲妈没事的哈，爸那边别人妈没事的哈，对，所以这个礼物，谁心妈们在不然没顾及嘛呀嘛的，啊，然后别人跟你谁有可怜的，没什么，啊，然后爸妈没事的，这个礼的任务，地最近路，水泥最近路。对吧？哎，对吧？秋菜是吧？表了啊的，哎呀，我这一妹妹哈的哟，表里秀里表里，哎，我今天嘛，哪么来的？哎，在哪里来过嘛？啊的，哎呦，哎呀，我们新人物的，哎呀，叫新妹，那什么表表了？哎呦，别不是买过几斤的对？毕竟爸妈们现在新年的这个礼物多，第几斤的对？秋菜有地开，秋菜有地开呢啊的，秋菜是吧？秋大外皮皮，表大外皮皮，没洗的外皮皮，鲜的外洗的，阿的外洗，嘟嘟的。哦，鲜的。鲜的不？对了，哎呀，多钱？这种我也几块钱啊？这种没钱的啊？这样了，这种没了嘛，没了呀呗，那鲜了啊？对了，拿着裤袜里，把这种说叫了，把拿着裤袜，这个几块钱嘛？对了。然后楼都没送，俺几万没，是啊，就俺爸爸了，就俺爸爸了，几万没，就那弟弟老表表，妈妈来帮忙了，嗯，然后这样的话，这不是没说，把一种培养啊，就那来帮忙的，这样说，碰见的对嘛，这样就过来的，帮忙的就那来，对啦，不是没说，把一种说，米说啊，不来的，米说啊，不来的，米到个不来的，妈来说骗断了。妈的，是吧？没修片啊！你，哎呦，哦，办啊，来你来的，喏，对吧？来啊，那一单的是来的，喏，喏，办啊，办啊，一来啊，那一单的是来的。哎呦，对啊，哎，办啊，有明天干啥有钱？哎，等哈，表多少是啥的？明天妈的，我给办啊，一个表多少说？这里头路，办啊，有没有路牌呢？比如说，奥古区比较隆重了，俺做三级吧，哪的，俺表哪的，都那种嘛培养，都那种人三级的，都那种三级的，好大的，都那种个表哪也听的，没用嘞，做亏我了，我好不服的，俺俩好的，好妈妈的都我心上的，好，俺俩不然买了破哪的，喏，哦哦，好大的，好，俺说这嘛，我为这个心啊，在哪里找找老家的，喏，哎，做啥搞的嘛，心里，喏，心里我。哎呀，多少人不然把你表完了，你还有我呢？现在表的，哎，那先多，先多比谈的，就那哎，你也别加，谈着。
中国人家是我宝宝，哎，旁边同学，这然后哎，这酷，哎，这酷系列，然后嘞，基本上什么句话呢？第一学艺术的怎么哈？卢一某，你了表演哪里不来？卢有表演什么来？卢有哈？但卢某某你属于新的啊？没什么，那么看我嘞，哎着。You do,对了，阿拉几万喏，今朝年年了几万元，对啦，今朝年年几万元，有路表来打嘞，毕业了，路没五路表演，梦里路表演了，来不看我哩，有一种嘛，就话话，但要听你别的话哩，晓得不啦？有一种动画好喏，哎呀，你嘛十岁人家嘛，哇，别别的梦里片的话好喏，好，阿拉好今朝，以前怎么报啊？第四个龙心里表里爸妈没洗乌阿弥那里的四个里是吧爸妈没洗呀 OK 那你跟我这的路今年的压力 OK 这的路违反路压力 OK 好的吗这的路违反路压力四个没违反乌路表了包乌 OK 那违反路压力第四个里哈爸妈没洗乌是吧爸妈没洗乌心里的阿弥的那里的臭里的表里的脸里的这的路违反当面我表情的路表今年的新的路的第四下咯，爸妈咪是啊，新的啊，古地的啊，他呗，岁数啊咯，面对呀，得苦咪是呗呢，老咪老个呢，都咪你那样性格，真好呀，看住只哩，喏，看住只，性格，面对呀咪是呗呢，都咪你，对啦，哎个，提高面对呀啊，别人啊嘛，都老未来咪嘞，就真好，欣赏嘞，提高性格，第四个都别嘛，面对呀都老未来咪嘞，欣赏嘞，欣赏嘞的钱嘛。第不几家子，把他们收下来喏。哎，好，谁给弄的多少？把他们收新的嘞，阿的，弄个把他们收表的嘞，哎，妈妈我们收新的嘞，连的嘞，阿的，这条路东站的，他们东站哎哈，东站的新的连的阿的，把他们收表的嘞，臭的嘞，所以事故啊，我啊，地大还是的，表大还是的嘞，哦，东站大还是的，东站的什么？他们阿勇啊，家了，这个谁给弄个把妈妈收的，毕竟今年好个，实在几年。今年哎，当然龙龙啊，没龙，这个的都啊，龙啊，明年再来比的，喏，对啦，再龙再来比的，再来比的，地方出钱我们要，秋山的龙啊，没龙的，对啦，秋山的龙啊，没龙，表的，我阿年哪年输在谁的呀？这偏偏就嘛，哎，这个龙是刚表嘞，那东家的龙年要啊，表比嘛表你的臭你的为真嘛，表你的臭你的啊，你嘛产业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 嘛，臭你的还为真嘛，表你的还为真嘛，然后从看见咯，产业产业呢，见到我哩，哎，我也苗老家咯，我也苗呗，李元庙嘛，这种八十多岁，这种啊，俺老的前生男人，伢新男人呢，姑娘就讲了，这种变水不？嗯，水没洗，嗯，水没洗的是吧？水多了呗，就马尾也飘忽的，喏，马尾也飘忽的，啊，新男人姑娘也老呗，对啦，哎，漂亮啦，我建议呢，变水不啦？冇，俺以前伢八十多岁是吧？你记得，哇，如烟，如烟，烟里看他是不是？这些人才能行吗？我手机啊，你公开的东西，连嘛，别人没公开的东西也太必要，老差的，我把它弄掉了。喏，谁家来的？瞧谁说的？瞧比表的、心里的、事情的，别嘛多弄掉了。哎，你要第一年，哪一年嘛？第一年，第一年还第一年的，你看那物业的爸妈弄掉了，说行吗？我们理得到。嗯，哎，弄个瞧你表的、心里的，我懂得的。哎，行嘛，哎，路来弄不了，哎，路来干的，你看。教你啊，教你啊，得啦，教你表你啊，里面教来干的哩，对啦，啊，你那里嘛，我没哩，教你得啦，得来干的票钱，得来干的票钱，哈，得来干嘛，爸妈来留留面了，对啊，爸妈来留留面了哩，就那，那我送麦，哎呀，你出钱了，我，谁没事了，谁没事了，这个人哦，谁没事了，爸妈来给我留留面，爸，谁个来啊呢，先呢，爸来没事，
是吧呗？俺路嘞，俺路上东在路面啊，地红的地呢？地红的地啊，你说没你这多，没你这多说，俺那屋啊，地下蛮广，没地有用，对啦，连年两年的嘛，没地有用。俺是嘛，今朝爬楼来着是不？今朝爬楼来着嘛，弄个水米钱嘞，今朝就开，就散开。第二年赚钱了，就赚钱，赚钱那边讲了，这面上的小关节，啊，好，嘛工厂也行。好，等哪一路的，要十台啊，等哪一月路的我的，还行嘛，就要哦，陪风景表演呐，风景表演咯，和晒干嘛，对呀，这样就玩晒干嘛，就玩爱人创业。风景没几看嘞，妈的，风景没几看，风景不记得，乌镇不记得嘞。我这我嘛，我这我不啥没去过，碰见，谁敢没去过？对呀，谁敢罗没去过？今天我忙那么多，啊你哪里啊？你这样讲，谁一些碰见？好，湖南也去的，谁敢走了？湖南也去，好，这哪一边见着嘞？这哪一老高老高了？出去哇，出去我的去罗了嘛？这哪一边谈呀？这个谈来着嘛？是还行嘛？边谈来着？哎，边谈来的行嘛？湖南话，你边要多少元？偏要多少嘞？谁没视频没录嘞？奥义个，你讲你呢？就我，就我，奥义个加一年呢？看到阿里，爱情嘛咯，不嘞？爱情嘛咯，爱情嘛咯，谁的歌？谁的歌嘞？阿波罗说，爸妈说对了没有？他们，我看他们兄弟啦，加一个，你是哪里来加一个？阿里，阿波呢？阿波呢？哎，在哪里来波呢？在哪里波呢？你哎，在哪里都罗加了？爸爸妈妈我管了，然后呢，最近啊，别的厂子里对不对？哎，没说不着，对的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 ，六点钱嘛，今朝你要听六点毛的干啥？的上校的多少六的，对啦，上校的话也多多少。今朝我哩，真下路一百零米，一百零米没高，对啦，一百零米了，没那毛哩，两米来个是，起码不来着，对啦，多少还出来着？把那布老师咯，今朝都一百米了，这个一百米了哇，像碰见的一百米了。蛮有一门门的，我跟你的表表，蛮有一门门的。今朝一起的送兄啊，送兄啊，不是的。我没嘛送人，要家里人多人不啦？俺俩一门门的表，对啦。今朝不老一门门的，是不？都我，今朝表表，那不想撇不来了。叫表表，不满的啊，表表。都我嘞，今朝是人家生来过来的，都我是人家搞笑来的，瞧惯了不也？好干就干干，好好不空的干嘞，连不离的干嘞，就做别人的辛苦嘞。哎，没他妈多嘞，就那多嘞，我谁多呢？谁多呢？妈的，那我说嘛，不老会做，谁多呢？搞了，没没领干的钱了呗。都后边工标看着我的，讲讲的嘛水的，哎，没他妈，哦，就那谁多来着嘛？哎，对啦，多来着的，哎，我哎老弟哦，打地看的，叫我来加一个，你还得看的，哎，瞧我摔秃了吧？哎，没他妈，再给我拖运的蛮容易的。小点的，两边的送干，对呀，哎，白天吧，哎呀，哎，你先嘛，努来，努来了讲，哈，不来的，打不来，打多少来就不来，就那哎呦，冻得的，超切冻呀，超切呀，对了，我看看他来着呢，哎呦，不来了，喏，不来了，哎他妈，他一下说，哦，你谁的厉害，厉害，哎的哎的，谁敢没办了，喏，一切。
จ้าเนาะเตชาบอกด้วยแหละอันน่ะกูด้วยเว้ยเนาะเนาะสิทธิ์ลูริยาไอ้เป็นมั้ยสิทธิ์ไม่ไอ้กูเนาะสิทธิ์ไม่ไอ้กูแล้วจ้าดีกิเลสตาโหหญ่นี่ปูเหรอล่ะเนาะพอหญ่ตันเนี่ยปูว่ะแล้วไอ้เนี่ยเช็คก็ตลอดๆที่ออกเลยเนาะจริงล่ะหญ่ไล่กันเนี่ยปูงานดีเลยหญ่ตันเนี่ยปูเลยไอ้เฉยมันฉุบเซ้วนจีฉุบเซ้วนจีเอ้อดอกเลยเอาเลยไอ้เฉยไอ้ยังไม่ท้าวเนาะไอ้ยังเนาะฉุบเซ้วนจีไล่ได้แค่ไหนชุบตาลีเนี่ยเนี่ยတော့အေးသွားတယ်ဟောဒါပေမဲ့စိတ်ကထားတော့မယ်ဆိုတွက်လိုက်တာနဲ့ခုနအကြောင်းအီးမေးလ်လေးပြန်တွေ့လိုက်တာနဲ့ပူပြန်ဟောလဲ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 ပူလာပြန်ဟောပူလာပြန်ဟောဟောနောက်ထပ်နော်နောက်ထပ်ဒီချုပ်ဆဲလို့မှတ်လိုက်တာဟာဒါဆိုလို့ရှိရင်ဒီချုပ်ဆဲကိုမှတ်ပြီးအိတ်တာဟာလည်းသူဟာအိတ်တာပါလားအိတ်တာပါလားနော်ตุ๊กเซียวหม่ำไอ้ด่าแหละไอ้ด่ามาล่ะตุ้ยด่าตุ้ยพี่เองแหละไอ้ด่าแหละตุ้ยพี่เองไอ้ด่าแหละนี่ไอ้ด่ามาล่ะสมัยอัจฉริยะเนาะเนาะ3เฉ็ดสิตัวนี่เนาะ3เฉ็ดสิตัวนี่นาวจ้ะเนาะนี่นำแม่4เฉ็ดก็บ่าแล้วสรแล้วฮะถ้าสมมุติว่าง่าดีมาไอ้ด่ามาไอ้ด่าเนี่ยชิพญาสินถ่ายกันเนี่ยตุ๊ดๆเว้ยโอเคเนาะดูว่าไอ้ด่าใส่ไม่ไอ้กูสระหาไม่ติดอ่ะอธิเบยก็บอกราไอ้ดูว่าไอ้ด่าออกมาเล่นไอ้ไล่ด่าเนี่ยเตียาสินมาพญาสินมาตั้วถ่ายน่ะดูดูเว้ยอ๋อดิอําบักก็เจอแล้วมันนี่แหละหูลุงอ่ะไส้ก็ดูดูเว้ยไส้ก็ไส้ดิดูไอ้เองไส้ก็ไม่อยู่ดิเตียมัดพี่ไอ้แหละไอ้ด่าเว้ยดูดูเว้ยไส้ก็ไม่ด่าดูดูเว้ยดิตะดิเล้เนี่ยคนน่ะตรงอ่ะไส้กะเล้เนี่ยต้วยถ่าดาเว้ยสิดิลุงก็တော့ไอ้เนี่ยไอ้တော့ลุงไอ้ด่าบอมาไอ้ด่าหาเตียสินมาตั้วถ่ายတော့แหละลุงอย่าไอ้เนี่ยตัวเว้ยဒါကကျွန်တော်ကမြင်လေအောင်ပြောပြတာเนาะလူကြီးကတော့အဲ့နေရတဘောပဲเนาะဟုတ်တယ်เนาะကျွန်တော်သုံးတက်တာเนาะလူကလူကသွားထိုင်တာဟာလူကြီးကအဲ့နေတာเนาะလူကအဲ့နေတာပဲစိတ်ကတတိနဲ့တွဲထားတာပဲဟာဆက်ဒါဆိုလို့ရှိရင်ငါအဲ့ဒါနဲ့တွဲထားနေအတူတူရဲ့ဒါဆို heavy လုပ်เสียမလို့တော့တရားသွားထိုင်မယ်ဆိုအကျော်ရှောင်းနဲ့စီလီယာနဲ့ဟာဒီလေဟိုလေပင်းလေချောင်းရှင်းအောင်လုပ်ရတာနဲ့ရင်းနှွေးဘူးရှင်ပြီဟိုကြောတွေပါရှော့ရတာနဲ့လောက်ရတယ်ဟာအဲ့ဒါလုံးဆရာမမလို့ရငါခုနအေးရပေါ်မှာအေးလိုက်တဲ့ချိန်လေဒီလိုပဲဟိုမှာသွားထိုင်နေတာလေဒီလိုလေးထိုင်နေတာတူတူပဲဆိုတာကျွန်တော်စိတ်ကိုခဏကိုပြစ်ချလိုက်တာပဲအေးရမှာဖက်ကနေပြစ်ချလိုက်တာတူတူပဲလို့ကျွန်တော်သွားသုံးတက်မြင်ဟုတ်ကဲ့သုံးတက်တဲ့ချိန်မှာကျွန်တော်တရားသွားထိုင်နေခင်ဗျာဘာမှမအာရုံစိစားပြီးတော့တရားထိုင်နေတဲ့ချိန်မှာစက်လုံကြည့်နေဟာစိတ်ကအတူတူပဲကတတိလေးနဲ့စိတ်လေးနဲ့ကန့်နေတာပဲရှိတယ်အာ3နာရီရတော့လေအေးစစီပေါ့လေဒီလောက်တော့တစ်ချက်10နာရီထိုင်းနေ3နာရီ5နာရီကျော်ထိုင်းနေကြာလား3နာရီအေးစစီပဲဆိုခဏလေးထိုင်နေတယ်ထင်တာဟုတ်ကဲ့ဒီလားခဏလေးထိုင်နေအဲ့ဒီအချိန်မှာနေစွမ်းစားတယ်တီးအေးတယ်ဟုတ်ကဲ့နော်ဒါတကယ်ဒါဒါလုတ်တဲ့အချိန်မှာပေါ်ရမယ်ဟာနော်ဟုတ်ကဲ့ဟုတ်ကဲ့နော်အဲ့ဒါ၄ရာလေးတတိယဘွယ်ဆိုအကင်းပဲရှိသေးတယ်ဆရာတော်ပေါ်ရမှာဟုတ်ကဲ့ဒီလားဟုတ်ကဲ့ဘာဖြစ်တော့ဆိုတော့ဟိုအဲ့ဒါနေစွမ်းစားပြီးအေးရတယ်အိတ်လိုက်တဲ့အချိန်မှာဘာဖြစ်သွားလို့ဆိုတော့အိတ်မယ်လို့လုံးလိုက်တာတဏှာတိတိငါအိတ်မယ်ပေါ့လေဟုတ်ကဲ့တဏှာတိတိအိတ်မယ်လို့ပဲဟုတ်ကဲ့စိတ်ကိုဒါမဲ့အမားတို့ချိုးဆဲထိုင်ရင်တော့လက်နဲ့ပေါင်းစုံသုံးရတယ်ကွာလက်နဲ့ပေါင်းစုံသုံးရတယ်သူကရှင်းနေပါလားချုံနေပါလားဆဲနေပါလားဘာမှမရှိပါလားဆိုရလဲသုံးရတယ်အားနေပါလားနားနေပါလားဆိုရလဲသုံးရတယ်ကျွန်တော်ပါလေဟုတ်လားဟုတ်အဲ့ဒီအချိန်မှာကျွန်တော်စိတ်မှာကျွန်တော်ရှုွက်နောက်တစ်ခုပြေးတာဒါဟိုစဉ်းစားနေတဲ့သုံးသပ်နေတာပေါ့နော်ကျွန်တော်ဟိုစောင့်ရှောက်တဲ့လူတွေရှိမှာပေါ့နော်ရှင်းရှိတော့တယ်အဲ့ဒါအဲ့ဒါနေကျွန်တော်ဘာသုံးသပ်ပြီးတော့ကျွန်တော်တဏှာတိတိအိမ်မယ်ဟုတ်ကဲ့ဟာတဏှာတို့စထိုင်ရမှာဟုတ်ကဲ့နော်12နာရီတို့ကနေခုံကြီးကိုတဏှာတို့မှာမှာထမင်းဟုတ်ကဲ့နော်ခုံကြီးလာမှာပဲမျက်နှာလေးတိပြီးတွားထိုင်ရင်းအေးစစ်စစ်ပဲဟုတ်ကဲ့ heavy မဟုတ်တော့ဘူးလို့ဟုတ်ကဲ့နောက်ထိုင်တော့ကြမှာပေါ့မှာငါမြ мян အိပ်ပြောအောင်လို့ကျွန်တော်အမှန်တော့ရည်ရွယ်ချက်ကမြန်မြန်အိပ်တော့အောင်ချုပ်ဆဲလိုက်တာမဟုတ်ဘူးနော်ဒါပေမဲ့ချက်ချင်းမှာဖောင်းကိုပစ်ချလိုက်ဟုတ်ကဲ့ပစ်ချလိုက်ပြီးတော့မှကိုပစ်ချလိုက်ပြီးမှဘုံးလိုပစ်ချလိုက်တာဘာမှမလုပ်တော့ဘုံးလိုပစ်ချပြီးတော့မှဒီကနေချုပ်ထားတဲ့ဟာတွေမှန်တယ်မြောက်ကိုရှော့ချလိုက်ဟုတ်ကဲ့ရှော့ချလိုက်ပြီးဆိုတော့မြန်မြန်အိပ်ပြောအောင်လို့အမှန်ရည်ရွယ်ချက်ကစိတ်ကိုအားထားလိုက်ငါဘာတွေးမှမရှိနဲ့တော့နားထားလိုက်တော့ဟုတ်ကဲ့ချက်ချင်းမှာရှင်းနေလိုက်တော့ဟုတ်ကဲ့ဒါမှမြန်မြန်အိပ်ပြောအောင်လို့ဟုတ်ကဲ့ညာကိုကြီးကလာတော့မယ်ငါမအိတ်လဲဘယ်နဲ့လုံးမလဲအေးမော်ပဲနေလိမ့်မယ်အားထားလိုက်တော့နားထားလိုက်တော့ခြေထဲမှာရှင်းထားလိုက်တော့ဟိုရှင်းလေဘာမှမရှိလေပဲစိတ်ကတတိယစိတ်ကိုသွားသွားပြီးခိုင်းနေဟုတ်ကဲ့တတိသွားသွားထားနေတဲ့အတွက်စိတ်ကဘာမှမရှိတာအချိန်မှာဟုတ်ကဲ့အားနေတာစံဘာမှမရှိရနားနေတာ
อ้าถ่ายเลยน้าถ่ายเลยลุงลีสิกะจีลาลีฮ่าจีลาเอ้ยไม่เบียวลีเอ้ยไม่เบียวไปเลยงาขนาดลีอ้าถ่ายเลยน้าถ่ายเลยตัวสิมาจีบอ้านี่เลยงาสิกะอ้านี่เบียวรำไม่เบียวรำไม่ตัวเลยสิจ้าอ้านี่เลยงาสิกะน้านี่เลยสุดยอดนี่อ่ะขนาดลีเลยเล่นเล่นทำอยู่กับเนี่ยทีๆๆๆเนี่ยพ่องาไม่เล่นอย่างจะไหนจะไหนกี่ตัวละพ่องาไม่เล่นอย่างทีละสิบตัวเออที่เกิดๆอะไรเหรองาไม่เล่นอย่างมาละสิจ้าแต่ให้แม่ไม่เล่นอย่างพงศ์นี่อ่ะเหรอโอ้กระทาตะไนรู้อ่ะเนี่ยที่กับพญาสิงห์เสียส่องเนี่ยพ่อพ่อนี่ซี้สิโหลเลยไม่เอามา15นาทีเราก็ซี้เสร็จเลยลงมั้ยใช่มั้ยอ่ะไอ้เราเจอโหผิดมันเปล่าป่ะพอเปล่าป่ะเปล่าป่ะใช่ป่ะเราถ่าเล่ถ่าได้ในทีมาดีแท้โหถั่วมาถ่ามาตลอดเป็นมั้ยล่ะดีแท้มาเว้ยอ้าหนีกินน่ะพอซี้เสร็จมาเว้ยนี่ทีนี้ยามมาเนี่ยซี้ก็อ้ามีหน้าเนี่ยอะไรเว้ยหนีกินน่ะโอ้เราไอ้เราเตียมันไม่ดีอยู่พี่ล่ะอ้ามีหน้าเนี่ยแม่เมี้ยนถั่วมาตรงๆเลยอ่ะถ้ามาอลั่นถ่าไปอ่ะมาตรงๆเงินเลยถั่วไปแล้วดิอ้าวหน้านี่อ๋อสิกะสิกะตะบัวล่ะลูรีลูอ่ะล่ะสิกะบ้ามาไม่รู้อ่ะเว้ยอ้าหน้านี่เนี่ยมาตลอดนี้กินน่ะมาบ่ล่ะบ่ลิฉันว่าต้องตัดแล้วดิโอเคสิ้นซ้ําไปอ่ะถ้าเนี่ยชินองเซลิ่งพาดไล่ดาวมีขึ้นลงเลยก็กูลงลงช้าทําไมอ่ะกูลงกูตีอ๋อตีอ่ะไล่ตีเนี่ยตะเมียวเนี่ยกัดเลยอ่ะไล่เนี่ยกัดตะเมียวกัดเนี่ยสิกะเนี่ยโหเลยကျွန်တော်မအိတ်လိုက်ရပါမယ်လို့ထားလိုက်တော့ကြာကိုကလမ်းနေတာအိတ်ပြီးသားလို့ငါအိတ်အိတ်ကြတော့မပြောဘူးလို့ငါတုံးတက်ကြည့်တာပြို့တော့မပြောဘူးတေးကြရဲ့ဟုတ်ကဲ့ဒါကလူကလမ်းနေဟုတ်ကဲ့ဟာအဲ့ဒီချိန်မှာကျွန်တော်ကခုနကတုံးကဟာတုံးတက်တာကလူကလမ်းနေတယ်အိတ်ပြီးသားဖြစ်နေအိတ်မက်နဲ့အိတ်တာနဲ့တော့လမ်းနေတယ်ဟာအဲ့ဒီချိန်မှာသူ့ရဲ့အကျိုးကျေးဇူးကိုကျွန်တော်သိသွားတာသိသွားအဲ့ဒီချိန်မှာအဲငါးရက်မြောက်နော်ငါးရက်မြောက်ကိုငါးရက်မြောက်နေ့ရက်ไอ้ทันอยู่6แหมี่ยวจ้ะโหว่าเสี่ยรออ่ะเสี่ยรออ่ะกูติ้งมา2หยกเตียฮ้อฮ้อเนี่ยเตียฮ้อเนี่ยだแม้ตรุโหฮ้อได้เตียอ่ะดิอุซิญญาก็มนาวานเนี่ยอู้เนี่ยเนี่ยโหว่าดุติยะพลตะมาเออมนาวานเนี่ยอู้เนี่ยมนาวานเนี่ยอู้ဆိုတော့ဒီမှာ तू อ่ะမေးခွန်းမေးလိုက်တာခုနကတော့ဈေးပန်းလေးดิဈေးပန်းဈေးပန်းလေးဟိုတဲ့ဟိုဟိုဟိုติ้งมา2หยกကเตียမတက်လို့ပြန်တော့မယ်ဆိုလို့เสี่ยรออ่ะชุบแบบเปียงเกยတာเออဒါဈေးပန်းလေးကိုတဲ့အဲတင်းရောက်ကြည့်လိုက်တဲ့ဈေးဝယ်လာလားမဝယ်လာလားဘာလို့လဲဆိုတော့အဖြေတောင်းလိုက်တာဒါမှမဟုတ်ကျွန်တော်တရားထိုင်တဲ့အချိန်မှာအဲ့ဒါပေါ်လာပေါ်လာတဲ့အချိန်မှာကျွန်တော်ပေါ်နေဈေးဘယ်လိုလားဝယ်လားမဝယ်လားဆိုတာသိတယ်နော်ကျွန်တော်သုံးတန်သိတယ်အဲ့တရားမှသိတယ်ဘယ်လိုလုပ်တယ်လဲဈေးစစ်လားဘာကန်းမဝယ်လားဝယ်လားဆိုတာသိတယ်ရတယ်လားမလားလားဆိုတာကျွန်တော်တေချာသုံးတန်ကြည့်တယ်ပေါ်လာတဲ့ခါရင်းနဲ့တိုက်ကြည့်ရလေတိုက်ကြည့်ရစင်မှာဆရာတော်နောင်းနေရရှောက်ချင်းတာရှောက်ချင်းတဲ့သူတို့တိုးမတွေကိုမေးတဲ့အချိန်မှာတော့မှကျွန်တော်ကဟိုသူတို့ဖြေတာကိုကစိတ်ဆွဲတယ်ကိုလို့ထင်ပါသူတို့သူတို့ဖြေတဲ့အချိန်မှာအပြင်သွားဈေးညံရှောက်ကိုလည်းရောက်ပြီးဆိုမှသွားတာဆရာတော်တို့ဈေးကဒီလိုဒီလိုရှိတယ်ဈေးဝယ်လားဒီလိုရှိရင်ငွေလာလားဒီလိုဒီလိုရှိရင်ဆိုတော့ဟာဦးစင်းကမှန်နေတဲ့ဟုတ်လားမှန်နေတဲ့ဦးစင်းအဲ့ဒါမှန်နေတဲ့အဲ့ဒါเออนอกจากเตียาถัดหวยอืมเตียาถัดหวยหมูเตี้ยมมาริขออ่ะอืมเตี้ยมมาริขอได้เฉยมาน้าไล่เนี่ยเนาะนอกจากเตียาจ๋าแล้วเลย तू อ่ะปอเถญะกูเด้ไต่ใส่หมูโหไปอยู่ต้งแต่จี้ซะแล้วอ่ะถ้ามาฉุเซ่ลายเนี่ยนะเอออุนยีเนี่ยไอ้นี่นีแลงโหโหตั้วเย็นเนี่ยอุนยีอ่ะอย่าแท้ออกตั้วออกมาเด้เนาะอย่าแท้ออกตั้วออกมาเด้ไอ้นีแลเนี่ยตั้วเองจาเมะเด้ตุ๊ดินี้หลูเนี่ยป้านไหนก็คว้าอยู่อ่ะจาเมะเด้เนาะตมาธิอยู่เว้ยอสงเทียงตัดไหลมาเด้เอ้ามาเมียนเมะเด้พุ่นนี่ตาก้องเลยเนาะเจ็ดเสร็จเนี่ยนีแลนี่ตาก้องเลยช็อตกัดนี่ตาก้องเลยโอเคเราก็เลยบ้าโลอ่ะโลอ่ะไอ้หลูเมียนๆลิแฟลนอ่ะเว้ยกุ๊กขัดนี่จ้วจ้าวจัวจัวไอ้หลูตัดฉินน่ะเนี่ยตอเว้ยพุ่นนี่เนี่ยดุยเนี่ยไอ้หลูนี่มาว่ะだแม้เราบล็อกโตจนสรเอาถ้าสุไอ้นีแลนลงไม่ผิดอูသာတမာရီကိုပဲချုပ်ဆဲဝယ်လိုက်မယ်ခင်ဗျာနောက်တနေ့တစ်ချက်စင်တာကြီးချုပ်ဆဲလိုက်တာချုပ်ဆဲလိုက်တဲ့ခါမှာဘလော့ကူပြေတော့ဆိုတော့ခုနကတော့သူမျက်စိမိတ်မထိုင်ရတော့ဟိုအင်ဒီတေတာကိုမျက်စိမိတ်မတင်ရဘူးဟုတ်သူမျက်စိမိတ်ကိုဒီလိုလေးစောင်းမလာပါလားတဲ့တာပေါ့နော်အင်ဒီမန်အောင်တဲ့တာမျက်စိမိတ်လိုက်တာနဲ့သူချုပ်သွားတာဟုတ်သူကြောက်တုံးထဲမှာလောင်းမိတာပဲကွန်ကရစ်ထဲလောင်းမိတာပဲဒီလိုစောင်းတဲ့ထိုင်ဒီလိုပြန်ပြင်မှုညာဆိုတော့တော်တော်မဖြစ်နိုင်တော့ပေါ့ကတားချုပ်သွားပြီ။ဒီလိုတဲဖို့ဆိုတာတော်တော်မလွယ်တော့ဘူး။
တော့ချုပ်သွားပြီချုပ်တာမှတော်တော်ကိုချုပ်တာကိုကိုဘာမှလုံးလုံးမရအောင်ချုပ်တာအဲ့ချိန်မှာချုပ်သွားပြီဆိုတော့ကိုကထာကိုပြောတယ်ပြီးတော့ဒီတော့မျက်စိမိတ်ဆရာတော်အင်ဒီကိုကောင်းလေးမော့နေတဲ့စတက်လိုက်မှာဒီတော့လုံးမရတော့ဘူးလို့ပြီးတော့မျက်စိဖွင့်ပြီးတည်မယ်လို့ဆရာတော်ကြိုက်ပြီဆိုမှမျက်စိပိတ်မယ်လို့ဒီမှာအဲ့လိုတည်းဟာမျက်စိမိတ်လိုက်တာနဲ့ချုပ်သွားကျွန်တော်အဲ့ရခုနေ့ကနီလန်တီးပြီးသားလေးဒီကငါဘလို့ဖြည့်ရှင်းရမလဲဆိုတာဒီပြင်းတဲ့စိတ်ပေါ့နော်စိတ်မရှိတဲ့စိတ်ကိုဘလို့ရှင်းရမလဲတော့ခုမှရေချွေးနေလန်သွားနေလန်စဉ်းစားနေလန်ဆောင်နေမှာဩငါဘာမှမရှိပဲအားနေတာဟိုကဒီဟာကိုရအောင်ငါသွားတာပဲဒါကူကတရားပဲဒီအားနာပြီရှင်းနေရဒီလက်နဲ့ကိုသုံးရမယ်ဆိုတာသိသွားတာအဲ့ရှင်းမှာသိလားဟာဒီတစ်ခါသာဖြည့်ငါအားပြီနားပြီတော့မှအဲ့အားလေးကြီးနေမယ်လို့လားကျွန်တော်ကစိတ်သုံးချက်လိုက်ဟုတ်ကဲ့အရာရှုွက်တွေ့ရောဟုတ်ကဲ့ရှုွက်တွေ့ရောနောက်တစ်နေ့ကျတော့အစောကြီးညနေချောင်းဆောင်းတော့အစိုးကြီးအဲ့လိုဖြစ်သွားခဏလေးနဲ့ဖြစ်ဖြစ်သွားတော့အားပြီနားတယ်ကြီးရှင်းတယ်အားချုပ်ရောခဏကိုလည်းမအားမလို့တော့ချုပ်ဆဲရလဲအဲချုပ်တာချုပ်ဆဲမျက်မှောက်ပြူတာနေထွက်လို့လည်းမရတော့ဘူးထွက်လို့လည်းမရတော့ဘူးဘာမှလည်းထွက်လို့မရအောင်နည်းနည်းလေးထွက်ချင်လို့ထွက်ချင်လို့လုတ်လည်းမရအောင်ပြဲချုပ်သွားတာပဲသူကနည်းနည်းလေးဝေးသေးဖော်မယ်လို့တာနဲ့တရက်တက်လာအငွေ့အရှင်ကြီးတက်လာအဲ့ဒီကောင်ကတော့အခုတို့အဲ့ဒီချုပ်ဆဲဘာကြောင့်လိုက်တော့အဲ့ဒီကောင်လော်ကီမှာအတုံးတော်တော်တက်ဟုတ်လားကျွန်တော်ခံယူကျွန်တော်ရဲ့တွေ့ဆုံချက်ကိုပြောပြတာဘာလို့လဲဆိုတော့ကျွန်တော်ဒီငွေငွေလေးတက်တာနဲ့ပြန်ဆွဲချသွားတယ်ဆိုတာဒီလော်ကီမှာဘလောက်တည့်တုံးဆိုတော့ကျွန်တော်အရှက်အထဲမှာအခုစရောက်တော့လေဒေါသလေးဖြစ်လိုက်တာနဲ့ဒီကိုတက်လာငွေလေးဒေါသလေးကငွေလေးတက်လာတက်သွားတာနဲ့ဒီလေးထားလိုက်တဲ့အချိန်မှာဟာပြန်ချုပ်သွားပြန်ချောင်းဟာလောဘတက်တယ်နော်လောဘဒီလုံငောင်းမှာလုံမယ်ဆိုတော့အရင်ကတော့လောဘရှိမှဇောရှိမှဇောကတ်ထားမှငါအောင်မြင်တယ်လို့ဒီရင်တော့ထင်တာဟုတ်ကဲ့မဟုတ်ဘူးဟုတ်ကဲ့ဟဲ့လားအဲ့ဒါလေးတဲဆန်းကြောင်ကလောဘလေးလို့တခုခုတက်တော့မင်းလောဘလေးဒီလုံငောင်းကိုလောဘလေးငါမရရအောင်လုံမယ်ဆိုထားလိုက်တယ်ဒီအငွေ့တက်တက်လိုက်တာနဲ့ပြန်ဆွဲချပါဆက်ဆုပ်ထားတယ်ဟုတ်လားအဲ့ဒါအရင်ထူးဆန်းတယ်ဟုတ်ကဲ့တရားဖြင့်နော်ဒါပါအဲ့မှာတရားဆောင်ချုပ်တာချုပ်တယ်ချုပ်သွားတာကိုသူကတိလိုက်တယ်တက်လာတာလည်းတည်တယ်ချုပ်သွားတာလည်းကိုကတည်တယ်အဲ့ဒီအချိန်မှာကိုကဘာမှမလုပ်ချင်ဘူးလို့ခုကြအနိစ္စဒုက္ခအနတ္တသဘောလေးပဲသဘောလေးပဲတည်ုံလေးပဲရှိတော့တယ်ဟုတ်လားအဲ့တော့အဲ့လောက်တောင်အကျိုးရှိအဲ့ချုပ်ဆက်လိုက်တော့ဟာရီကလေချုပ်သွားရင်မှကိုကချုပ်ဆက်လိုက်မယ်ဆိုတဲ့အချိန်မှာသဘောလေးတက်လာမရပါလားရွှတ်ချသွားတယ်ငုံငွေလေးတက်လာချုပ်ကြသွားပြန်အောင်ဆွဲချသွားပြန်အောင်အဲ့ဒီမှာလောကသောတာမဖြစ်အောင်တော့တည်လို့လောကမဖြစ်အောင်ကိုသူ့ဟာတူဘူးဓမ္မကသူ့ဟာဆွဲလို့ပါဓမ္မဆွဲပါဓမ္မဆွဲလို့ပါအဲ့မှာလောကီမှာလည်းအကျိုးရှိရတော့ကကိုယ့်ရဲ့အပူတွေမခံရတော့တိလားအပူတွေမခံရတော့နောက်ကျပြောပြောဒီမဲ့အဲ့တော့ဘာဖြစ်တော့လဲဆိုတော့ကျွန်တော်အဲ့လိုလေအားနေနေရလိုင်းနေလိုက်လေကဲမင်းကြည့်ချင်တဲ့စိတ်ကလေးကဒီမှာပါလားကွာဆိုရင်ဒီမှာပဲကြည့်ဆိုလို့လည်းရှိတဲ့မှာရောက်ဒီလိုလေးကြည့်နေုံပဲလေအဲ့ဒီအချိန်မှာလေကျွန်တော်ကိုလေဟိုဘလူတွေပြင်းပြီးတော့မှဘသူကလုတ်သွားမှန်းဒီဆက်တော့ကိုအင်္ဂလီရန်ဇက်ဆိုကြာပါအဲ့တော့ထိုင်လိုက်မျက်စိမိတ်ပြန်တယ်စီမေးပြရတယ်ဆက်တို့ကတော့ခုနတဲထားတဲ့အင်ဂျီတက်ကိုတို့ကနည်းနည်းလိုရာပူရာကြီးတို့ကတူတယ်တပွင့်ကြပါလားဟုတ်ကဲ့ဆက်တို့ဒီကောင်းနေပါတယ်ကောလေကျွန်တော်လုံးလိုက်တာပေါ့ကောလုံးကြပါလားဟုတ်ပါဆောင်ပါလားဟုတ်လားဒါဆန်းကြည့်ရတယ်ဘယ်သူကလုံမမ်းမသိကျွန်တော်ကတော့တရားကလုံးလိုက်တယ်လို့ဟိုစိတ်ကထင်တာပဲဟုတ်လားကျွန်တော်တရားနဲ့လုံတာမဟုတ်ဘူးအဲ့တော့၅ရက်မြောက်မှာ၅ရက်မြောက်မှာကျွန်တော်အဲ့တိုင်းလေးနေနေဟိုအားနေနှားနေရှင်ရတဲ့နေนี่เนี่ยดาบิเมรุကျွန်တော်ကဘလော့ရိဖြစ်တော့နောက်တစ်နေ့ကျတော့အဲ့ငားရမြောက်နေမှာပဲဘုန်းကြီးကဘုန်းကြီးညီးတယ်ရောင်းငိန်တမ်းပြီတဲ့ဘုန်းကြီးကပြီလို့ပေါ့လေပြောတာကိုကတော့ဘယ်တိမှတော့ရောင်းငိန်တမ်းပြီဆိုတော့24နာရီရောင်းငိန်တမ်းပြီတဲ့ဟုတ်ရောင်းဆို24နာရီရောင်းငိန်တမ်းပြီဆိုတော့တစ်ချက်10နာရီနဲ့ပဲလုံမယ်လို့မရောင်းဘူးလို့ဘုန်းကြီးကဈေးစစ်တာလုံပါတော့ဖျားတပြီးတော့တစ်ချက်10နာရီလေးဆန်းကြည့်လိုက်ပါမယ်လို့ဘာဆန်းတာ ਉਹ ਨੇ ခုံးကြီးကတရားနဲ့ပတ်သက်လို့ဆိုတာအမှားမခံဘူးဟုတ်လားဘာဆန်းတာ ਉਹ ਨੇ ဘာလန့်ွားဟဲ့ပိုင်အောင်လှုပ်လိုက်အောင်ပဲပြောသားမှာဟာတင်းမဖျားတင်းမဖျားလို့ဆရာဖုန်းကြီးပဲဆရာတော်ဆရာတော်ကြီးဦးဇန်ကြီးမှာပိုင်အောင်လှုပ်မယ်ပြောသားမှာဒီလိုတစ်ချက်စင်တိုင်းကိုပဲပိုင်အောင်လှုပ်အောင်ပဲဖျားတစ်ချက်ဈေးစစ်လိုက်ပြန်အောင်တည့်ရဟုတ်လားရောမှာကြောက်တာဘူးညညာတော့ကိုတိတာတိတယ်ကိုမလှုပ်ချင်သေးဘူးဟုတ်လားငါကြောက်ချင်သေးရကြောက်သေးရဘူးအဲ့တော့အဲ့ဒီနေမှာပဲဒီလား6ရက်မြောက်နေမှာကျွန်တော်ကဒီလိုလှုပ်လိုက်တာအေးလာကြတာထုတ်တဲ့အချိန်မှာကျွန်တော်ကတောက်လိုက်တာတောက်လိုက်တဲ့အချိန်မှာလေဘာဖြစ်လို့ဆိုတော့တီးသွားတာတီးသွားတဲ့အချိန်မှာလေခုနကတော့
ဟိုတော့တစ်ချက်တော့မပြောရသေးဘူးဟဲ့ဒီလိုပထမ၄ရက်မြောက်နေဒီလိုကြောဆက်လိုက်တာလေဆက်လိုက်တဲ့ဟာကြီးဟာဟောငါ့ကိုဥပုပ္ပထာတယောက်တည်းကြည်တာမဟုတ်ဘူးမျက်စိရလည်းဖွင့်ကြည့်လိုက်သေးရဲ့လေအဲ့နေရာလေဖွင့်ကြည့်ရသေးရဲ့ဒီလိုအကျိုးရလည်းဆက်လိုက်သေးရဲ့ဆိုတော့တကူလုံးနာနေတာငါ့ကိုတော့ဒဏ်ခတ်တာလို့ဥပုပ္ပထာတယောက်တည်းကြည်တာမဟုတ်တော့ဘူးလို့ငါ့ကိုကြည့်နေတဲ့ပုံစံကြီးရှိတော့တယ်ဆိုပြီးနောက်နေ့ကျမလို့ရဲတော့ဟဲ့နောက်နေ့ကျမလို့ရဲတော့ကြောက်လို့လေအဲ့တော့နံပါတ်6ရက်မြောက်ကျတော့ပြီးသွားတာဟာနဲ့ပြီးသွားတာပြီးသွားတဲ့အချိန်မှာဘာဖြစ်လို့လဲချုပ်နေတဲ့ဟာလေးဆွဲဆန်းတယ်လို့ဖြစ်သွားတာဒီလိုဒီအကျိုးတွေဆုပ်တယ်လေကျောတွေကိုဆွဲဆုပ်လိုက်တယ်လို့ဖြစ်သွားတယ်ဖြစ်သွားပြီးတော့မှဘာဖြစ်သွားအောင်လို့တော့ဒီတကူလုံးနာကျွန်တော်လေးအဲ့ဒီညာလုံးပက်လက်လေးနေလို့လည်းမရပက်လက်လန်လို့လည်းမရအဲ့ဟာကိုကျိုးကိုချလို့မရအောင်ကျွန်တော်ညာလုံးဆယ်နာရီထိုးပြီးဖြုတ်လို့တာဖြုတ်ပြီးတော့အဲ့ပြီးသွားတဲ့ဟာလေညာလုံးကျွန်တော်အဲ့ဟာကိုလည်းဟိုကပ်ပြရည်လည်းမနှိုးကျင်တော့ဘူးညာလုံးတော့လေဦးစင်းအဲ့ရဦးစင်းကြီးတပါအဲ့ဒါလေဦးစင်းတပါလည်းမနှိုးကျင်တော့အဲ့တော့မွေရလေးပြေးမှာဒီလိုလေးငုတ်တုတ်လေးထိုင်နေရတာငုတ်တုတ်ထိုင်နေမှာပဲသူကနေလို့ရအာအဲ့ဒါလည်းလေကျွန်တော်ဒီကနေဖေးမောင်းတီးပေးကြတာပဲဟုတ်လားဖေးမောင်းတီးပေးကြတာအဲငါဘာနဲ့ဘုံကြီးပြောလို့ကတော့ဆရာတော်ပြောလို့ကတော့ round ဆိုရင်တော့ငါ round မယ်လို့ကိုငါစိတ်လိုက်မှမှငါပြောတော့မယ်လို့ဘာဖြစ်လို့ဆိုတော့ဒီအိညာဘေးနန်းမှာအခန်းထဲမှာလားထိုင်တာနဲ့ဘုံကြီးဖျားရှည်သွားထိုင်တာဒါပဲကွာတင်ညာလုံးဒီထိုင်တာမှအသက်နည်းနည်းရှူတာပြီးရင်ဒါဆူအောင်တာဒါတော်တော်နာတော့ရက်ဆက်တဲ့အတ္တီအများစွာနဲ့ထိုးထားတယ်လို့ပဲအေးလေလို့မသိဘူးကျွန်တော်ကလည်းအဲ့တော့ငါခုနဲ့သွားထိုင်တာနဲ့ဒီနဲ့ထိုင်တာအေးအခန်းနဲ့ထိုင်တာမှငါပြန်မှန်းနေတယ်ခုနဲ့တရားသွားထိုင်နေငါဒီတန်းနေလွတ်တယ်ငါနောက်နေ round ဆို round လို့မင်းဆိုပြီးတော့မှစိတ်ပါလက်ပါခုံကြီး round ခိုင်းလို့ round တာမဟုတ်ဘူးငါ round ကြီးလို့ round တာဆိုပြီးတော့စိတ်ကိုကိုကနဲ့ကိုချလိုက်ချလိုက်တဲ့အချိန်မှာတော့ပြီးတော့နောက်တနေ့ကျရင်ခွန်ကြီးက round တော့ round တော့မလားအဝင်းချင်းကြီးဒီနေ့တော့နောက်ဆုံးမလားဆိုတော့မဆုတ်တော့ပါဘူးဗျာ round မှာတော့မဖျားလို့ပြောချင်ပါဗျာဒီအချိန်မှာဖြစ်ပြီးတော့ကျွန်တော်အဲ့ဒီထိုင်လိုက်တာမှလीကျွန်တော်ထင်တယ်အဲ့ချုပ်ဆင်းရလीဘာလို့လဲချီုံတက်တက်လေးချီုံလေးပဲဇောတက်လူလည်းမခံဘူးကျွန်တော်ထင်တယ်နော်အဲ့ရထင်တာပြောတာဟုတ်ကဲ့အဲ့ဒီအချိန်မှာကျွန်တော်ဒီမြေကြီးက helmet ကွဲပြီးတော့ကျွန်တော် delay ခေါင်းဝင်ကြသွားလीကျွန်တော်အဲ့ချုပ်ဆင်းမလုပ်ဘူးတော့ပြေးကြတယ်အဲ့ကောင်မလုပ်ဘူးရှင်းနေတဲ့စိတ်ကလေးကိုကြည့်နေရလုံးဝမလို့ကျွန်တော်ဟုတ်လားလုံးဝမလို့သေးချာရဲကောင်မလို့ဘုံလို့ဆိုအပိုင်မဲ့လေ तू ကမလို့လို့လေဒီကောင်ကြည့်နေတာလေစိတ်ချမ်းသာနေစိတ်ချမ်းသာနေတာဟို तू ကစိတ်ချမ်းသာနေနေရမှာ तू နေနေတော့လေစိတ်ကလေနေနေတော့မလို့သေးချာကျွန်တော်အဲ့ချိန်မှာလေဒီဟာကိုထုတ်ပြီးတော့ဂွန်ဒီအိတ်နဲ့လေဆာလာအိတ်နဲ့ထုတ်ချုပ်ပြီးတော့ကျဲတလောက်လှင့်ကန်းနေကျွန်တော်တကူတော့လှင့်ကန်းနေကျွန်တော်ချုပ်ဆဲလို့မလို့အဲ့နေလောက်နေတယ်ဟုတ်ကဲ့နောက်ဆရာတော်ပြောနေအဲ့ဒါဟုတ်ကဲ့ချုပ်ဆဲကိုလေကျွန်တော်ပြောပြမှာနော်ချုပ်ဆဲကိုလေကျွန်တော်အဲ့ချိန်မှာဘလောက်ဒီခိုင်းလို့ဆိုတော့ဒီလိုချုပ်နေတဲ့စိတ်ကလေးဟောလို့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 လုံနေတော့ကျွန်တော်မလို့ကျွန်တော်ကြည့်နေတဲ့စိတ်ကမလို့လိုက်ကြည့်နေတတိယမလို့ပါတော့တတိယမလို့တော့တတိယလွတ်မလို့ကျွန်တော်အဲ့ချိန်မှာည10နာရီထိုးသွားပါနော်10နာရီထိုးသွားတော့ချိန်မှာခွန်ကြီးကဖြုတ်ခိုင်းတယ်တခါကြီးရဲ့မှုဦးစင်းကြီးရဲ့10နာရီထိုးကြီးရဲ့ဖြုတ်ဆိုတော့ချိန်မှာကျွန်တော်ဖြုတ်လိုက်တယ်ဖြုတ်လိုက်တော့ဖြည်းဖြည်းချင်းဖြုတ်တာပေါ့နော်မျက်စိကဖွင့်မြအောင်တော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 ်ကိုအာယူပြီးထွက်ယူရတယ်နော်ထွက်ယူရတယ်ထွက်ယူရတယ်ဆိုမဲ့အဲဒီလိုအောက်ပိုင်းကဖြုတ်တာအောက်ပိုင်းဖြုတ်ပြီးတော့ကျွန်တော်ကမျက်စိမပြန်တင်လိုက်တာနဲ့သူ့ဟာသူဘုံရသူ့ဟာသူဖုတ်သူပြန်ကြပြီးသားပဲကြပြီးသားဆိုတော့ဩကိုကထားလို့ဦးစင်းလို့တပည့်တော်မထားတော့ဘူးညာလို့မိုးလေး9နာရီမှပဲဖြုတ်လိုက်တော့မယ်လို့ပါဇက်တော်အပေါ်ပိုင်းတော့ဖြုတ်တာရယ်အောက်ကမဖြုတ်ဘူးဘာလို့လဲဆိုတော့ဒီလိုပြန်တင်လိုက်သူ့ကကြသွားမှာပဲလေကြတော့မှာလေဆိုတော့မဟုတ်ပါဘူးတဲ့ဦးနေကြီးတဲ့ဖြုတ်လိုက်ပါအောင်တဲ့ဖြုတ်လိုက်အပေါ်လေးအပါသွားလိုက်ပါအောင်တဲ့သွားလိုက်ပါအောင်ဆိုတော့အပေါ်ပိုင်းသွားပြီးဇင်းညံလေးလျှောက်ထားပြီး17နှစ်ချိုးကြပြန်ထိုင်တယ်17နှစ်ချိုးကြပြန်ထိုင်တယ်အဲ့ဒီချိန်မှာခုနကတော့ key point ကြီးရှိသေးတယ်ဒါ key point ကြီးကလေတချို့ဖြစ်ပေါ်လာတဲ့အပေါ်တွေကြတော့ဒီကအခုကြတော့လုံးမဲ့လူကြီးကြတော့လေဆွဲသွားမှဆိုကျွန်တော်မပြောလို့မပြောလို့ဟုတ်တယ်အဲ့ဒီဟာကြီးပေါ်လာတဲ့ဟာကြီးရှိတယ်ပေါ်လာတဲ့ဟာကြီးကဟိုလေဆွဲသွားမှဆိုလို့မပြောတာအဲ့ချိန်မှာဥစဉ်ဒီလိုလိုဖြစ်နေတယ်ဆိုတော့ကြာအဲ့ဓမ္မသဘောပဲတဲ့အဲ့တိုင်ထားလိုက်တဲ့ထားလိုက်ဆိုတော့17နှစ်ချိုးရထိုင်အောင်17နှစ်ရွေးထိုင်လိုက်တော့ချိုးစီကတော့မြင်းနေတာမြင်းနေတော့နောက်ဆုံးမှကျွန်တော်တနားကြီးခွဲတော့တင်တယ်တနားကြီးတော့ရတော့ကျွန်တော်ဒီနားလေးမှာလीဒီနားလေးမှာတခုခုဘာကြီးထွက်သွားမှမသိဘူးဟုတ်လားဒီနားလေးမှာဟာကြီးကွက်လက်ကြီးဖြစ်နေတာ
ดูเดียวกูไอ้กูรู้ดีนั่นนี่มาแต่คุกูดิไอ้นั่นนี่ดิฮาเลยก็เลยลุกอีละลุกเดียวขันหน้าจีละตอนนี้ยากขัดอ่ะฮ่าจีโน่โอ้บลูมาเอาขันยากขัดเนี่ยจีโน่มาเลยตัวเราดูไปเอาไปอ่าขันยากขัดเลยได้ขันเลยดีนั่นนี่มาบ้ามาไม่ชิวชิเนี่ยที่ละคนนั้นว่าคนนั้นว่าปวดอะไรที่ไปโดนมาเลยบ้ามาไม่ชิวชิไม่ชิวก็เลยจีพีเนี่ยพอเราขันยากขัดอ่ะไอ้ท่านเนี่ยไปทายได้ยังไงมันนั่งงานไหนดูวะดีบ้ามาไม่ใช่เลยหายดีบ้ามาไม่ใช่เลยหายมาตีเนี่ยทีละทีมาบ้ามาไม่ใช่หูทีมาก็เลยที่บ้ามาไม่ใช่หูไอ้บ้ามาไม่ใช่หายว่าจีนี่นะไม่ใช่เลยทีนั้นมาจีเนี่ยบ้ามาไม่ใช่หูเนี่ยจีเนี่ยเจ้าเด็กเนี่ยลีมันงานไหนดูจ้าเราจู่ถ้าดูมาไอ้ที่บ้ามาไม่ใช่ตีละเนี่ยคนเราชกเสียตีละเนี่ยรู้กว่าเออกูแม่จอมเปียบเนาะอะโมเรหาบ่เนี่ยโอ้ชุเซ่ดิโหจี้ๆๆตัวไต่ตาดิผิดโอเคแล้วสัตว์สวยคนนูอ่ะตรุบอกได้หาดิสัตว์สู่ตีไล่ตาลีอ่ะโหจี้สวยไอ้จังตะกาตันจี้สวยไอ้อันกูอ่ะชุกั่วดิกูบอกเปียบอ่ะจังว่าบ้าไม่สู้ไต่ตาหาลาแกกูอ่ะชุกั่วโอเคไอ้ชุเซ่เนี่ยชุกั่วเบยเนี่ยมาที่โจไอ้เฉยมาลีป๊อสิดิดีเนี่ยมาไก่ดิทีล่ะป๊อสิตรุบเปียนๆไก่ดิโหลเทียนอ่ะละอ๋อไก่อ่ะโอเคเนี่ยไก่เปลี่ยนเลยคือฉันว่าจริงง่ายไอ้ฉุเซเนี่ยตูเนี่ยบาถี่โดบาสัสๆโดอยู่ว่าอ่ะล่ะแหละดีอ่ะคนนี้มีไอ้หานี่อ่ะเนาะมาตีอ่ะเนาะโอเคแต่ห่มมั้ยเลยดีมาไก่ดําหมดตัวดีนั้นมาลาไก่เนี่ยไม่ตีดีนั้นมาไก่เนี่ยตัวขึ้นแล้วสอเนี่ยมันแน่จังอ่ะทายมาจ้ะคนนี้ดีอ่ะเนียขัดเลยลูกเออแล้วเตมาลูกเราฉက်ลงถ้าเตมาลูกเราตีร่อมาลูกคุณนี่บ่โดดลงมั้ยล่ะคุณนี่ตาอยู่มาล่ะกูก็ถ้าพี่ก็เสร็จไม่ทันเนาะกูก็ถ้ากูก็ถ้าเนาะกูก็ถ้าเนี่ยเราไอ้มันเนี่ยเปลี่ยนชินน่ะพี่ล่ะเปลี่ยนชินน่ะดิพี่ก็เตมาเตยาเลยเตมาพี่ก็ดีใต้เส้นนี่เราเตร่อมาโอเคดีอ่ะเสร็จลงไม่ผิดอูทีเนี่ยโหอย่างคุณเนี่ยทายนาทายเนี่ยขะเหมี่ยวเตียนจกพ้นผ่านมั้ยเนี่ยไอ้คุณเนี่ยลงตาลงไอ้ธรรมะตบเว้ยฮะอะไรตัวเราแบบพิชินะสรุปว่าเลยยืดเส้นก็เลยเปล่าลงไม่ขึ้นเนาะเสียไม่ทุกข์อ๋อว่าโดนนั้นๆตีเองแล้วกงชื่อไปเลยพอเลยมันน่ะไหนมุสูอยู่จนตะเกเรไอ้ตันนี้โหสิทธิ์ซ้อมแช่ไปแล้วมาสิทธิ์ก็เลยบ้าลงไม่ได้เลยซ้อมฉะฉะได้เฉยมาเราซ้อมไว้จ้ะเบ้ห่มมั้ยเราซ้อมไว้ทายเนาะจ้ะมาไอ้เนี่ยชูตีอ่ะเลยชิมาไอ้แท้มาดิบ้าพี่ล่ะคนนั้นว่าจี้เนี่ยอฉีแทนนี่พี่ที่จะรีบไปมาที่ชินเนี่ยเว้ยไอ้ไอ้เฉยมานี่ช่วงนั้นน่ะคนนั้นน่ะบูเนียสัตว์จ๋าว่ะสัตว์ๆๆเนี่ยจ๋าไปมาเจี๊ยงๆแล้วมาตัวอ่ะดูเตยไปนะเว้ยเตยไปแล้วจ้ะไอ้เฉยมาจี้ตะล่ะจี้เนี่ยหานี่จี้ไปนี่ใช้ตลอดนี่เหรอวะตัวบ่ทําดีหรอใช่อ่ะไอ้ไม่ไปอ่ะไอ้เฉยมาบูเนมันเนี่ยเสร็จจ๋าอ๋อกูว่าเลยซ่าถ่ายเนี่ยเฉยมาเนี่ยเสร็จจ๋าพี่แล้วอ่ะกูเลยพี่ก็ได้ทีเดียวเนี่ยเช่นจ๋าเลยอ่ะไอ้ชี้ด่าเนี่ยเฉียงอ่ะมันอ่ะตะเนี่ยเหมือนจ๋าไม่เด็ดติมันเลยจ้ะว่าพี่อ่ะเด็ดติมาแล้วอ่ะพ่อๆๆนี่จ๋าฮะบลูผิดไปแล้วหมดเลยแค่สุผิดแล้วแล้วอกุญแจเตว่ะที่หาริยาซะที่เล็ดดีบาริยาซะอกุญแจจ๋าไปแล้วมาอายุจูเป็ดติมันผิดมาผิดตัวไปแล้วมาที่มาอฉีแทบพอจีไอ้เทมมาคนละคนละจีเนี่ยมาจีเนี่ยจีหาลิพอแล้วจีหาลิพออ่ะจีเนี่ยจีหาลิพอนี่ลิใช้ตลอดไอ้เฉยมาดิไอ้น่ะบ่มาไม่ดีหรอกบ่มาไม่ดีหรอกคุณบอกว่าไอ้ตริอ่ะไอ้นาเลยเว้ยจริงเหรอตริอ่ะไอ้เนี่ยอ่ะเว้ยจริงเหรออ่าจริงมาไอ้ไอ้จีเลมาเว้ยจริงเหรออะคุคุ้มไม่คุไอ้เนี่ยอ่ะทีละไอ้ตริอ่ะวินหาดิเสียรอกกันน่ะมาถ้าอะกินไม่ชีดิต้องอะกินไม่ชีดิไอ้ปีมาฌานันซ่าล่ะเปียอ๋อไม่ดีเสียรอกเนี่ยปัญญาดิไอ้โหมาซ่าล่ะคุตริอ่ะวินหาบ่มาไม่เกียวเนี่ยโอ้ตะเกียร์ลงเองตะเกียร์ย่าเนี่ยตะเกียร์ผมเนี่ยเสียรอว่าจะเปาะอาจารย์มาบีกินนี่เนี่ยยะอาจารย์มาซ่าแล้วไอ้นี่มาฌานันซ่าตะเกียร์ผมเนี่ยมาซ่าอีนี่มาฌานันไอ้โหมาฌานันซ่าอย่าอูแล้วจะมาบอกให้โหยาผมเว้ยว้าเลยตะเกียร์ผมยอมมาฌานันสู่ราซ่าตะเกียร์ผมยอมฌานันไม่ซ่าดิตะเกียร์ผมยอมนี่ตะมาดิตะมาดิโหเฮ้ยฉันว่าไม่อ่ะตะเกียร์ถี่ซ้องยอมโหเสียรอเปาะแล้วสะดุฐาฌานบ่ตะคันฉันว่านี่นี่เนี่ยตะนายจั่นนี่10นายถ่ายเนี่ยตนายยันนี่เนี่ยญินี่6นาทีแล้วเนี่ยตีมล่ะเนี่ยหาหมูเสียรู้10นาทีที่ถ่ายมั้ยหมองเนี่ยกูอ่ะกูแดจ้วอ่ะตีนี่ดิแดจ้วอ่ะตีนี่สรอกเออดีတော့อ่ะดีแท้ถ่ายได้น่ะเนี่ยดีตติยะกูဝင်ซ้าไล่ตันเนี่ย तू อ่ะ10นาทีทูลุผุ่ยซื้อได้ฉิ่งมาล่ะอะกูมาถ่ายเนี่ยรู้ฉิ่งอ่ะหมู10นาทีที่ถ่ายมั้ยอู้ถ่ายเลยเนี่ยยาสรอกญาจังเลยตนายถ่ายได้10นาทีทูลีอูเทนนี่ผุ่ยတော့ฉิ่งมา
ဟာမဟုတ်သေးပါဘူးခုမှထိုင်တာပါခုမှထိုင်တယ်အဲ့လိုခုမှထိုင်တာဒီပညာလို့ဒီတော့ချိန်မှကြီးလိုက်တော့ဒါကြီးလိုက်တော့စင်နိုင်ထိုးပြီဟာဟုတ်သားပဲဆိုတော့အဲ့ဒီချိန်မှဆိုရင် sorry အဲ့ဒီချိန်မှဆက်စားခြင်းဘဝင်ကသုံးဘုရားဆက်ဆက်ဆက်ဆိုကြာပြီသားပဲသူတည်ပြီသားပဲတတိယဝင်ကိုတည်ပြီသားပဲဆက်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 ဆိုမြန်လာမှာဆက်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 ကြီးကဘာမှခဏလေးလို့ဖြစ်သွားတာအကိုရာခုလို့ပြောတာမှကြာသေးတယ်မိတ်လိုက်တာအရှိသေးတယ်သူကနေတော့တာပဲသူကအဲ့ချိန်မှာလူနေမှာအဲ့ချမ်းသာချမ်းသာလည်းမဟုတ်ဘာမှမရှိဘဲနဲ့နေတာဘာမှချမ်းသာလည်းမဟုတ်ဘာမှမဟုတ်ဘူးအဲ့ချိန်မှာနေနေတာကြီးချမ်းတယ်လို့လည်းပြောလို့မရဘူးအဲ့ချိန်မှာနေနေတာပဲနေပြီးတော့မှနေတာကပြောတာမှကြာနေတယ်ကြီးနေကြီးအဲ့အဲ့အကြီးတဲ့အထဲမှာပဲနေနေတာအခုရဲ့အခုစကားပြောတာမှကြာနေတယ်အခုလိုကြာနေလို့ကိုမထင်အောင်အခုဖြုတ်တယ်ခုဖြုတ်ခိုင်းတယ်အခုမှမိတ်ခုမှဖြုတ်ခိုင်းတယ်လို့ထင်ရတယ်တိလားတိတ်ကောင်းတာအဲ့ကောင်းတိလားကျွန်တော်ကအဲ့လားပဲရှုကျင်တာဆရာတော်ကမရှုခိုင်းတော့နော်ဟုတ်လားဆရာတော်ဆရာတော်ကျွန်တော်ကလေဘလို့ရှုလို့ရကျွန်တော်အဲ့အချိန်မှာလေကျွန်တော်ခွာကြည့်တယ်ကတ်ကြည့်တယ်ခွာကြည့်တယ်ဒီတတိယဘုံကိုခွာကြည့်တယ်ကတ်ကြည့်တယ်ခွာကြည့်တယ်ကတ်ကြည့်တယ်ကျွန်တော်အဲ့ချိန်မှာလှုပ်ကြည့်တယ်လှုပ်ချိန်မှာခွာကြည့်တယ်အောင်ကတ်ကြည့်တာဟိုကတ်ကြည့်တာပို့ပြီးတော့စင်ကြတယ်ဒါလောကီကိုကတ်ကြည့်တယ်ပေါ့အဲ့အကြည့်တဲ့အကြည့်ကိုကတ်ကြည့်နေအကြည့်တဲ့ကိုကြည့်နေတယ်ကြည့်နေတာကြည့်နေတယ်အဲ့အကြည့်တဲ့ထဲမှာနေနေတာပေါ့နော်နေတာအဲ့ဒီကောင်ကပို့ပြီးတော့နေတဲ့ချိန်မှာကျွန်တော်ဇက်တိုက်နေတော့ဟုတ်ကဲဇက်တိုက်နေတော့အဲ့ချိန်မှာမနဲ့မိုးလင်းတီထားလဲကျွန်တော်ဘာမှမသိဘူးတိလားတိတ်ကောင်းလားအဲ့ကောင်ဟုတ်ကဲ့တိတ်ကောင်းလားအဲ့ဒီလောက်နေပြီကျွန်တော်ဆရာတော်ကိုတွားလျှောက်တာဆရာတော်ကိုည7နာရီထိုးပဲနေမှာဆယ်နာရီခွဲဖြုတ်ပြီး7နာရီမတင်းလောက်မှာတွားလျှောက်တာဆရာတော်အနှိတ်ခံနေဟုတ်ကျွန်တော်ကတော့ပိုင်ပြီပေါ့လေကိုကကိုပိုင်ပြီရပြီလို့အောင်းနေတွားတာဘေးဟိုးမှာလဲဆရာတော်အဲ့ချိန်ကျမှပြစ်တော့တာဟုတ်ကဲ့ပြစ်တော့ဆရာတော်ပြစ်တော့တာပြစ်တော့တာဆရာတော်တပည့်တော်ကိုကြိုက်တာခိုင်းတော့တပည့်တော်အဲ့တတိယဝင်ကိုโอ้คว้าจิโลเลยยาได้กัดจิโลเลยยาได้เสียตะเนี่ยกว่าเนี่ยปัดได้ลูกไฉ่ด่าใครเนาะฉันว่าแล้วกูอ่ะกูตลอดเนี่ยยงจี้พี่รอมาตั้วเปียวอ่ะเออဆိုလို့ရှင်เนี่ยเสียรอไอ้တော့มาဇလန်းนี่ตาก้องน่ะยาตะเย็ดๆเนี่ยบ้าမှမဟုတ်သေးဘူးအင်းပဲရှင်ဒါဆိုလို့ရှင်เนี่ยဥစဉ်เนี่ยမရှိဘူးလို့စိတ်แทဖော်ကြည့်လိုက်တယ်ပေါ်လာပေါ်တယ်မရှိဘူးမရှိဖော်ကြည့်လိုက်ဒါဆိုตาสวยอ่ะนี่พอကြီးတယ်ပေါ်လာတယ်ပြင်ထဲမှာပေါ်လာတော့ဒီတိုင်းပေါ်နေလေးကဆက်ဆိုပေါ်လာလေးဟုတ်ကောင်တို့ထင်းတောင်ပေါ်လာလေးဟုတ်ပေါ်လာတာပေါ်လာရမှာตาสวยခေါ်လိုက်ဟာတမီးสวยခေါ်လိုက်ဟာပေါ်လာတယ်ခွန်းတော့တမီးสวยခေါ်ရရှင်မှာမရှိตาရှိသေးလားမရှိတော့ตาสวยနေမှာတမီးရှိသေးလားဟာမရှိတော့ဟာဟုတ်တယ်ခင်ဗျာလို့ဟုတ်ဟုတ်တယ်ခင်ဗျာအဲ့တည်းတွားလို့တဲ့ไอ้ไหนตั้วลงมาบ่าเลยเนาะไอ้ไหนตั้วลงสว่าตะกันน่ะละสินตะคู่โอเคละสินตะคู่สว่าเนาะเนี่ยเม็ดสิวินជីเนี่ยเสี่ยรอบลอรี่คันเนาะอะคู่ปรมตะเนี่ยวินเนี่ยปรมปุญญ์เปลี่ยนแต่ปรมจะท้ายเนี่ยวะเนาะฉะสั่นๆฉะไอ้จริงเนี่ยเมียนเลยครับพี่ล่ะวินจ่าละเนี่ยเมียนเลยสั่นๆจ่าปรมปุญญ์เนี่ยดุริยะวินที่จะไม่คันเนาะเนี่ยเท่นาเลยเสี่ยรอบปรมปุญญ์มาบ่าเมียนเลยเนี่ยเนี่ยဒုတိယဝင်ကိုတက်ဒုတိယဝင်မှာဆက်မနေနေတယ်ပထမဝင်မှာမြင်နေအောင်မှတ်ထားတယ်ဒုတိယဝင်ကိုကြော်လိုက်တယ်ဒုတိယဝင်ကိုကြာပြီတတိယဝင်ကိုကူးလိုက်တယ်တတိယဝင်မှာဘာမြင်သလဲတဲ့အဲ့ဘာပွားသလဲတဲ့ဟောအဲ့လိုမှလာတာဟာဟာဟိုကတော့ညာလို့မရအောင်လေညာလို့မရအောင်ညာလို့မရအောင်ဆရာတော်ကညာနဲ့ဒီအုံလုံးနဲ့လည်းတွားတွက်ဖြည့်လို့မရခန္ဓာကိုယ်နဲ့တွေ့မဲ့ဖြည့်လို့ရတယ်ဒီကျွန်တော်ကအဲ့ဆရာတော်ကမျိုးမျိုးဆက်ပြီးဒီကျွန်တော်ကနောက်ထပ်18ရက်နော်19ရက်နော်နောက်ထပ်10ရက်လောက်ကကျွန်တော်ကအဲ့ဆရာတော်နဲ့ဒါလုံနေရတိလားလို့ဒီကောင်းတော့ဆိုတော့လေအဲ့တော့မျက်စိဖွင့်တယ်မျက်စိဖွင့်ပြီးတော့ပထမဘဝနဲ့နေတယ်မျက်စိဖွင့်ပြီးတတိယဘဝနဲ့နေတယ်မျက်စိဖွင့်နေလဲရတယ်လေ तू ကခဏတော့မယူပြောတာလေဟုတ်တယ်သူကဟိုဒုတိယဘဝမှာနေနေလို့တတိယဘဝမှာနေရင် तू ဘိုးကောင်းလာမှာ तू ကကျွန်တော်ရောက်စီချင်းတယ်ဗျာတတိယဘဝမှာနေတယ်ဘာမြင်တယ်လဲတတိယဘဝမှာမြင်လို့ရှိရင်ဖရားတို့ဒီမှာတရုပ်လို့ဒီမှာတရုပ်လို့ဒီမှာတရုပ်ဒီပြတော့သုံးရုံမြင်တယ်ဖရားတို့နော်ဒီမှာဘယ်ဘယ်ဘယ်မှာတရားပေါ်တယ်တရားပေါ်တရားပေါ်တရားပေါ်မှာသုံးရုံမြင်တယ်တဲ့နော်သုံးရုံမြင်တယ်တဲ့သုံးရုံမြင်တယ်ပေါ့နော်သုံးရုံမြင်တယ်အဲ့တော့ပထမမြင်တာနဲ့ဒုတိယဟုတ်ကဲ့ဟုတ်ကဲ့ဒီလိုပြောတာနော်ဖရားတို့ရုပ်တွေဆက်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 ပေါ်နေတယ်လို့ဒီပေါ်နေတဲ့ရုပ်တွေကဒီမှာပေါ်နေတာဒါရင်မြင်တယ်တရားပေါ်မှာမြင်နေရလေမြင်နေပထမယုံနေရကိုဖလင်နေလေပဲဖရားလို့ဖလင်နေမှလေးကြည့်နေရ
有些人拼了摔来路的漏点钱了有的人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 有哎，你跑起来，跑起来。OK。谁先嘛？等你选的。那太阳嘛，太阳么多，刮了就好嘛，我喏。嗯。等苗一选的。嗯。等苗一选的。太阳呢？等苗一选的，就那谁先嘛？等苗一选的，没洗啊，来表来没洗来，不洗骨来包来没洗来，拿洗骨包来，洗骨看到那包来，他看到看到面来，看到看到表面来是吧？选的啊，没洗不选的。虾肉的谁他妈的没有去那里虾肉的多少的把他们的有钱的虾肉楼开那里的就没有一个的他没有一片的我呢虾肉的多少来着的连手的人多少的就笑呢就那么笑呢连手的连手的多少的就笑呢哦对呀妈的笑了不会去那里面那里的你来点包来点表来点包来点表来点你骗你啊我喏，你嘛有的来包来点表来点你骗的，人少的，少的也经常少点毛，经常那么少看，谁呢贵的呢来经常贵看点毛，咱们谁个经常爱的也个，谁个了经常贵，我谁个自己家里的咱呢，地小个把把里把路都包哪里是吧？谁家面路啦，我谁个我们天天也有啦是吧？经常天天，但你也骗的，咱们老的你嘞？太原来六号哩，三三六一六一的，不过哪一个嘛？就那哩，不就嘛哩没表演过。这天我家说嘞，红叶多少亩，我给他们表，老师们讲嘛，地啊嘛喏。六一六嘛，我批的行业嘞，看他给我对的行业嘞，我剩下的我批嘛表没啥问题。我，保险我也把批了说，就那这天没表表，保险我工地的人说，哎六号那些东西地的哈，对就行了。那送外里，啊，我说老几个嘛，那地点俺我讲了，老几个嘛，陪陪我们，这老寡姨啊嘞，谁姑妈外婆啦？侬，侬看那个对来点，老寡姨啊嘞，谁姑妈外婆啦？陪我们说谁姑妈外婆啦？过来点，谁们姑爷么包子？路里进来的嘞，妈太太年纪大了路哎，太没人了哩，太太年纪来就行嘞，对面我跑进来就，但娘你嘞，比咱们嘞，对面还细的路哎。路里我进来人嘞，进来人路里人嘛，有呢，一呢，那呢，对人呢，都查的没事啊，还路线人是吧？确实嘛，那从哪讲了，路一路一路呢，老阿姨啊，没事吧？啊，把老阿姨把人没事，老阿姨把人俺路人俺人没事，老阿姨没事，我说阿姨，进来点钱嘛，哎呀，我不都是蛮牛，哎呀，老阿姑听哪里骂的哪里，哎，老阿姨是吧？事业都听哪里呀？没事，我说哎呦的，天天的地来的钱嘛的，你要看着，哎呦，你妈那里有那表，这种话的，路里那么掉，哎呀妈，平常心心嘛，这种最磨呢。但是我用那个磨呢，那那一堆将来，如果变身咋来，妈皮开啦，包来厚啦，第一包还第二的，谁先第六的皮的哈嘞？这个皮开啦，包啥嘞？这个，谁没骨头没包啥嘞？这个。哦，妈的啦！我屁大的妈你的啦！如果我懂得就呢，你都没有妈你的是吧？喏，妈你啊，喏，妈我妈你啊，妈你是我嘞，哈，妈话嘞就衰路嘞没有，边边没有妈的啦，路边衰几嘞没有，妈你啊是吧？老话也没西湖片的，啊老话也西湖没西边的，哈，这种。从俺那就用我用嘛，哦，拿什么讲嘛？到了你讲嘛，在这边讲嘛。啊，你干什么什么？虾肉 C B 来的，哎，你 C 不？你还没到没 ？P C 五 ，OK， 对啦 ，OK， 虾肉 P C B 来的咋样？对啦 ，P C 多少？八肉多少？哦，这里哈，内沙的不？没米的的不？这里啊，新叶的的不？俺老家嘞，毛肚啊，它都皮青肉皮白青肉皮多少？俺那嘞么三毛啦？那大的不？塑料嘞，冻的塑料没呢。那什么讲嘛？哎，哪里得有人来讲嘛？哦，他嘞都在多那都皮皮，都在多那都皮多少家了不啦？我那两亩山嘛啦，那家都不话啦，所以嘛，谁个偏你多啦？还是嘛，一多啦，对啦。
都说我光嘛的，俺俩啊，基本系列，基本系列，俺俩嘞，基本系列，好，朋友都说我光的喽，对呀，基本系列，俺俩，啊，他等于就是路边偏啊，多少小路街了，所以说，路里下来嘛，下路嘛，一点的行人，小人，过路大的慢的了，说没地嘛，叫没地路的，下路讲嘛，输了塞了，看嘛，人家飞了，但那用啥？他妈，过人家我多别路讲嘛的，下路这边有行人嘛，下路。从啥时候往上旅游标的？现在这么个便宜，南小的也多都是香的，那标的么难了，下着了。旅游，你干嘛就留来这下着了？这旅游，现在这么个便宜，旅游不中还没地方晓得吧？就现在讲嘛，你那提前上不了嘛，对了，嗯，旅游，现在这么个便宜嘛，以前弄啊，旅游马旅游明年让的路就啥天旅游、文人旅游嘛，旅游等你讲啊，到了家来我你啊，对了，我你啊，那东西嘛。以前都阿米呢，古米，古米呢，差一点，啥时候加一点呢？地马的苦，地马的快，地大里呢，地大里呢，的快。那我讲哎呀，你嘛，地马的快拉过来，懂？懂？这种这种拉过来，对，老大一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 哈，这种这种骗，这种这种骗你的，懂？对了，而且嘛，古米那里面那我啥时候带过来，懂？古米那里，南小的钱嘛，古米那里带过来，古米那里带过来钱嘛，啥时候你娘妈的瑞，他们啥时候你妈的瑞拉过来呀？对啦，对啦，这瑞拉过来，龙吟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 的，这是哪一老家地道？哦，西哈罗开那哈，他地钱多，你嘛嘿，这喏爱钱嘛，这哪一老老比较爱你嘛？都阿来，他说要来，要来，底下太木了，把我对嘛太没路，把路说。哎，留言来，叫我哎，等你，没出来着，没过来，都底下还没给啥一般的，哎，这边有体验嘛，下那体验那种地方都过来，哎哪的，出来哪哪的哪的，出来边，出来路边地啊，好好过呀，另一种过呀，龙啊没标，虽然说再得老修个比都白龙嘛，偏标没标，叫我等哪一叫老家人嘛，叫我龙啊没的。不好了，没地的。嗯。地嘛就来过，地嘛就来过来的。嗯。喏，龙王偏不标。嗯。对啦，我听你的，年代哪么偏的？嗯。好。三幺零，三幺零是两年，两一喏，一年的两一喏，也是的喏。嗯。年龄偏的都过来，过来标啊。嗯。啥地呢？偏啥地？过来，过来是吧？阿拉没过。哦。对，起码过了过来，咱们年龄的路看。年龄的包的嘛，年嘛包的，年包的，今朝等哪一老修的下来呗？等哪一老修过来的都多些呐？今朝等哪一老修的包的好，年龄多不着，多皮来着？嗯，哎，白龙我没得用咯，白龙我看啥都没有，碰见没修，我们皮下弄，我们里弄，咋的？碰见就行，碰见多少年了？碰见就安那呢？碰上了，碰见地皮啊，来标，我领标的，这皮肉好了，你呢？叫呢，十个人提来的钱嘛，提的钱里呢，喏，提下里呢，捏下里呢，提下里又来提的，喏，提的下里的，提下里的，捏腰呢，提脚里呢，提下里来提的，提下里，提着包里的，给提的是不是？提着包里的包来别了，哎呀你嘛，哎，提着包里的，提着包出来，阿用力啊路，就谁家多来别了，还谁家里路来路，喏，都不拉里路的。不然说的谁家多的票啊你想嘛这比较不然说没得用了。就说地南要为什么你说那个提他也地南讲嘛都啊不然说的哈就都啊看啥来的哈。看啥来的不你看啥来的不你提的不你就说这比较地家嘛地的票啊地家里嘛地有多的阿勇没洗的。对啊阿勇没洗的就朋友了解嘛。对啊对啊爱情讲嘛。好，哎，这年年的也老变强的，碰你变强的，多少我呢想的，碰你多少我搞的，也都变强的，我的龙啊，没怪我，真老肉地摊比的，多少我金牛我搞的，地主我的洗的皮啊，那些嘛，就比如今年我洗多来的我的，阿勇的地我洗多来的，就比如地来的，能布的洗多，地摊里要嘛，就比如布的说地啊，能地面要么新，就比如布的说地皮屋。对吗？大家都习惯了。嗯，啊，你啥都好，他这些生意都看多，人家大多，吃单地面嘛，懂得嘛？啊，还什么好大的？片面哟，对啦，片面哟。哎，好，我的这种，还什么没利润哦？好，你
တင်ရတာညကြံရင်းနဲ့အဲ့ဒီတုံးတက်ပြီးတော့ရှူထားရတဲ့ည10နာရီခွဲမှတွေ့မယ်တဲ့ဟုတ်ကဲ့ပါကျွန်တော်ဘယ်ဖို့မယ်ကျွန်တော်တစ်ခါခံရပြီးလစ်ညံနဲ့လစ်လို့မရဘူးပြန်ကျွန်တော်ဇက်တိုက်ရှူတာရှူနေရောဇက်တိုက်ရှူတာဇက်တိုက်ရှူတော့ကြာဘလော့တိဖြစ်တော့တော့နင့်ညက်နေနေလေကြာမှာကျွန်တော်ဖုန်နေရလို့ပဲကျွန်တော်ဘာဖြစ်သွားလို့ဆိုတော့ကျွန်တော်စိတ်ကိုရှူရင်းရှူရင်းနဲ့ဒီစိတ်ဟာကိုယ်တိုင်ပေါ်တိုင်းစိတ်ကမပေါ်နဲ့လို့လည်းခိုင်းလို့မရပေါ်လို့လည်းခိုင်းလို့မရစိတ်ကလည်းသူ့ဟာကိုပေါ်နေကျွန်တော်လေအဲ့တော့ရေချိုးလိုက်တယ်ပူတယ်ရေဟူကြလာပူတယ်ဆိုတာနဲ့လက်ကကသူကအေးဘက်ကိုလှည့်ပြီးသားပဲနော်ရေလေးစီးကြတော့ကလည်းပူတယ်ဆိုတဲ့ဟာလည်းဒီကိုစီးပြီးတော့ပူတယ်ဆိုတာတိလိုက်တဲ့အချိန်မှာသူကစိတ်ကခိုင်းပြီးသားပဲကျွန်တော်ခိုင်းတာမဟုတ်ဘူးစိတ်ကခိုင်းတာစိတ်ကသူခိုင်းတာတဲ့အေးတဲ့ဘက်ကိုလှည့်လိုက်တာညွတ်နံညွတ်နံတာဟောအေးတဲ့ဘက်ကိုလှည့်လိုက်တယ်ပူတဲ့ဘက်ကိုချင်းလိုက်တယ်ဟောငါလေးမခိုင်းမနဲ့သူဘာလို့လုပ်နေလဲဟင်လားတော့တွားလိုက်တယ်ဟာအစင်းကြရင်သူကိုွေလိုက်တယ်အခုကြရင်သူကိုွေသွားတယ်ဟောငါခိုင်းတာမဟုတ်ဘူးဘာလို့လုပ်တာတော့ဖျားစင်မှလည်းထိုင်လိုက်ရောဗျာတခုပြီးတခုပေါ်တော့တာဗျာဟာဆက်တိုက်ဆက်တိုက်ဟုတ်ပေါ်တော့တာဘာလို့လို့ဆိုတော့ဒီစိတ်ဟာအနတ္တပဲငါမပိုင်ဘူးဟိုနေ့တော့ငါစဉ်းစားနေတာဒီဒီခန္ဓာကိုယ်ကြီးကသူ့အတတူရှောင်းနေအောင်ငါတိရသားနဲ့ခန္ဓာကိုယ်ကြီးဒီကိုရမယ့်နေရာကျတော့လမ်းကိုရမယ့်နေရာကျဘာလို့ကိုွေသွားလဲငါစိတ်ဘာလို့သူ့ကိုတွားပေါင်းတာလဲဆိုတော့တုံးတက်တက်ကိုကိုအဲ့ချိန်ကျမှတိလိုက်တာဒီစိတ်ကိုလည်းကိုမပိုင်ဘူးအဲ့စိတ်ကိုလည်းကိုကပြုတ်သွားပြန်ပါဗျာအဲ့ချိန်မှလေးပိုးပြီးတော့စိတ်ကအဲ့ကောင်ကဆွဲထားတဲ့ငါစိတ်လိုဆွဲထားတဲ့ဟာကြီးပြုတ်ကြသွားတဲ့အချိန်မှလေးခန္ဓာကိုယ်ထဲမှာပြုတ်သွားတဲ့အချိန်မှအရန်ကိုဝင်နေတာအရင်တော့မှားခဲ့တာတွေဝင်နေတာပြောတာအဲ့ကျွန်တော်အဲ့ဒီကောင်လည်းတစ်ရှူတယ်ဟိုနာရီလေးကြားလိုက်မိုးလိုက်အချိန်မှလေးဟိုဘလိုကြီးဖြစ်နေမှမသိစိတ်ထဲမှာကြည့်ရအဲ့လိုဖြစ်တာနောက်ဆုံးမှညတော့ဒီပြီးတော့အဲ့လိုဖြစ်နေတယ်ခင်ဗျာလို့စိတ်ကလည်းဒီပြီးတော့မပိုင်ဘူးလို့သူ့ရဲ့အချိန်မှလည်းကြားလဲဆရာတော်လည်းအဲ့တော့ဆရာတော်မှန်တယ်တဲ့အဲ့လိုရှူရမှာတဲ့ဆိုတော့ဟာနောက်ဆုံးမှအဲ့လားလည်းအဲ့မပြီးသေးဘူးမပြီးသေးဘူးမပြီးသေးဘူးအဲ့တော့ပထမဘဝမှာရက်နေတဲ့ဟဲ့လားခန္ဓာကိုယ်ကိုကြည့်တယ်ခန္ဓာကိုယ်နော်32ခုတန်းသားကြည့်လိုက်တယ်ဆရာတော်သူ့ရှိရင်လောက်ခိုင်းတာနော်ဆရာတော်တရားပြတာပေါ့ပေါ့လေးပဲအနိဋ္ဌံရင်ပြတယ်နော်ယနေ့ကျန်းတောင်းရင်ပြတယ်ဒါပဲဆရာတော်ကပေါ့ပေါ့လေးသူ့ပညာတွေတော်တော်ကောင်းပါလေဟဲ့လားရှင်းနေရပဲနိဗ္ဗာန်ရောက်တည်ထီအောင်ဘယ်လိုသွားရမလဲဆိုတာရှင်းတယ်သောတာပဲဘယ်လိုဖြစ်မလဲဘယ်ချိန်မှငါဘယ်ချိန်ဖြစ်ပြီဘယ်ချိန်မှဘယ်ချိန်ပြတ်မလဲဘယ်ချိန်ငါမှရိပ်စရာလေခွက်လို့ပေါ့နော်ငါတခွက်ရိပ်ပြီးလာဆိုတော့အဲ့ချိန်မှအော်တိုရှင်းနေအောင်ပြည်ငါဘယ်လောက်ထိငါရိပ်ရအောင်မလဲဆိုတော့တန်းတယ်ဘယ်လိုရအောင်တကယ်ကောင်းလိုက်တာမှသူမပြောစရာဘူးကိုယ့်ကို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 သုံးတာကိုယ့်ကိုတည်တယ်ဘယ်နှန်းလေးမှရိပ်ခဲ့လို့မှဒီလောက်လောက်တော့တော့လေးပုံတစ်ပုံကြာပြီဒီနှန်းလေးမှငါမျက်နှာဆုပ်လောက်ကျန်ခဲ့အောင်တည်အကိုပြည်လားအဲ့လောက်ထိရှင်းတယ်ဆရာတော်32ခုတန်းသားရှူဦးတယ်ရှူတဲ့အချိန်မှခမဘွယ်မှာရက်နေတယ်တတိယဘွယ်ကြီးအကြမခံတဲ့တော့ထိန်းတာတဲ့နော်ထိန်းတာပထမဘွယ်မှာဘာမြင်တယ်လဲတဲ့ရိုးစု32ခုတန်းသားဒုတိယဘွယ်ကိုဆက်သွားတယ်နော်မဟုတ်တတိယဘွယ်ကိုဆက်သွားတယ်ဒုတိယဘွယ်မှာရက်မနေနဲ့တတိယဘွယ်ကိုဆက်သွား32ခုတန်းသားဘာမြင်တယ်လဲအမြင်တာလျှောက်ပြန်တတိယဘွယ်ဒုတိယဘွယ်ကိုပြန်တက်တယ်ဟဲ့ဒုတိယဘွယ်ကိုတက်တယ်ဘာမြင်တယ်လဲတဲ့ဩမြင်တာလည်းမတူဘူးပဲပရမဘောဒုတိယဘောတတိယဘောလုံးဝမတူဘူးအကုန်လုံးဒီ32ခုတန်းသာရှုရအောင်ပါဟုတ်ကဲ့ဒီလားတိလားရှင်းပါရှင်းပါဇန်ဆန်တော့ဘာလို့ဆက်ပြောဆက်ခဏပြောတော့ဆက်ပြောတိလားအဲ့ဒါအကုန်လုံးကဒီမဲ့ကိုလေးတကုတ်လို့ရှုတဲ့အခါလဲကိုလေးပုံပါပေါ့နော်ကျွန်တော်တွေ့တဲ့ဟာကိုဒါနည်းနည်းပြောပြမယ်နည်းနည်းပြောပြမယ်ဆိုတာဆွဲတော့ခါနေပေါ့နော်ကိုကြည့်တဲ့အခါမှာတကယ်ကျင့်ပေါ့နော်တိလားဆက်ထားမယ်ပထမဘဝမှာကြည့်ရအောင်မှာထိနေတဲ့အချိန်မှာ32ခုတာတာမှာရှိတဲ့မျက်လုံးစုံမျက်လုံးရိုးစုံရိုးခုနကတော့အရင်တော့ပေါ်ခဲ့တာကြီးပထမကွယ်ကိုရစကန်တော့ပေါ်ခဲ့တာကြီးအကုန်ပေါ်တာပဲဟုတ်ကဲ့ဟုတ်လားပေါ်ပြီးအကုန်တည်နေတာတည်နေတတိယဝင်လဲရောက်ရောတတိယဝင်လဲရောက်ပေါ်လဲပေါ်တယ်ခုနကတော့ဒီအရိုးတွေကအစားလေးပြက်နေတာစက်တိုက်ပြက်တာပဲသွေးတွေကလည်းပြက်ပါအဲဟာအကြီးပြားတွေကလည်းပြက်ဘာဝါနေပြက်တာစက်တိုက်ကိုပြက်နေတာလေးကြည့်တော့မှပြက်ပြီးတော့မှတကယ်ကိုအဲ့လိုကြမှာအမုံဖြစ်နေတာကိုကတည်တာအဲ့လိုကြမုံညာအမုံဖြစ်တာဘာမုံဒီရွှွန်တုံးကြီးကိုရင်ထဲဖြော်ပြီးလူရုပ်ထုတာလို့လူလို့ပြောနေကြတာခွေးရုပ်ထုတာခွေးလို့ပြောနေကြတာအရှိအားလုံးကအတူတူပဲ
对你把人家家里弄大了那些，菜地管理那些，那呗，啊，公公弄啊，那呗，这地也管家了。哎，起码八宝龙是咯，碰见年来多么皮痒咯，没痒，碰见对着我都，啊他妈管嘛，修养那些，就地这地也管嘛，打开那边咯，内山系的都看不行，这地也管，俺那大系的皮痒，对着都看个不行，这地也管来修，好不容易说。不然没得别的那些，你工人嘛没参与的，都靠关系嘛。后来嘛，第三季再是老季，不然没得多啊，都阿龙啊过来轮的，帮他们修。后来嘛，不然没得别的那些，主要都靠这个乡政府，朋友对吧？那不然没得别的那些，哦，那啥些都靠些，那啥些那啥些都靠他们修。主要土地啊，我们别的那些嘛，那啥都靠那啥些。那啊哈，这些呢，还出来这些嘛，包包包包包来包来行嘛的，行嘛，记得这样哟，哈哈，那是，那个爱点包啊压力的，哎呀是蛮累的，同意啊，那别人嘛皮没表呢，过啊过过啊，哎那些嘛，哇呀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 的，都那些嘛，哇这地，同意不老地方是了，地摊新的嘞，然后什么嘞，新的就套记录呀，啊，过新过套。我这个套天啊，天啊，都是个套起来，都是阿路地来，呀，阿路多啊，阿路赚了。姑娘，这边有这，这种这地里落来的钱啊，姑娘不要为难哎，这地里落来，姑娘你。哈哈哈哈哈。姑娘，啊，姑娘大赚了咯，姑娘大股赚了，姑娘大股弄差鱼了，对啦，姑娘你这地落来，不要为难哎，啊，姑娘多少股按我讲的，对啦。红叶子的，乌镇叶子的了呢，好好多，对啦。田龙苗，田龙苗，乌梅白龙王苗，喏，这哪里？乌乌啊里 95% 了，这哪看满路呀？红叶，对啦，老是多少弄茶的呀？背后么嘞，都啊红路，水路么苗了没？喏，水路么苗了没？地老几的养的，这哈地大，看那弄出来的么啦？出来的红叶呢？三多的那个就一大块多就花几了就那时候我能够用的药啊就那时候我也用的药啊差的呢我亏损也没啥债的没啥用输出这债的亏也没啥用债的差的也没啥债的他们地方三比三哇一年就讲了他没啥用两千的就高门的啥钱在叫钱？啥钱在钱呢？刚买来的钱呢？都大概买都没啥钱了，对啦，对啦，喏，没啥钱了，喏，哎，你留个呀，哎，你留嘛，对嘛？不过，哎，而且天嘛，一点年纪，哎，留点钱嘛，哎，你留个，然后为啥咯？个困难弄啊，不老地讲了是咯，困难老怕是吧？十几年过也，特别呢，表演是不是？我谁个看不定了，都是谁多了没说呢？今天我我哩，因为哩我哩出了单地，单地来的呢多啊，地来哩，地来呢多啊，虽然是抽大鱼了，不然的话标准不抽大鱼了，不然的话，文大木哦，文内木哦，哦，刀嘎哦，萝卜哦，多啊，虽然呗，虽然呗，你讲嘛，对啦，地来的呢，哎喂，对啦，就说到别的五马哩，亏啊，没达到我们山内那个把握别的五马哩。包好一牛肉啊！第，我嘛，第老几的哈，呀，高门、大门、看啥路呀？门地的，他们过门看啥去了？不看啥难着？不弄嘛，都跑跑，比如新鲜的明明多了，他新鲜明明多了，哎呦，都啊都多不着，没肉吃着。就那个一买上来着，那花的白了皮嘛，不过的白了皮嘛。老皮有多少牛来着呢？第二台那些嘛，哦，老一买过多少牛人补的，哎，补满地了，老皮有多少没牛钱了？没牛多少钱嘛？或者一点点嘛？哦，秋菜里嘛，你那些嘛，一点点，一点点多少没牛钱了？啊，你啊，叫了，年内年不如牛表，叫个羊奶啦，加啦都是，年内年啦，不如牛的。他说现在三十岁了的，我完了喂，我这地他都不落地了是吧？年内年内，我不落地了是吧？哦，冰屋啊，起来讲嘛，七代嘛，年年的对不对？都白酒啊，你嘛，你不着嘛，就白酒嘛，白年嘛，都打个明年的，是不是啊？
စဆိုအကျိုးလေးကစီးကြပြီးတော့တည်တယ်လို့ပဲဒီရဲ့ကျိုးလေးတုံခါမှုလေးကစဆိုသူ့ကိုတည်တယ်လို့ပဲဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီကောင်ကခလဲကောင်မှာထိုင်းနေတာပဲဟုတ်ကဲ့နော်ပြခလဲကောင်မှာထိုင်းနေတယ်လဲသူကဘာမဆိုစဆစဆတကုန်တည်ရတယ်ဒီရတည်တယ်ဒီရတည်ဒါခလဲကောင်အဲ့ဒါခလဲကောင်မှာစဆတည်တာညံနဲ့တည်တာဗောညံနဲ့တည်ရတယ်သွားတယ်ဗောညကိုရဲ့ညံကိုကတည်သဘောလေးပဲရှိတည်သဘောရှိအခုရဲ့ဒီပိုင်နာကိုမှဘာမှမရှိတည်သဘောလေးပဲရှိစိတ်လည်းမပိုင်ခန္ဓာကိုယ်လည်းမပိုင်ကျောင်းလည်းမှာလည်းမပိုင်ဆရာတော်အဲ့ဒါကိုအသာလို့ပြောတယ်။ဒီကကိုလက်ခံယုံကြည်ပြီးတော့နော်ဟုတ်ကဲ့ဟိုစစ်မှန်လေးလေးနဲ့ကွာလေးလေးနဲ့နဲ့ရှိတယ်ကွာဘုံဝင်ကြတော့တော့ကျွန်တော်အနေနဲ့ကျွန်တော်ဘုံဝင်ကြတော့ရှင်းသွားရှင်းသွားဟုတ်မထက်နေဘူးလားညီမထက်ဘူးဟုတ်ကဲ့ဟိုကွာလို့လားဒီမှာပြန်ဒါလေးအကုန်လုံးကဒီထက်မှ exactly the same ပါပြီးသားလားပါအကုန်လုံးပါတယ်ဟာဟုတ်ကဲ့ဟုတ်အကုန်လုံးပါတယ်ဘုံကဒုတိယတက်တယ်ဘုံကဘုံကဘာတွေ့တယ်ဒုတိယဘုံကတတိယဘုံကဘာတွေ့တယ်ဟုတ်နော်ဆိုခင်ဗျားအနေနဲ့ကျွန်တော်မြတ်တရားခင်ဗျာဒီစာအုပ်ဖတ်ဟာဟုတ်ကဲ့ဖတ်ရင်ခင်ဗျားအတွက်ကတော့ဒါတွေကခင်ဗျားအနေနဲ့ကဖတ်တယ်တော်တီးပြီးသားပြီးဆိုတော့တီးပြီးသားပြီးဆိုတော့ခင်ဗျားရေးစေးတွေပဲဘူးလို့တော့ပုံကောင်းတယ်အေးဆိုခင်ဗျားအနေနဲ့အေးစေးတွေပဲဒီဟိုဥပ္ပဒေပြောတာဥပ္ပဒေဖတ်ရတယ်စာတွေးနေတယ်တီးခဲ့ကိုကတော့ညံတွေးတကယ်ကိုယ်တိုင်ကိုကြားတွေးခဲ့ဟုတ်ကဲ့ခင်ဗျားညံနဲ့တကယ်တွေးခဲ့တော့ဟုတ်ကဲ့ဒီစာအုပ်ဖတ်ခြင်းအပြင်တဲ့ဒီလိုတော့ပြောလို့ဆိုတာပို့ပြီးတော့လူတွေရှင်းတဲ့ခါကျပို့ပြီးတော့တစ်ခါပို့တော့ကောင်းတယ်ရှင်းတယ်တော့ခင်ဗျားပြောတာလေးလဲကျွန်တော်ဒါပုံမှန်လင်းလင်းပြောရမှာဆိုရင်ကျွန်တော်အနေနဲ့တော့ကျွန်တော်တကယ်ကိုသဘောပေါက်တယ်ဟာဟုတ်ကဲ့ဟုတ်ကဲ့တကယ်ကိုသဘောပေါက်တယ်ဟာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘာလို့ဆိုကျွန်တော်အချိန်ပိုင်းရွာစာကိုဖတ်တကယ်တော့ဟာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းအများကြီးဖတ်တယ်ဒီနေ့လည်းခင်ဗျားနဲ့တွေ့မယ်ဆိုတော့ကျွန်တော်ခင်ဗျားကိုဗာမေးရမလဲဆိုပြီးကျွန်တော်ဖတ်လာခဲ့တာမနေ့ကဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခုမေးစရာမလဲဘာမှမရှိတော့ဟုတ်လားဩဟုတ်ကဲ့ဆရာတော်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 မပြောတာလည်းပါပြောရရင်နော်ဩဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မေးမလို့နော်မေးဘူးမကန်ဘာပြည်လဲစသဖြင့်ပေါ့လေဆိုတော့ခင်ဗျားတွေ့တဲ့အတွေ့အကြုံလေးတွေကျွန်တော်မေးမလို့ပါလေဩဟုတ်ကဲ့ဟုတ်ကဲ့ဘာမှမေးစရာမရှိဘူးအော်ဟုတ်ကဲ့ရှင်းပြီအော်ဟုတ်ကဲ့ဟုတ်ကဲ့တော့ကျွန်တော်လည်းကျွန်တော်ခုပြောကျွန်တော်ညီနေမနေ့ကဆွေးနေတယ်ပြီးတော့ပတ်သက်လို့အဲ့ဒီဒီစုံစုံတွဲဖြစ်တယ်ဟာဟုတ်ကဲ့တော့ဒီရဲ့ဒီမြင့်သီးစိတ်သာသီးစိတ်နန်းသီးစိတ်ဖြစ်သီးစိတ်အဲ့ Twitter ချက်သီးစိတ်ဖြစ်တိုင်းဖြစ်တိုင်းမှာနောက်ကလိုက်နောက်တစ်စုံထပ်ဖြစ်တယ်ဆိုတော့ဒီအပြီးပါလေသူရှင်းတယ်အဲ့ဒါကိုကိုကျော်လေးကရှင်းလိုက်တဲ့ချိန်မှာကျော်ကကိုကကွင်းကြီးကိုမြင်သွားတယ်ပြောလိုက်တယ်အဲ့လိုဖြစ်သွားဟာဟုတ်ကဲ့အဲ့ဒါကသူကဘယ်လိုပြောလဲဆိုတော့ကျွန်တော်ကအဲ့လိုပြောတယ်ငယ်ကလေးတိပိနေပေါ်မှာပါလေ။နွေရီနွေခေါ်မှာငက်ကလေးတစ်ကောင်နားလိုက်။အဲ့နားလိုက်တဲ့ငက်နားလိုက်တဲ့အချိန်နဲ့အရင်ခင်တဲ့အချိန်တစ်ချိန်လေး။ဟုတ်ခါဖက်ကနေတားပေါ်ဒီမှာပေါ့။ဟုတ်တယ်။အဲ့မြင်းသေးသေးဖြစ်တဲ့အချိန်မှာတခါဒီမှာတားပေါ်တယ်။ပေါ်တယ်။ကြားသေးသေးဖြစ်တဲ့မှာခါတားပေါ်တယ်။အဲ့လိုနဲ့ဥပမာပေးလိုက်။အဖေမှာလည်းပါအဲ့လိုပါ။ဟုတ်တယ်။ဟုတ်တယ်။ဆရာတော်ပြောတာ။ဆရာတော်ပြောတာ။အဲ့ဒီဥပမာနဲ့ပါ။ဆရာတော်ရဲ့အိတ်တိုင်းပေါ်တာ။ဟုတ်ပါပြီ။ပါတယ်။တရားပေါ်တာပါ။အဲ့ဒါတော့ရှင်းသွားတယ်။ဒါမင်းကတိကျအချိန်နဲ့ဟုတ်ပါဘာခေါ်လဲဆိုရင်နော်ဒါလည်းစကလုံးလေးဒီမှာတိတာနဲ့ဒီမှာဟိုတပြိုင်တည်းကိုဘာခေါ်လဲဆိုရင်ကာလာမချာဆိုပြီးစကားလုံးတော့ဟုတ်ကဲ့ကာလာမချာကဲ့သို့ကာလာမချာကဲ့သို့ဟုတ်ကဲ့တိတ်ကိုညံလုံးဝကြည့်လို့ဟုတ်ကဲ့သို့ပဲเนาะဒါပေမဲ့တစ်ချိန်တည်းမဟုတ်ဘူးအချိန်တည်းတစ်ချိန်တည်းမဟုတ်ဘူးသူကဒီအချိန်လေးရှိသေးတယ်ဟုတ်ကဲ့ဒါပေါ့နည်းနည်းနဲ့တော့ကြာတိတ်ကိုညံလုံးဝကြည့်လို့เนาะကာလာမချာကဲ့သို့ဆိုတာတိတ်ကိုညံတာဟုတ်ဟုတ်ကဲ့ဟုတ်ကဲ့တိတ်ကိုသူ့ရဲ့ညစစ်တဆီတာတကယ်တော့ကျွန်တော်တို့ခန္ဓာကိုယ်ကအလုံးလုံးနေတဲ့အရာပြောမှုဆိုရင်တကယ် physics ပဲဟုတ်ကဲ့တန်းတယ်ပဲအကုန်လုံးသွားနေတာပဲဟုတ်ကဲ့တန်းတယ်အကုန်လုံးသွားနေတာပဲเนาะဟုတ်ကဲ့ internet ဆိုခင်ဗျဒီကနေ internet နှိပ်လိုက်တဲ့အမေရိကန်ကရောက်တာပါဟုတ်ကဲ့ချက်ချင်းမရောက်ဘူးเนาะဒါတို့တော့ဒီကစားကာလာမချားခဲ့တော့အဲ့သဘောမျိုးလေးဒီမှာကျတော့နီလုံးဝကြည့်တော့ခင်ဗျပို့တော်မှမြန်သေးတယ်ဟုတ်တယ်ဟုတ်မြန်သေးဆိုတော့သူအပြီးမှဆရာဒါကိုတိတယ်ဟုတ်ကဲ့ဒီဥစ္စာဟုတ်ကဲ့ကျွန်တော်စာဖတ်တယ်တည်တယ်သို့တော့ခမားလိုမျိုးတည်တာမျိုးကျွန်တော်တို့ခမားလိုမကျင့်မဲ့နဲ့ဘယ်လိုမှမတည်နိုင်ဘူးကျွန်တော်တို့လည်းအုံနောက်နဲ့ညံနဲ့တည်တာတည်တာလေးပဲရှိတယ်ခမားလိုမျိုးမတည်နိုင်ဘူး even ခလာပထမဘဝင်ပထမဘဝင်ကြရင်ဘာတည်လဲပထမဘဝင်ကြရတယ်ဆိုလို့ရှိရင်တည်တဲ့ဥစ္စာဖောက်ပြန်တယ်ဆိုရဲရုပ်နဲ့ရုပ်နဲ့ဟုတ်လားခံစားတယ်ဆိုရဲနန်းတစုံတည်တယ်ဖောက်ပြန်တာနဲ့ညှုတ်တယ်တည်တယ်ဆိုအဲ့လားတောင်မှဘာလဲဆိုရင်ဟုတ်လားဒါကိုယ်တိုင်ဘဝင်ကြပြီးတော့မှတည်မှဒါမှသာရင်ဒါပရမဒါမှဒါလည်းခင်ဗျားပြောလို့အစလေးပဲရှိသေးတယ်အစလေးပဲပရမဝင်ဒုတိယတက်တော့ဝင်ခင်ဗျားပြောတာလေးအကုန်လုံးဒီမှာအစလုံးရှိတယ်ဆိုတော့ဟိုကဲကိုရှင်းရှင်းလင်းလင်းနဲ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုဝင်တာတယ်ဟိုအရန်ကိုခင်ဗျားဟိုတာရုခေါ်တာပေါ့ဟုတ်ကဲ့ခင်ဗျားတာရုခေါ်တာနော်ဟုတ်ကဲ့ကျွန်တော်တို့ပါလေကျေးဇူးတင်ပါတယ်ဟုတ်ဆရာတော်ကျွန်တော်လည်းအခုကျေးဇူးတင်တယ်ဘောင်းလို့တော့ကျွန်တော်ဟာနောက်ဆုံးမိဒီကိုရောက်တာဝင်တာဒီအကိုတို့အမားတို့ဒီဟာကြီးကိုခေါ်မလာရင်လေကျွန်တော်ဘာမှမရမှာမဟုတ်ကျွန်တော်လားအော်နေတာပဲရှိမယ်ကျွန်တော်ကဒီတရားနာရယ်ဆိုရာလေဒီကျွန်တော်တရားနာဖို့အချိန်မရှိလို့တော့တရားနာတာကိုလည်းတားကြီးကိုဟိုဆွဲပြီးတော့
မလို့ကိုလုတ်ကြည့်နေတာပေါ့နော်ဆွဲပြီးတော့မှကိုမနာပြဘူးခမန်းခမန်းကြီးသိရရင်အချိန်မရှိလို့ပေါ့နော်မနာပြဘူးဒီအကူရဲ့ဒီစောက်ကတော့ဒီစောက်ဖတ်ဖို့နေနေတာလားကျွန်တော်မှယုံကိုယုံမှဒီတပည့်တွေနေနေထောင်ထဲရှိနေတဲ့စောက်တော့ကျွန်တော်ဖတ်နိုင်ဘောတော့သူတို့ဖတ်ခိုင်းတယ်ဝိုင်းခိုင်းတယ်အဲ့ဝိုင်းနာလေးတော့ကိုမကြည့်နိုင်တော့ဘူးဝိုင်းနာကိုဖတ် yes or no yes နဲ့တပါးပါးပါကြည့်လိုက်ဒါပဲကျွန်တော်နောက်ဆုံးလက်မှတ်တော်တော့ပဲကျွန်တော်တက်နိုင်တယ်အဲ့တော့ကျွန်တော်ဘယ်လိုလုပ်စားဖတ်နိုင်မှာလဲကျွန်တော်ဘာစာမှမဖတ်နိုင်ဘူးဖျားစာတော့မှကျွန်တော်မဖတ်ဘဲနဲ့ကျွန်တော်ကြိုက်တဲ့၄ခုပဲကျွန်တော်ဟိုကိုင်းထားပြီအဲ့၄ခုပဲလုပ်တော့တာဟုတ်ကဲ့ကျွန်တော်အဲ့တော့ကျွန်တော်ကဒီဟာကိုကျွန်တော်မဖတ်နိုင်တော့မဖတ်နိုင်တော့ကြာတော့ကျွန်တော်ကလည်းဖြစ်စင်တာပဲရှိရဲ့ဆိုတော့ဆရာတော်သွားအားကိုးလိုက်တာမှဒီအမကိုတို့အမတို့တားကျေးဇူးတင်တယ်ဘာဖြစ်လို့တော်တော်ကိုကျေးဇူးတင်တယ်လိုက်လိုက်လေးလေးကိုကျွန်တော်ကိုဒီဟာကြီးကိုတွန်းမို့သလိုပဲနော်ဒဲပဲဒဲအောင်မှမှအမတို့နဲ့အကုန်လုံးနဲ့တကယ်ကိုလုံးဝအဖြောင်ပဲကွာရှင်းနေရနိဗ္ဗာန်တိအောင်အဖြောင်ပဲဆရာတော်ရည်လမ်းလုံးဝ short cut ပဲဟုတ်တာဒါကြည့်လေတက်ကပါမီနော်ပါမီပါမီတို့ကျွန်တော်ကသူပိုင်းချလေးထဲမှာလေသူကြော်နေတာတခါတဲ့တက်လျှောက်တက်လျှောက်နေတယ်ဟုတ်ကဲ့ဒီအားလုံးကဟုတ်ကဲ့ဟုတ်ကဲ့တက်လျှောက်နေတယ်ဒါတဲ့ထက်တနာလေကျွန်တော်တက်လျှောက်နေတယ်ဟုတ်ကဲ့ကျော်ရင်းရဲ့တရာတရားဒီအဲအားလုံးကိုပြောတာခိုင်နေလို့ကြံပေးတာတခုပေါ့နော်ခင်ဗျားခုနကပြောတော့ခင်ဗျားကျေးဇူးတင်တာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဆိုရင်လည်းเนาะဟုတ်ကဲ့ဘာလဲဆိုရင်ခင်ဗျားဟိုတာရုခေါ်တဲ့အပြင်ပေါ့ဟုတ်ကဲ့ခင်ဗျားလူမျိုးတရာတရားနဲ့ဟုတ်ကဲ့ခင်ဗျားလူမျိုးဟုတ်ကဲ့ဟာဒီတော့တပန်เนาะဖြစ်အောင်ဒါရွေးရွယ်ဖြစ်ဖြစ်ဟုတ်ကဲ့အယိုးကြေကြေရေခန့်ခန့်အဲ့လိုစိတ်မျိုးရှိဖို့တကယ်ကတော့ပြောတော့တာလွယ်တာတကယ်တော့မလွယ်ဘူးလားဟုတ်ကဲ့ဆိုတော့ကျွန်တော်တို့တွေအဲ့ဒီလိုစိတ်နဲ့စူးစမ်းအထုတ်ဖို့အရေးကြီးတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီအချိန်မှာလေကျွန်တော်တို့အတွက်အတကယ်အားစေလမ်းပြအားစေလမ်းပြလမ်းကိုဖြူးနေအားမလျှော့ဟုတ်ဆရာတော်ရှင်းတာတော့ရှင်းတာပေါ့လို့ဒါပေမဲ့ကိုကျော်ဟိတ်ရှင်းတာကြတော့လေဘယ်လိုဘယ်လိုဘူးချင်းမှာလဲဘူးချင်းချင်းနားလဲအောင်ဒီကလည်းပြောရတယ်ဟုတ်ကဲ့ဆရာတော်လည်းကြောက်ရတယ်ဟုတ်ကဲ့ဆရာတော်ကညာသိမ့်မြင့်နေတာဟုတ်ကဲ့ဟုတ်ကဲ့တော့တေးနေတယ်တေးစိတ်ပဲပြောရတယ်ကျွန်တော်ကြောက်တော့ဟုတ်လားတို့တွေ့အစနေစပြီးဟုတ်ကဲ့ဆရာတော်ရှင်းပြီးလို့ဖြစ်သွားတာလေအားဟိတ်ကိုရှင်းသွားတာလမ်းကြောင်းကြီးကိုအဲ့ခါကျတော့အရန်ကိုစူးစမ်းခြင်းစိတ်နဲ့ပတ်ပါစိတ်နဲ့ပေါ့အခုအနောက်ချက်တွေကပေါ်မှာပဲအနောက်ချက်ပေါ်လာမှလေဘယ်တော့ပေါ်လုံးဆိုတော့ဟောကျွန်တော်လေအဲ့ဒီနေတရားထိုင်ခံနေလေမမမအဲဘုန်းကြီးကိုခံနေအဲ့ညာကြီးကိုပေါ်လာပြဿနာတွေပေါ်လာတာနော်ပေါ်လာတာညာကြီးပေါ်လာတယ်နောက်တနေ့ပေါ်လာတယ်ဟိလာလာပြောရတယ်ကျွန်တော်တကယ်တကယ်ကိုဟိုပြောတာဟိုဗမာဟိုဟာလေတကယ်ကိုကျွန်တော်တို့အမျက်လေအမျက်ငွေလေတင်း1ဘီလီယံလောက်တင်း1000လောက်မြက်မိတာကျွန်တော်လည်းစာနေပြီအဲ့ဒါကိုဒီသူများဆွဲယူသွားဆွဲယူပြီးလုပ်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီအချိန်မှာတည့်ရကလေးကိုအဲ့ customer ကိုတစ်ချက်ကလေးတခွန်းတော့တော့ပြောလိုက်ကျွန်တော်အကောင်ပြန်ရမှာနော်ကျွန်တော်အကောင်ပြန်ရမှာဟုတ်ကဲ့ရမယ်ဟာကိုကျွန်တော်ဟိုဘယ်လိုဆုံးဖြတ်လိုက်တုံးနော်ကျွန်တော်အော်ငါဒီတော်တာဗန်ဒီ2012ခုနှစ်တွင်ရအောင်ငါလုံးမဲ့ရည်ရွယ်ချက်တော့ပြောင်းခံလို့မဖြစ်ဘူးဥပမာပြောပြတာဒီသိန်း1000လောက်ဟာကြီးဟာဆရာတော်ဟောဦးတယ်မွားချီပုံနဲ့တူတယ်နော်ဒီကောင်ကနွားချီဘုံကြီးဟာနွားချီဘုံပေါ်ရောက်တဲ့အချိန်မှာနော်နွားချီဘုံပေါ်ရောက်တဲ့အချိန်မှာတူလောက်ဝမ်းတာတာမရှိတော့ဘူးဟိုရာဟုတ်တယ်မလားနွားချီဘုံစားတဲ့နွားချီဘုံကလောကကြီးမှာသူအချမ်းသာဆုံးလို့ထင်တယ်အဗီတိရဲ့ဓာတ်ဖြစ်တယ်အေးငါဒီတိန်တတော်လောက်ဟာဒီနွားချီဘုံကြီးနွားချီဘုံကြီးလို့နွားချီဘုံကြီးငါအဖြစ်မခံနိုင်ဘူးဒီဟာကြီးကဘာမှမဟုတ်ပဲနဲ့ဟာကြီးဟာဟိုဒီတစ်ခုစားပဲတော့နောက်ကြရင်လဲရှာလို့ရတာပဲနော်ဒီဟာတော့ငါစွန့်လိုက်လိုက်တော့မင်းဘာဖြစ်ဖြစ်ကုတုကံတရားပဲရရင်ရှင်မရရင်ရှင်သူကသူရရှင်ရမရရှင်နေဟာရှိတမြဟာကြီးအကုန်လုံးတိုက်ခိုက်တမြကိုငါဒီဟာတော့ငါရအောင်လုပ်မယ်အားလုံးကိုပြစ်ထားလိုက်ပြီသူပြောရတော့မှဒီတရားကြောင့်ဖုံးပြောခြင်းပြောကျန်နေဟာဘာမှမပြောနဲ့ကျွန်တော်သူ့ကိုလည်းအဲ့တိုင်းပြောတာအနောက်ရှက်တာမပေါ်တာအနောက်ရှက်ခန္ဓာကိုယ်မှာလေဒီ3ရက်မြောက်တော့မှာလေ4ရက်မြောက်4ရက်မြောက်နောက်ဒီလေလောင်းလေးရုပ်ကရုပ်ကသူကခန္ဓာဝေဒနာမရှိဘူးလေမှာဝေဒနာမရှိကြတာဘာလို့လဲကျွန်တော်ကထင်တာကလေကျွန်တော်အိန္ဒိယတဲထားနေမယ်လေအဲ၄ရက်မြောက်တော့ဟုတ်လားကျွန်တော်ကဒီလိုကြီးစိုက်ပြီးတော့မှဒီလိုကြီးကိုင်းနေတယ်လို့ထင်တာအာယုံစိတ်ကိုညှို့လိုက်တဲ့အချိန်မှာဒီအာယုံရောက်သွားတဲ့အချိန်မှာနော်ဘယ်အာယုံရောက်တဲ့အချိန်ဘုန်းကြီးကငါ့ကိုဟိုပြောရင်တော့နော်အိန္ဒိယမတည့်ရင်တော့သူပြောမှာပဲထားလိုက်ကြမှာငါကုန်းလေးလက်ထားလိုက်ဥဒ္ဒေလက်ထားလိုက်ပြစ်ထားလိုက်
ပြစ်ထားလိုက်တာတစ်ချက်နောက်ထခံကြီးမှာထခံကြီးမှာလည်းပေါ်တယ်ဆိုပေါ်တယ်နော်အဲ့လိုဖြစ်တယ်နော်ဖြုတ်ခံကြီးကြတော့ဖြုတ်ပြီးတော့မှကြည့်လိုက်တော့အိန္ဒိယအမွေတက်တယ်ပဲဟာတဲနေဟာငါ့ကိုမျက်စိလှည့်သွားတာပဲဒါအာယုံနေလှည့်သွားတာပဲနောက်တစ်ခါအပေါ်မပေါ်တော့နောက်တစ်ခါတစ်ခါတစ်ခါပေါ်တယ်နောက်တစ်ခါထိုင်နေမှာဟဲ့ငါလှည့်သွားမနေနဲ့ခန္ဓာကိုယ်ငါမကြည့်နိုင်ဘူးမညွတ်နိုင်ဘူးလုံးဝပြစ်ချန်ထားတယ်ပြစ်ချန်ထားတယ်လုံးဝပြစ်ပြီးစွန့်ချန်ထားတယ်လေသားလည်းမခံနိုင်ဘူးစစ်ချတာလည်းအရင်မြင်တယ်နော်အဲဆရာကလည်းညံကောင်းတယ်အခုဒါလေးဟိုဆရာတော်မနေ့ကပြောတဲ့စကားလေးကိုကျွန်တော်လေးဟိုအလေးနဲ့ကျွန်တော်ထပ်ပြီးတော့ဟိုကိုကျော်ရင်ကိုကျွန်တော်တို့ဟောပါဗျာကျွန်တော်လည်းသာဓုတဲ့ခေါ်ဆုံးရအောင်ဆရာတော်ကပါပြောလိုက်တယ်ဆိုတော့ကိုကျော်ရင်မကြောက်ရလဲဆိုရင်လေပေါင်တရားနဲ့ထုလို့ရမယ်အာကိုပေါင်တရားနဲ့တူနဲ့တစ်ချက်နဲ့ထုလိုက်တာဒါမျိုးလုပ်ရမယ်တရားဆရာကအခုကျွန်တော်တို့ရပါတော့လဲဆိုတော့တရားနဲ့တရားနဲ့ထူရမယ်အားကိုကျွန်တော်က9ပေါင်ထူနဲ့ထူတယ်10ပေါင်ထူနဲ့သွားထူတယ်ပေါင်20ထူနဲ့သွားထူတယ်ပေါင်90ထူအဲ့လိုသွားပြီးတော့တော်တော်ဆန်းတယ်လို့ပြင်ပြလို့တဲ့အတွက်ကြောင့်လို့ကျွန်တော်တို့တွေကအချင်းကြာကြာနဲ့ကျွန်တော်တို့အဲ့လိုမျိုးအခြေအနေကြာခဲ့တာဆိုတော့ဆရာတော်ပြောပါတယ်ဒါနံပါတ်1နံပါတ်2ကကိုကျော်ဟင်းကကျွန်တော်တို့ရှေ့မှာနေဆရာတော်ဇာတ်ကြီးကိုတောင်းပါတယ်တော်တော်ကိုကလေးတွေတယောက်ကနေပေါ့ဟိုမိဘတွေဆီမှာမဟုတ်တောင်းသူလို့ပဲတောင်းပါတယ်ဆရာပြတပည့်တော်တမန်နဲ့မလောက်ပြပါဗျအဲ့ချိန်မှာမယူလို့မရှိပါဘူးတကားမလုပ်ပါနဲ့မလုပ်ပါနဲ့ဆရာတော်မပေးချင်ဘူးဥစဉ်မပေးချင်ပေးလို့ရှိရင်ဒီဘက်တော့ဘလို့မရတော့ပါဘူးလို့ဆရာတော်တားပါတယ်ဒါဆရာတော်တားကြကျွန်တော်တို့ဆရာဦးမျိုးတော်လည်းတည်ကျော်ဘန်ကောက်တော့ချင်ပါအဲ့စကားပဲပြောတယ်သူတော်တွေပဲဒီကိုကျော်ဟင်းရဲ့သူ့ရဲ့တရားတရားဟိုကသူရမ်းဖြစ်တော့ဒီချိန်မှာလည်းသူ့ရဲ့ဖြစ်ရမယ့်အကြောင်းပေါင်းနဲ့အားလုံးစုံလာလို့လည်းတာဖြစ်တာပေါ့ဖြစ်တော့အခုနောက်ဆုံးမှာကိုကျော်ဟင်းပြောသွားတဲ့ဒီဒါတော့ကိုကျော်ဟင်းကတော့ဒီခွေးရဲ့ခွေးအမေသားကြိုက်တဲ့ဥပမာနဲ့ပြောပါတကယ်တမ်းကျတော့ကိုကျော်ဟင်းကတကယ်ကသူတကယ်စားနေတဲ့အချိန်မှာလာပြီးတော့စွန့်ကတ်တဲ့ซูนี่ฮีเนี่ยជីวิตเนี่ยฉิมมาตูผิดแต่หาเลยตูไม่ပြောแกဟုတ်တယ်ဟုတ်တယ်ကျွန်တော်ပြောပြမယ်လားเออပြောတော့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 ပြည်တာလေးအဲ့တော့ကျွန်တော်ပြောတော့အဲ့ဒါညောင်းနေအဲ့လာပြီတင်းညောင်းနေမှာဖြစ်တာပြီးသွားပြီအဲ့ဒါကတင်းရောက်ဝင်ကြပြီတော့ဒုတိယနေ့တတိယနေ့လောက်မှာကျွန်တော်လေးရှုပ်လိုက်တယ်เนาะရှင်းတယ်အဲ့မှာထိုင်နေနိုင်လိုက်လीဘာဖြစ်ကုန်လို့တော့ကျွန်တော်အဲ့လိုဆွန့်လောင်ခဲ့ကြတာပေါ့เนาะအွန်လိုင်းဆွန့်လောင်ခဲ့တော့အရင်ဆွန့်လောင်ခဲ့တဲ့ချိန်မှာซ้อซ่าเลยซ่าเลยคนตัวตัวไหนเลยเนี่ยก็ตื่นมันไหนอยู่จนมันไหนอยู่ตัวไหนเนาะเราตีดาไว้สิเนาะโหยซ่าซ่ากูแท้แล้วไม่รู้ตัวจะดีแค่ประมาทนี่แท้ดีโอเพ็ดดีโอพอกเนี่ยดานี่ผิดตัวดาไว้สิเนาะเนาะดานี่ผิดตัวดาไว้สิเนาะตื้นนี่ผิดตัวดาไว้สิใครพ่อเนี่ยจนเนี่ยไม่สั่นอยู่เนาะจนแล้วตีโหมันตีเนี่ยเนาะซ่าเนี่ยผิดเนี่ยมาอ๋องามันไม่มาไม่สั่นมาแล้วสิตรีโอท้าเนี่ยซ่าเนี่ยเนี่ยตัวตะตุวินပြီးတော့စားနေဒီပြက်ပြီးတော့မှအနေစာရေဒုက္ခတော့ဒါကြီးဆင်းရဲနေတာပေါ့နော်စားနေထက်တော့အနတ္တတော့ပဲအနတ္တကိုလည်းမပိုင်ဘူးငိုလို့တာလည်းမဟုတ်ဘူးတော်တယ်လည်းနေဒီဟိုမှားခဲ့တာတွေပေါ့နော်အိမ်ဆွဲခဲ့တာတွေပေါ့နော်ကိုကချက်ကြီးကစားခဲ့တာတွေဟိုအဲ့လိုဖြည့်ပြီးတော့မှဒကာကြီးလည်းရှိတယ်နော်သူတို့တော့အဆုံးကြီးတော့ရှောင်းနေနေဟိုမှားခဲ့တာကြီးအဲ့ဆွဆိုင်နေလည်းညည်းကြားတာဟဲ့လားညည်းကြားပြီးတော့မှဒီတော့ချင်လာပြီးတော့မှနေကြလာတတိယပြန်မကန်သေးဘူး तू อ่ะတူစားရတယ် तू อ่ะတူစားရတယ်ရှာဝါထိပြီးထိသဘောလေးရတယ်အဲအကုန်လုံးကသိနေတာဗျာဘာလို့ဆိုတော့ရှာဝါထိရထိရလေးဖြစ်တယ်ဖြစ်ဗီဒီယိုချုပ်သွားတယ်နော်ထိရချုပ်တယ်ဟောဆွမ်းသာတိတယ်တိရလေးပျောက်သွားတယ်ဟောဆက်တဲ့ချုပ်တာတွေချုပ်တာဖြစ်နေဟုတ်ဖြစ်တာတွေကြီးဖြစ်နေတာငါတို့တာလည်းမဟုတ်ဘူးဆိုချင်းမှာအဲ့ရဖြစ်ပြောဆွမ်းစားရနေလဲမြေကြီးကြလာဟိုပါးခဲ့တာတွေပေါ့နော်အရင်တော့ကโอ้ทีนี้อ่ะไอ้บ่เนาะทีทีนี้อ่ะติชาอีกทีไปแล้วทีนี้อ่ะฉิไปแล้วมาเพชรลาไปแล้วน้อสมัยโหโหอนิสสะโตทุกข์โตอนัตตะโตสูงแล้วมาญิ้งทัวร์อ่ะญิ้งทัวร์ไปแล้วมาทีตูนรู้อ่ะတော့บลูไว้ตูรู้တော့ရှင်းไม่ปราได้ตัวบ่าวโหอ่ะสิโหอ่ะสิไม่ก้าวไม่ผิดจ๋าบาเนะลูกเจอเตียะแม่ตะหามาซันโหอ่ะอายุยောက်ทัวร์ลูกอ่ะลูกเนี่ยฉิมาคือตูรู้ไอ้ลูกต๊องมาเลยต๊องมาแม่นี่เลยจ๋าแล้วทีแม่นี่จ๋าต้นไล่ไปมาသူတို့ပြောပြတယ်သူတို့လည်းဘာပြောတော့ဆိုတော့အဲ့လိုလေးတော့အများကြီးပြောလို့မဖြစ်ဘူးပေါ့နော်သူတို့ဟိုတရားမထိုင်ဘူးလေဆိုတော့ပြောလို့မဖြစ်တော့ဟိုကျွန်တော်တွေ့ရတယ်တရားမှန်တယ်လားဆိုတော့တွေ့ရတယ်ဟိုအမျိုးဖြစ်သွားလို့ပါဆိုပြီးတော့မှပြောပြီးတော့မှအဲပြောပြီးတော့ရပါတယ်ဦးစင်းနဲ့မဟုတ်ပါဘူးဆရာဆိုရင်ကပြောလိုက်တာအဲဆရာတော့သွားလျှောက်တယ်သူတို့စားတော့လေလို့သူတို့စားသူတို့ကသူစားနေပြန်လို့သူတို့ထိတာတွေလည်းချီချိုးတဲ့သဘောတွေပဲကြည့်တည်နေတာဗျာဒါကြီးလဲတွားယူရယူတော့ယူတော့မဟုတ်ဘူးလို့တည်တည်နေတာဗျာသူကတည်နေမယ်လေသူကသူစားနေဗျာလို့ထိအောင်တည်တော့ချုပ်တော့ဒီမှာချုပ်ချုပ်သွားတာပဲတည်နေချုပ်တာပဲတည်နေတော့အနစ်စာသဘောပဲကြီးအဲ့လိုဖြစ်နေဗျာလို့ပြီးတော့တခါတည်းရအောင်ဘလို့ထင်မယ်မသိဘူးလို့ပြီးတော့ဘာမှတော့ရှင်းမပြလိုက်တော့ဘူးလို့ဆရာဦးစင်းကတော့ဆရာတော်ကတော့သ
ထားလိုက်ပါတူနားလည်မှာပါတဲ့အရှင်ကြရင်တဲ့အဲ့လိုလေသဘောထားထားလိုက်ဆိုသူ့လည်းနောက်ထပ်လည်းရှင်းမပြမိတော့ပါဘူးအဲ့လိုဖြစ်လာဆရာတော်ပြောတာကျွန်တော်တို့ရဲ့ဟိုဆရာတော်ရဲ့တပည့်တော်ကားတွေမှာအမြင့်ဆုံးရဲ့တူတူနဲ့ရတာကြီးဆရာလေးဒေါက်တာအတူပဲရှိပါတယ်ဆရာလေးက16ရက်လောက်သူရပါနဲ့ဒါပေမဲ့ဆရာလေးရဲ့ပေါ့ဆရာလေးရဲ့မှာကျွန်တော်ဆရာလေးဒေါက်တာရပါတယ်အဲရတဲ့အစီအကိုကိုကျော်ရေးရကျော်သွားပြီးတော့9ရက်လောက်ရှိရလားရှိရမှာကျွန်တော်ရပါတယ်ဒါဒီကျွန်တော်တို့ဒါတကယ့်ကိုစံချိန်တင်ပြီးရထူးခြားချက်ရတယ်ကျွန်တော်တို့ဆရာတော်ရဲ့သာသနာမှာဒါထူးခြားဆုံးဖြစ်တယ်ဒါကြောင့်မို့ဒါကိုကျွန်တော်တို့ဒီနေ့ဒီပွဲလေးကိုမိအောင်ကျွန်တော်လာခဲ့တာပါကျွန်တော်ခီးဝေးရရလာတယ်အဲကိုကျော်ဟင်းနဲ့ပွဲကိုကျွန်တော်ရအောင်ကျွန်တော်ဖြစ်အောင်ကျွန်တော်လုပ်ပေးမယ်ဆိုမှလာလာတဲ့ချိန်မှာနောက်ဆုံးမှကျွန်တော်ဆရာတော်ကြီးကနေနောက်ဆုံးပြန်ကန်ဒီမှာကျွန်တော်ဆရာတော်ကြီးကိုကျွန်တော်ကပ်ပြီးတော့ရှောက်ပါလေဆရာတော်ဗျာဒါဆိုရင်ဆရာတော်ဗျာကိုကျော်ရဲ့တရားအစဉ်ဒီဘယ်ဆင်းရောက်နေပြီလို့ဆရာတော်ဗျာသတ်မှတ်ပါလေဆိုဒီလိုစကားပြောခြင်းသည်တဲ့ဒါကျွန်တော်တို့ဒါရှေ့မှာပဲကျွန်တော်တို့ဒါပုံပုံလေးလေးကြောင်ကြောင်ပြောပါမယ်ပြောဝင်နေပြပါကိုကျော်ဟင်းဒီကြီးကဒါဘီယာရဲ့အစဉ်မှာပြောတဲ့စကားပါပဲဒါကြောင့်ဒီအစဉ်ကိုရောက်ပါပြီလို့ဆက်ပြောတယ်တာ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 ဒီနေ့ကမင်းအမေနာရှိတဲ့နေ့ဖြစ်ပါတယ်ခင်ဗျာအားလုံးပါမင်္ဂလာပေါ်တဲ့ပြည့်စုံကြပါစေအမေရတရားနေနေရရှိရရရပါခင်ဗျာပြည့်စုံပါစေတော့ဆရာတော်ပြောတဲ့စကားလေးတစ်ခုကိုတတိယလို့ကျွန်တော်ခုမှရှင်းသွားတာကိုတူဖောက်ထားတဲ့တွင်းကိုကိုကကိုမအောင်ရဘူးတဲ့လုတ်စရာကျွေးကြီးကျန်လို့တုံနေရတာအခုမှသဘောပေါက်တာအရင်တော့တမျိုးထင်နေတယ်အရင်ကဘယ်လိုတမျိုးထင်နေတာသူ့ကိုပြောပြတယ်ဘုံကိုပြောပြတယ်ကျွန်တော်စိတ်တင်းတယ်ဘာလို့ကိုတူးတဲ့တွင်းကိုကိုတူးတဲ့တွင်းကိုကိုမအောင်ရဘူးလန်ကောင်းပေါ့ကိုနားဖို့လန်ကောင်းပေါ့ကိုနားမဲ့နေရာလေးပေါ့လေနားမဲ့နေရာဘယ်ဟုတ်မလဲဟိုရဲ့အဲ့ရအချိန်မှာဘာဖြစ်လို့မသိဘူးတည်းကဘာဖြစ်လို့နားလေအောင်ဆိုကျွန်တော်ဘယ်ဟုတ်မလဲကျွန်တော်ခုနကတော့တတိယဘုံထဲမှာနေနေချင်တာပေါ့ကိုတတိယဘုံထဲနေဘာမှမသိတော့ဘူးလေအာချမ်းသာအေးချမ်းလိုက်တာတတိယဘုံမှာနေပြီးတိုးထွက်ရတာတော်တော်ပြင်းမှန်းတာကိုအော်တိလာတို့ထွက်ရတာပြန်လမ်းတယ်ဆိုတော့တို့ထွက်ရတာအခုအရန်ကိုအာယူပြီးတို့ထွက်ရတာဒီလောကီကြီးကတော့ဘယ်အခုကျွန်တော်နားလေအောင်ပြောပြရအောင်နော်ဆရာတော့ဩသူလုံးဆရာပြန်နေအောင်မေးတယ်ဘယ်ဟုတ်မှာလို့ तू ကလုံးဆရာကြီးဒီအယူကြီးကျန်နေလို့ဒီတရဝါတွေကိုတနာလုံးကလုံနေရလားဘယ်ဟုတ်လဲ तू ကဘယ်လုံးရှင်တော့မှာတော့လုံးရှင်တော့မှာနော်ဟုတ်တယ်ဘာမှလည်းမဟုတ်ငါလည်းမဟုတ်သူလည်းမဟုတ်ဘာမှမဟုတ်ပဲနဲ့နော်နေနေရတာနော်ကျွန်တော်တို့ကပါဆရာပြောပါတာဟုတ်တယ်ကိုရေဟိုကျတော်လေးဟိုဆရာဒီကွယ်ဟိုနေလို့ကျင်းတော့တာပေါ့ထွက်သွားကျင်းတော့တာဟုတ်တယ်အဲ့ဒီလိုဆရာဦးတော်ကကျွန်တော်ဘန်ကောက်မှာနေဆရာတော်ဟိုစစ်တော့ကျွန်တော် MRI မှာစစ်တယ်မှာ X-ray နဲ့တက်မရတယ်ဆရာတော်အဲ့တော့ဘာကြောင့်ပေါ်လဲဆရာတော်စိတ်ကတိသွားပြီဒီလိုကဓာတ်မှ6ခါရေးခဲ့တယ်ဓာတ်မှလုံးဝမပေါ်အဲ့ဒါလေးပြောတယ်ดูจิเนี่ยเราจองมาแล้วส่งเนี่ยเพมาส่งนี่แหละเพมาส่งแล้วส่วนโมโม่ฉ่ำมาเออด้วยจุงนี้เอาไว้โหเตียเนี่ยก็เลยนะคนละใบหมดเลยเตียเสียเนี่ยอันนี้ไอ้น่ะคนละใบ
ကနာရီနဲ့ရှင်လဲမှာအဲဒီခါကြောက်ရှင်လဲဘူးရဲ့ကြောက်ရှင်လဲအဲဒီမင်းမဆရာတော်ဘုရားရဲ့ပေးကြီးဆက်ဆက်ပြီးရတယ်ကိုဘာတိကပြီးတဲ့ခဏပြီးလို့ရှင်အဲ့နမနာဗရန်လေးတင်လာလို့ဆရာတရားဟုတ်ဝါလောင်းနေတယ်အဲ့ဒီမှာကျွန်တော်ခြေလေးရောင်းမစားတော့နေရခြေရောင်းမစားတော့နေရစစ်တန်းကိုနေတော့စစ်တန်းစစ်တန်းဆံမွဲကဆောက်ရှာလာကတော့ဆောက်ရှာတော့ဆောက်ရှာ73နှစ်ကလေးပြီတော့ကောင်းကောင်းတော့လေးလာငါးလာဖြစ်လာဖြစ်လာတော့ကျွန်တော်ကျန်တော့ကျွန်တော်နောက်ဆုံးဒီလိုဒီလိုလဲဒါဒီလိုအရှိလိုက်ဆိုဒီလိုဒီလိုလဲလင့်နေတော့တော့ဒီလိုလဲဂျွန်းထိုးရဲ့လိုလိုလာကိုစီးတယ်ဘက်ကစီးဘက်ကတာသူကလည်းမပတ်ဘူးနောက်ကအနောက်ကမှာတော့အဲ့လိုပဲခေါင်းနဲ့ဆောင်လေးချပြီးတော့သူကဒီလိုလှဲအိတ်လိုက်တော့တာပေါ့နော်အော်ဒီနောက်ဟို driver ပါသူနောက်ကအမြင်လိုက်နေတဲ့ကလေးရကြတော့အဲ့ဟိုရှေ့မှာဘေးရတယ်ခိုင်းတာတော့သူတို့မြောက်ကတော့တော့တော့ရှောက်ကြည့်ပေါ့မအိပ်မအိပ်ဘူးအနောက်ဒီ driver အပေါ်ကကြတော့အနောက်ခန်းထဲမှာပဲသူလည်းအဲ့လိုပဲသူ့ဘေးအိပ်လိုက်တာပေါ့နေကင်းကြတော့အဲ့တယောက်ကမှာညကြအရင်စိတ်ဖြစ်တဲ့သူကြတော့ညောက်မှာခန်းလိုက်တာအဲ့မျိုးသွားလိုက်တာမှောက်တဲ့ချိန်ကျတော့အဲ့မောင်းတဲ့ driver ကသူ့ကိုကြော်ပြီးတော့ကတော့အရှိကိုင်းကိုကြော်ပြီးတော့သူမောင်းတဲ့နေရာကနေထွက်ပြီးတော့ကြော်ရင်းပေါ်ရောက်လာတယ်နောက်ခါမှရှိတဲ့ကောင်လေးကကြတော့သူတို့ကဒီလိုမျိုးလေးထောင်သွားလိုက်တဲ့အချိန်မှာဒီမှန်ကြီးကကွဲပြီးတော့သူအဲ့မှာထွက်ခဲ့လိုက်တာထွက်ကြတယ်ဆက်ပြီးတော့ဆက်လုပ်တယ်ဆက်လုပ်တယ်ဘာလို့ချစ်ကင်းကြောက်ပါဘာလို့အဲ့ပုံကတက်သွားလိုက်တာတက်ပြီးတော့မှအဲ့ကားပြန်တာတစ်ချက်ငါမလုပ်ရသေးတဲ့ကြောက်ကိုဘယ်လိုကြောသွားလိုက်မှမသိဘူးခလဲမှာသွားတင်နေတာဩကြောသွားလိုက်ဆိုတာတော့ဒီနေ့လည်းချစ်ပင်ပုံကြောက်ပုံကိုသူကကြော်လိုက်တော့ကြတော့အရှင်ဒီလိုရှေ့ကြောက်ကိုကြော်ဖို့ရအတွက်ဂုံးမြင့်လေးလုပ်ဂုံးမြင့်လုပ်ပဲသားဖြစ်သွားတယ်အဲ့ပုံမှာတက်ပြီးတော့မှဟရှိကိုတွားတင်နေတယ်ကြောက်ကတော့ကြော်သွားပါကြောက်ကမကြော်လေးချက်ကြောက်ကမကြော်လေးချက်တော့မရောက်ဘူးတရားနဲ့ကြော်လားဆုံးကြောက်ကလေးကိုတင်နေရမြင့်ပေါ်တော့မှအဲ့ဟာကိုမြင့်ချောင်းတည်းလေးပေါ့ချောင်းကြီးပေါ့နော်မြင့်အဲ့တော့ကိုလည်းမစင်ရဘူးခေဟိုရှက်ကလေးလည်းမစင်ခါနေဘူးအဲ့တော့အဲ့လိုမျိုးဖြစ်နေတော့ဘာလာခဲ့တယ်ဟုတ်ကြလားအဲ့ဇာတ်လမ်းကြီးရောက်လာဘူးဇာတ်လမ်းကြီးပဲဇာတ်လမ်းကြီးတော့ဆောက်ကညောနိုင်နေပေါ့ညောနိုင်နေထိုးတာလေဆောက်ကညောနိုင်နေထိုးပြီးတော့ထမ်းပြီးတော့ကျတော့ဟိုကားကြီးကမရတာမပြေတော့အဲ့တော့ဆောက်တော့မလာဆိုတော့သူတို့ဆင်းပြီးတော့သူတို့ကျွန်တော်ဆင်းပြီးမှာပေါ့နော်ဟိုသူကဆင်းရင်ကြတော့ဟိုကလေးကဆင်းပါမှာအဲ့တော့ကလေးကိုအရင်ဆင်းခိုင်းမှာဆိုတော့မရသူ့ကိုဖြည်းဖြည်းချင်းနောက်ကိုရွှေ့ခိုင်းပြီးမှာနောက်ကနေမှာသူတို့မရဘူးဆင်းပြန်လို့ဆင်းပဲလန်နေတော့အဲ့ဒီကျေရိုးရှင်ရင်ရင်ရှင်မြန်မာတော့ဟုတ်တယ်ဟုတ်တယ်ဖြစ်လိုက်ရင်လေဟိုအဲဒါမတူဘူးမင်းမြန်မာမတူဘူးမြန်မာမဖြစ်ဘူးเนาะအဲ့ဒါဘာမှမဖြစ်ဘူးနော်ဖြစ်သွားတော့ကြောက်လေသူကသွားလိုက်တာတော်တော်ဘတ်ဂျူလာခဲ့တာပေါ့နော်ဒီမဲ့လေသူရှင်းမှာအေးပြစ်ထားစားလေးသိရအေးဝမားလိုက်ပါမဟုတ်ဘူးသူစောက်နေတော့ကြည့်လာအောင်မယ်ဆိုတော့သူလဲတော့ရှော့ပြန်မှန်းထားရဆိုသူကလည်းငယ်သေးရပါဘူးတသားကဟွာတော့ပဲရှိတာဒီပရိုလင်းနေပါသေးတယ်အဲ့ဒီကလေးရလေအိပ်ပြောတော့ကြာအိမ်မှာစင်းကြံနေပြန်လိုက်တာစင်းကြံမျိုးသူ့ကိုလှုပ်လိုက်တာလေးနဲ့ရှိသေးတယ်။ညောင်မင်းမျိုးဝင်းကျုံတော့လေကားကလေဟိုဟာဟိုအဲ့ဘက်ဒီဘက်ကိုပွင့်သွားတာနော်အဲ့ထဲမှာသူကတတိယနေနေကားတော့ပါလေ။သွားပြီးလို့ကိုထင်လိုက်တာပေါ့နော်ဆိုညောင်ဒီရှေ့ကောင်းကြီးတို့ကတော့လေခြိုက်သွားပြီးတော့ညောင်မင်းကကိုကားထဲဝင်တယ်လို့ပြောတယ်။ရှင်းမှန်နေပါလေကွဲပြီးတော့လေအချိန်ကအေးစေးပဲ။မင်းတော့မသိကြဘူး။အေးစေးပဲ။ပါတဲ့တာလေးလိုက်သွားပါလိုက်တော့လေကြည့်တော့သူ့ကိုဖုံးဆက်တဲ့ကြည့်တော့ဘာကြီးမမောတော့အရင်ဆက်တော့ကြောက်လို့မအိုက်တော့ဘာလဲကွာလေသူကြီးပပရှင်နေတာကိုလည်းကွာစိတ်မချမ်းသာဘူးကျေကြပါဟိုဆရာတို့ကဆရာတို့ကပါပြီလားဆရာတို့တရားကိုရောက်ရအောင်လို့ဆရာတို့ဒီရောက်အောင်လို့တောင်းရအောင်ဘာကြီးဟိုလင်းရုံနောက်ကျမှသွားတယ်လင်းရအမျိုးမျိုးစောင်းနေတယ်ကြီးကတော်ပြီမပြောတော့ဘူးကြီးကတော့အချိန်ဟိုဒီစိုက်မိရပါတော့နော်ညောင်းညောင်းနိုင်မနေလဲကြောက်မပြောပါဘူးကြောက်မယ်ဆိုရင်စိတ်နဲ့ချိန်ကိုညောက်ချင်တယ်ပေါ့ဘာပဲသူရအဲ့လိုကကလေးနဲ့ပတ်သက်နေတယ်ဒီစိုက်မိရပါတော့တော့ကြတော့ပြောတယ်ဗမက်သူရဲ့အစ်စင်လေးကနည်းနည်းတော့ဟာတာပေါ့နော်နည်းနည်းဆိုတော့ခါတဲ့တော်တော်လေးဟာတာပေါ့နော်သူကသူက
တီးစားရဲ့သွားထွက်ထားလားတီးစားလို့ထွက်ထားလားဘယ်တော့မှမတီးစားဘူးဖြစ်ပြန်ပါဘောအဲ့လိုလေးဆိုရင်တယ်လေးတွေကတော့ကျန်တဲ့လေးတွေကလေသူချင်းတူပါတယ်အချင်းနဲ့ဆယ်လောက်ကြုံပြီးရတော့ပိုင်းတော့မပြောတော့ဘူးသူလေဟိုကားတွေပါရောက်ထားလိုက်တော့ကျန်တဲ့နေရာကိုသွားမှရောက်မဲ့နေရာဆိုတော့ရအယူပဲပင်ပန်းလာပေါ့နော်စိတ်အရန်ပင်ပန်းတယ်ကိုကအားလဲနာတယ်တော့စိတ်ပင်ပန်းတော့မပြောတော့လင်းကိုလေအိမ်နေရာနေရာဆင်းဖြစ်နေလို့နောက်ကြတယ်လူကြီးတယောက်လိုက်မှာမလို့အဲ့လူကြီးကိုစောင့်နေရတာနဲ့အဲဟိုတကုတ်ကုတ
အဲ့လိုမျိုးသွားတာပေါ့အဲ့လေကအကြောင်းတစ်ခုမဟုတ်တစ်ခုအဲ့မှာသူကမှီလိုက်တာကြီးပဲဆိုတော့သူကပြောတော့ဘူးတော်တော်ရခုလေသူကသူကကျင်တာဒီကျွန်တော်ကြောင့်ဆိုတာဆက်ပြီးခေါင်းလည်းလောလို့စောင့်ရှောက်တာတွေအဲကျန်နေပါတယ်ပါတော့တေချာဖို့ပါတယ်တေချာဖို့ပါတယ်မဟုတ်ပါတယ်ထင်းတဲ့ကမဟုတ်တေချာဖို့ပါတယ်ကျွန်တော်ညယုံကြည်ပါတယ်ဟုတ်တေချာဖို့ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ကထိုင်နေတဲ့နေ့လေးဟိုစိတ်ကတော့ဒီ3ရက်လောက်ထိုင်တာမှာ2ရက်3ရက်လောက်မှာ3ရက်မြောက်လောက်မှာစိတ်ကတော့ချုပ်ဆဲလိုက်ပြီဆိုလို့လည်းဟိုချုပ်ဆဲဆိုတာကိုကြည့်နေတယ်ဆိုမဲ့ကျွန်တော်အရင်စိတ်ထဲမှာမရှင်းဘူးဟုတ်ပြီဒါမဲ့ဟိုဟာဟို complaint လုပ်ချင်တယ်ပေါ့နော် complaint လုပ်ချင်တယ်မေးချင်တယ်ဟုတ်ပြီဒါရောဘာကြောင့်လုံးလောက်ရတာတော့ဆိုတာမေးချင်တယ်မေးရင်လေအဲ့ပုံကလည်းချုပ်ဆဲဆိုပေမဲ့လို့မေးပြောတော့တာရှင်းတာနော်ပြောတော့တာပြောပဲလေးထင်တာတဘောကမပေါက်လွယ်ဘူးအဲ့ပုံကတဘောမပေါက်လွယ်ဘူးသားဟုတ်တယ်မဟုတ်မဟုတ်ကိုကြိုက်ဟောလေခုခုခက်နဲ့ပြောသလိုပဲကိုကနေစရှင်းပြရတော့ကိုရဲ့စကမ်းကြီးကစရှင်းပြတော့မှာကိုကနေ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 စရှင်းပြတော့မရသေးလူတွေကြတယ်ဟိုကိုယ့်ရဲ့စမ်းနေကြတော့လေဟိုဟောဖြစ်တာဟိုကကြတော့နိုင်ရှိကြတော့တချို့ကြတော့မင်းဘဝမဖြစ်ပါဆိုတော့ကိုယ့်ရဲ့စမ်းနေကြတယ်ကိုယ့်စမ်းနေကြအရင်ဆောင်ကြည့်လိုက်တယ်ဆိုသူကတော့မကြတော့ဘူးအော်ဘာမလို့တော့မှတရားကြတယ်အရင်ကကြတယ်ရင်းနဲ့မရတော့ပါဘူးဆယ်လေးရက်လေးများများပြေဖို့ဆရာတော်အများဆုံးမှလာဆိုတော့ဘယ်လောက်မြဲနိုင်လဲဟုတ်နိုင်မြဲမလားဆင်နိုင်မြဲမလားမမြဲခင်ကိုစစခြင်းကိုဒါလေးကိုအဲ့ဒီဟာလေးဟိုဘလို့မှာ glimpse လေးပေါ့ဟုတ်တယ်အဲ့ဒီဟာလေးရဖို့ကိုကကိုမလွယ်ဘူးဒါကျွန်တော်ရဲ့ဟုတ်ရဲ့ဘလို့ပြောမယ်ဟိုတွေ့ကြုံမှာပေါ့လေဟုတ်မေးပေါ်ချောင်းရင်းညတလာတယ်ဒီတော့ဘဘဘတလာတလာတလာကတည်းကဟာလေးလေးကိုကမလွယ်လို့မဟုတ်ဘူးအားရှိတယ်ဘလို့လဲဆိုတော့သွားထိုင်ခြင်းလဲဆိုသွားထိုင်တာစေအောင်စေပဲဒီကနေ့ထင်တယ်အောင်မသိဘူးစေရဲ့စေပဲပေါ့နော်ဘလို့ရကောင်းမရဘူးအစ်ကျတော့လည်းစက်နေခဲ့တာဒီကနေ့ဒီရုံးနဲ့တန်းနေအောင်ပြန်လာစေစေရဲ့ဆိုရစက်တလားဒီပါအောင်ကြဘလို့လို့ပြန်လို့ဆိုတော့အော်ဘလို့ဒီတည်ရအောင်ဟုတ်ကဲ့ဟုတ်ကဲ့တည်စောတော့တည်ပြီဘလို့လို့မလို့ဘလို့ဒီရမှာချင်တယ်ခုဘလို့ကျွန်တော်အရင်ပြင်ချင်တော့တည်တော့ဝင်ကြရဲဆိုတာကလည်းဒီစိုးမှာခဏပုံမှာရှိတဲ့ဒီဟိုကိုယ့်ရဲ့အမှန်တရားကိလေသာညာရည်ရဲ့အကိဒါညာအဲ့ရှိတဲ့ကိလေသာစိတ်တွေအပေါ်လုံးကလေဟိုဒီမှာရှိတဲ့အပေါ်လုံးကချုပ်သွားတာချုပ်ထားပြီးတော့ကြတော့ဒီလိုဆိုအေးဟိုဘယ်လိုဖြစ်သွားလဲဆိုပါဘူးအနည်းမရှိတော့ရယ်တတိတလုံးမရှိတော့ရယ်ကျန်တာကဘာမှမသိတော့ဘူးเนาะစိတ်နဲ့အာယုံစိတ်နဲ့အာယုံဆက်ဆက်တာဟာစိတ်ပဲဖြစ်အောင်လို့တော့ရှိရတယ်အဲကျွန်တော်တို့သိတာကအဲ့အာယုံကဘယ်လိုအာယုံလဲပေါ့ကျွန်တော်ရေရိုးအာယုံဆိုလို့ရှိရင်ဒီမှာအာယုံဆိုတော့ရှိရင်စိတ်ကျွန်တော်တို့ခုထိုင်နေတာကြာချင်းခုနတတိဆိုရယ်စိတ်ကလေးလို့ရှိအဲ့စိတ်ကံလို့ပြောမှာကျွန်တော်ကြားရကြားရဆိုတော့ပြင်းညာမှလည်းအဲ့မှာကုန်းချုပ်သွားတယ်တန်ကြာအဲ့စမ်းကားတန်လားဟိုညက်တန်လားဖက်လို့မဖက်ကြတော့ဘူးတန်နေနေပဲတည်လိုက်အတန်နေနေပဲတည်လိုက်အတန်နေနေပဲတည်လိုက်တို့တော့ဟိုထိုင်တဲ့ခါကျတော့အတန်ပဲကြာဘူးကျန်တဲ့ခါကျတော့ဟိုမျက်စိကဟိုမြင်လာတဲ့ဟာမသိပါဘူးပေါ့နော်နောက်တစ်ခါဖြစ်လာရင်ဒီခန္ဓာကိုယ်မှာဖြစ်တဲ့ဥမာလို့ရှိရင်ဖြစ်နေချင်တယ်ရောစိတ်ကိုက်ဟုတ်ကိုက်တာကိုတည်တယ်တည်တာလည်းတည်တာပဲရှိရင်တော့အဲ့ဟာချုပ်သွားတာဆက်မဖြစ်တော့ဘူးလားအဲ့မခန်းသားချက်မရှိတော့အဲ့မှာချုပ်တယ်ဆိုတော့လေကျွန်တော်ပြင်ပြရတယ်ဟုတ်ကဲ့ချုပ်တာနဲ့ပြက်တာနဲ့အဲ့ဘာဖြစ်ပေါ်လဲ
ချုပ်တာနဲ့ချုပ်တာကိုလည်းသိရမယ်ကဲ့တယ်ဆိုရလေဟိုဒါငါဒါဟိုဥမာကိုက်ရယ်ဆိုတာသိတယ်ဒီကိုက်ရယ်ဆိုငါရောနားရယ်လေငါကိုနားတာမဟုတ်ဘူးကောကိုစိတ်ရစိတ်ကံတွေတော့ဖြစ်တော့ငါရယ်ဆိုတော့ကဲအဲ့ဒါဒီဟိုကမရှိတော့လားနာရီကလည်းမရှိတော့ဘူး။နာရီကလည်းမရှိတော့ဘူး။ကျွန်တော်ကမိကောင်းအောင်ပါပါ။မအင်းပြောတဲ့ချုပ်တယ်ပေါ့။ကျွန်တော်ဘာလို့ကျွန်တော်အောက်ငယ်ဆုံးတန်းမှာမိကြည့်တယ်ချုပ်တာနဲ့ဆွတ်ဆရာတော်တွေကျွန်တော်ပြက်တယ်လို့ပြောတယ်။အဲအတူတူပဲလား။အဲ့ဒီလိုပဲ။ပြက်တယ်ပဲ။ပြက်တယ်ပဲ။ကျွန်တော်ရှင်းတော့တယ်။ဟုတ်ပါဘူး။ဟိုကဘာလဲ။ဟိုနာရီမရှိတော့နာရီနာနာနေတယ်ခန္ဓာကိုယ်ရချောက်ပြတ်တာအာနာနေ။အဲ့နာရီစိတ်ကလေးကိုတိလိုက်တာနဲ့သူကနာနာရဲဆိုမရှိတော့ရှိတော့ဖြစ်တာဟုတ်ကဲ့မာမရှိတော့ကျွန်တော်ပြည့်တယ်ဆိုနားလည်ကျွန်တော်တော့ပြည့်တယ်ဆိုစလုံးတော့မှာဟုတ်ဒီမိုးဆောင်ရဲ့အားဖြင့်ဆိုတော့အတူတူပဲဆိုတော့အတူတူပဲအဲ့ဒါဆိုပြီးတော့မရှိချင်တာစကလုံးအားလုံးလေးကြောက်တော့မနေကတဲနာဆရာတော်ဒါကျွန်တော်လည်းဆရာတော်ပြင်းနေမိတယ်ပြန်လာပါရောပြန်လာတော့မစိတ်နေနေတာအဲ့အားလုံးချုပ်တော့မှာတော့ပြတ်ไอ้ชิมอ่ะไม่ใช่เดี๋ยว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 တော့ရှိတော့ကဲအဲ့ဆရာတော်ကြီးရတာဖြစ်တာဟိုကတော့မိုးကုတ်တဲ့ဖြစ်နေဖြစ်တာနဲ့ပြက်တယ်ဟုတ်တယ်အဲ့လိုကပေါ်လာနေချုပ်တာဒီလိုပဲလာနေတယ်ဘယ်လိုလုပ်ရလဲဘယ်လိုလုပ်ရလဲဘယ်လိုလုပ်ရလဲပြုတ်တော့ပါဆက်ဟိုအကိုလေးဒီကကျွန်တော်ကိုလူကုန်နားလေးအောင်လွယ်လွယ်ပြောရရင်တော့ဖြစ်သွားအောင်လေးစိတ်ကိုလုံးဝသွားတိကျသောက်စီနေတဲ့အချိန်မှာခုနပြောတဲ့ခုနပြောတဲ့အောင်နဲ့စိတ်ကအပြင်မှာလှုပ်ရှားနေတဲ့စိတ်ကလုံးဝကိုယ်ကအလုံးမခံတော့သူ့တဘာဝကအလုံးမခံတော့ဒါတော့ဟိုစိတ်ပြတဲ့အားကိုယ့်ရဲ့အတွေ့အကြုံလည်းပြောတဲ့အချိန်မှာဒါမှမဟုတ်တော့ပြောသွားတယ်အတူကမဆရာတော်ဖျားပြောတယ်သူအစ်မကိုရောက်သွားရင်သူ့ရဲ့တတ်မှတ်ထားတဲ့ level တစ်ခုကိုရောက်သွားရင်ဓမ္မကသူ့အတူဆောင်သွားလိမ့်မယ်ဆိုတော့အဖြေတစ်ခုကိုပေးရအောင်နော်အဲ့ဒါပါလဲဆိုတော့ပြန်သိစင်ပါပေါ့သိစင်တော့ပထမဘဝင်ဆိုတာဘယ်လိုလဲဒုတိယဘဝင်ဆိုတာဘယ်လိုလဲဆိုတော့ဒါဟိုတတိယဘဝင်ဆိုတော့ယူမသိတော့မပြောနိုင်ဘူးပေါ့နော်ဆိုတော့ဟိုပထမဘဝင်ဆိုတာဘယ်လဲဆိုတော့အစတကယ်တော့တော့မသိခဲ့ဘူးပေါ့ဒါပေမဲ့ဟိုယူအနေနဲ့ထူးခြားတယ်ဟိုအတူချုပ်ပြီးပြောလိုက်မယ်ဆိုရင်တော့ပထမဘဝင်ဆိုတဲ့ဟာယူနားလည်လိုက်တာသူကိုရီးပေးတဲ့ဟာကိုပဲသိရမှာပေါ့ဟုတ်ပါဟုတ်ပါဟုတ်ပါသူကအိမ်မှာနေတယ်ဟိုလောလောဆယ်တရားထိုင်မယ်လို့စိတ်ကိုသိမ့်လိုက်တယ်တရားမထိုင်ဘူးသူအိမ်မှာခုံလေးပေါ်မှာပဲထိုင်နေထိုင်နေစိတ်ကလေးကိုသိမ့်လိုက်တာနဲ့သူကတကယ့်ကိုကိုစောင်းနဲ့တည်းလို့နဲ့တရားရောက်ကနေပြန်လိုက်တယ်လို့ပဲယူကခန္ဓာကိုအချိုးစစ်တွေပါလေဆိုတာလေလေဟာနဲ့လည်းလွင့်သွားတယ်လို့ဟိုးဟိုးဆိုပြင်ချလိုက်တယ်သူကအဲ့ဒါကဘယ်အချိန်ဖြစ်ဖြစ်ယူဘယ်အချိန်ဖြစ်ဖြစ်အသားလေးသိမ့်လိုက်တာနဲ့စိတ်ကလေးကိုကသိမ့်လိုက်တာနဲ့အော်တိုလောက်သွားတယ်အော်တိုရဲ့စိတ်ကလေးကစိတ်ကလေးကလောက်ရစိတ်ကညှို့လိုက်တာနဲ့ဘုကပါလာတယ်ဟုတ်ကဲ့စိတ်ကလေးကသူကြည့်ထားတယ်တိတိထားတယ်ဆိုတာနဲ့ကဘယ်နဲ့တိတိဆိုတဲ့ဟာဖြစ်နေတာဆိုအဲ့လို तू ကသူ့အော်တိုလောက်သွားလောက်ရပြီးသူဘာဆက်လောက်ရမလဲဆိုတော့မေကွန်ကိုကကိုပြန်မေးကြည့်မယ်ဆိုရင် तू ကအဲ့ဒီဟာပြီးလိုက်တာနဲ့သူကခန္ဓာနဲ့ပတ်သက်တဲ့ခန္ဓာကို तू ဘာမှလှုပ်ရှားစရာပြင်စရာအကြောင်းဘာမှမရှိတော့ဘူးလုံးဝကျွန်တော်မဆက်ဆက်တော့ဘူး तू ကတစ်ချက်ကလေမဆက်ဆက်တော့တဲ့အကြောင်းမှာသူကခုနကပြောတဲ့ပေါ်သေးသည့်ချုပ်သေးသည့်ကိုယူရလိုက်နိုင်သွားအောင်ပါ။အလားတည်းယူရတာပထမအဆင့်လို့တော့ဆရာတော်လည်းခွဲမပြအောင်နော်။ယူယူထင်တာလို့ပြောပြတာပါ။အဲ့တော့အဲ့လိုလေးယူသိခဲ့ရတယ်။အဲ့ဒီရဲ့နောက်ဆက်တွဲအခုယူဟိုခုနှစ်သွားကျင်းလိုက်တဲ့အချိန်မှာတိလာတဲ့ဟာကြတော့သူကဒီမှာအိမ်မှာရှိနေတဲ့အချိန်မှာယူကသွားသတိစားသတိပေါ့နော်။အရာအလုံးကိုဟိုယူသမင်းစားရဆိုလဲသမင်းနဲ့ကိုပကံဟင်းဆိုရင်အေးဆိုစားလိုက်တော့တာယူတခြားဟင်းလည်းဘာမှနိုင်တော့မနိုင်တော့တာယူမှက်ရတာများပါဆိုလို့ပါနော်ဟင်းရလေးစားလိုက်တယ်နေလိုက်တယ်နေတယ်စမ်းနေနေတယ်ထဲ့တယ်ရစားလိုက်ပြီးတဲ့အချိန်ရစားပြီးတော့သမင်းတို့ဘိုက်ထဲရောက်ပြရတယ်တကယ်အဖြစ်ပြက်တယ်အများကြီးပဲဟောဟိုတကယ်အစ်စ်နေမှာအများကြီးတစိပြီးမှတစိပေါ်တဲ့စိတ်တွေကအများကြီးပဲအများကြီးပဲဆက်နေတာကိုတော့မသိအောင်ပါနော်ဆိုတော့အဲ့ဒါကိုယူမှက်နိုင်အောင်လိုက်ပြီးတော့လိုက်ကြည့်ရပါနော်နောက်
ချင်းမွားနဲ့ကြမ်းနဲ့ချိထိတဲ့အချိန်တိုင်းဟာရုပ်တော့တတိရှိနေပို့ရာရုပ်ကိုရိုက်ဆိုင်တယ်ဆိုတော့အဲ့ဟာလေးတွေကိုဟိုတော်တော်လေးပြောရအောင်ပြောမှာပြောရှေ့ရှေ့ပြောပါရတယ်အဲ့လိုမျိုးလေးတွေလိုက်သွားလိုက်တဲ့ခါကျတော့သူကယူကဒီပေါ်မှာပဲအာရုံရှိနေတယ်ပေါ့နော်ဆိုတော့ဟိုဟိုယူမှာအိမ်မှာနေတယ်သူလည်းမရှိတော့အလုပ်ကိစ္စရင်းနဲ့ဆိုရင်အလုပ်ကိစ္စတွေထဲမှာလည်းယူကအာရုံနှစ်ရတယ်ပေါ့နော်နှစ်တဲ့အချိန်မှာလည်းကျလိုက်နေမြင့်ပေါ့နော်ကလေးစကားလာပြောတယ်ဆိုရင်ဂျာတော့ဘလို့ဖြစ်လဲဆိုတော့ကလေးတွေဂျာတော့ယူလုပ်လို့ရတယ်ပေါ့နော်ပြောတယ်ပြောတာကိုယူအကြမ်းတက်တက်ပဲနားထောင်လိုက်တာဟိုဖြည့်ရှင်းဖို့ဆိုတာသူပြောတာကိုယူနားမလဲလိုက်ဘူးဒါပေမဲ့သူပြောတာကိုယူသိတယ်သူဘလို့ပကြပေါ်သွားလဲဆိုတာယူမသိဘူးသူပြောတဲ့စကားကိုယူကြားတယ်ဒါပေမဲ့အတိတ်ပဲသူဟာပြောစရာပြောနေတာဝမ်းနဲ့စရာပြောနေတာလားဒါမှမဟုတ်ရင်သူကတိုင်နေရလားတို့ကနာတခုသူတောင်းဆိုနေရလားဆိုရင်အရာတခုကိုယူပါဘာတခုမှယူမသိလိုက်ဘူးပေါ့အတန်အနေနဲ့ပဲတည်တယ်အတန်အနေနဲ့ပဲဒါပေမဲ့သူယူကသူ့ကိုကြည့်နေတယ်သူပြောတာကိုနားထောင်တယ်ပြီးသွားပြီသူငြိမ်သွားပြီဆိုတဲ့အချိန်သားလို့ရှိရင်သူထပ်ပြောမယ်ကျန်မိကိုနောက်တစ်ခေါက်မှပြောတော့ဘာမှမသိပေမဲ့ယူအဲ့လိုပဲဖြတ်ချတယ်တော့ဆိုအဲ့ဒီအချိန်ကိုယူမပေးချင်လို့ဖြစ်နေတာပေါ့နော်ဆိုအဲ့လိုလေးနဲ့ပဲယူသွားနေရကိုတတိထားမိလာတယ်နောက်တစ်ခါဒီအဲ့ဒီဆရာတော်စီမသွားခင်လေးမှာပဲသူကလည်းတရားချင်နေဆိုသူကလေဟိုအလုံးနဲ့ရောကလေးတွေနဲ့ရောကြံခဲ့ရတော့လေကိုကရှင်းဆွဲကနေပြီးတော့သူကတော့အပေါင်းမကူကူနေကြပေါ့အနှုတ်မဖြစ်ချင်တာပေါ့နော်ဆိုတော့ဟိုဒီရက်နေတဲ့နေရာကနေပဲယူရအကျိုးပြုအလုပ်ကိုပဲလုပ်မိသွားတာပေါ့နော်ဆိုတော့ဖြည်းဖြည်းတတိထားလာတာအဲ့ဒီတတိကိုယူကတ်နေကြရတဲ့နေဘာဖြစ်လာလဲဆိုတော့ရအကုံကရက်လာအခုနပြောတဲ့အကြံနောက်မာလေးကတေးကားကြည့်ဖို့ပေါ့ရတေးကားမကြည့်ရလို့ပေါ့နော်ယူကြောက်တတ်တာပေါ့နော်ဆိုတော့ကြောက်တော့ကြောက်လို့အရင်ကမကြည့်ဖြစ်ဘူးပေါ့ဒါပေမဲ့အဲ့ညာညီမလေးကအိမ်မှာလည်းဘူးမမရှိဘူးကိုပဲလူကြီးဆိုတော့သူကဟိုတောင်းတော့ဆိုဆိုသူလည်းရမ်းကြည့်ချင်တယ်ပေါ့နော်ဆိုတော့ကယူမပြတ်မနေကြည့်ရတာဘယ်တော့ကွာအကြီးဆိုတော့ဟိုကြောက်တယ်ဆိုတာလည်းသူ့ကိုမပြောချင်ဘူးမပြချင်ဘူးကြည့်ကိုကြည့်ရမယ်ဆိုတဲ့အချိန်မှာယူကအဲ့ဒီဟာကိုယူကအဲ့အတက်ကိုယူကအတုံးချလိုက်မိတာပေါ့ကြည့်တယ်ဆန်လားကိုကြည့်နေတယ်ဇလန်းကိုဇလန်းဘယ်တော့ကြာမလဲဆိုတာကိုယူမသိဘူးဒါပေမဲ့သူပြောက်သွားတဲ့ဇလန်းညမလေးနဲ့ထိုင်ကြည့်နေရတဲ့အချိန်သူကယူအချင်းနဲ့မျိုးလုံးမိပြီးကိုကြောက်နေတယ်ဆိုတဲ့ပုံသူ့ကိုမပြချင်ဘူးအဲ့တော့ယူကတီဗီကိုကြည့်တယ်ဒါပေမဲ့တီဗီဒီကြည့်ကြည့်နေပါဖြစ်လဲဆိုတော့အဲ့ဒါဇလန်းကိုဘာတစ်ခုမှယူတကယ်လည်းသူမသိလိုက်ဘူးဒါပေမဲ့ယူတည်ကြည့်နေတယ်အဲ့ဒီဟာဒီပကြီးကားတစ်ချက်အနေနဲ့ပဲကြည့်နေတာပကြီးကားတစ်ချက်အနေနဲ့ပဲကြည့်ပြီးတော့အဲ့ညာနေစပြီးသူသိလိုက်တာကိုကတော့ကြည့်တာမဟုတ်သူကကိုလိုက်ဒါလာကြည့်ဘယ်လိုရှိမပြောတော့ဘူးသူကဟုတ်ပါတယ်နားလေကျွန်တော်ခုနအတန်လို့တူတော့အတန်ကိုပဲသိတယ်ပါဟိုဘာပြောလားအကြောင်းအရာဘာရည်ရွယ်ချက်နဲ့ပြောနေတာလဲဘာမှတော့သူကဒီတကယ်ဆိုတော့အတန်ထက်သူကထူးခြားတာတိလိုက်တာလေးကကြောင့်အဲ့ဒီဒီချိန်နေနေနဲ့ယူတိလိုက်တာကြောင့်ကြည့်နေတယ်ယူကသူ့ကိုသွားကြည့်တာမဟုတ်ဘူးလေသူကယူလာကြည့်တယ်လို့ပြောရမှာလေအဲ့လိုကြည့်ရင်းနဲ့အဲ့ဒီမှာပုံခိုးပုံရုပ်သေးပေါ့နော်ယူအမြင်ပြောရင်ခိုးကရုပ်သေးဒီကဓာတ်ပုံရိုက်ထားတယ်ပေါ့ဒီကဓာတ်ပုံတစ်ခုကိုလေမျက်နှာချင်းဆိုင်ထားထားသလိုပဲယူရဲ့ရှင်မထဲမှာတရုပ်ဒီမှာဒီမျက်လုံးမှာတရုပ်ဒါတော့မျက်လုံးတော့မျက်လုံးနဲ့ခွာတယ်နော်ယူမျက်လုံးနဲ့မှာပေါ့အောင်မျက်လုံးနဲ့ခွာတဲ့နေရာမှာတရုပ် TV မှာတရုပ်ပေါ့အဲ့တော့တီဗီတရုပ်ဆိုတာဟာယူရဲ့အသက်မပါတော့ဘူးယူသွားမကြည့်တော့ဘူးဒီနှစ်ယောက်ကိုယူကတပြန်တပြန်ရင်းထဲမှာယူကမြင်ရတာအဲ့ဒါကိုယူသတိထားလိုက်မိတာပေါ့နော်တချက်အဲ့ဒီသတိထားလိုက်မိပြီးအဲ့ဒါပြီးတာနဲ့နောက်မိမနဲ့ကျတော့မမြန်ဈေးသွားမယ်ဆိုခေါ်တဲ့အချိန်မှာယူမလိုက်ချင်တော့ဈေးပဲလေယူသိမ့်မသွားသွားချင်မရှိတော့လိုက်သွားတယ်ဒါပေမဲ့မိကလည်းပြောတယ်တပြို့အိမ်မှာချောဆွဲပေါ့ချောဆွဲဘာဖြစ်လဲပေါ့နော်ဆိုမိဘာမှဖြစ်ဘူးလို့ပြောပေမဲ့မိကလေဒါနဲ့အဆင်ပြေလားလို့ပြောလိုက်တဲ့အချိန်မှာသတိပြန်ကတ်ရတယ်ကွာအပြေရမပြေဘူးဆိုတာလေဟိုစဉ်းစားပြီးတော့ analyze ဟိုသူလေအဲ့လိုကခေါင်းမထုတ်ချင်တော့လေဟိုပုံမှန်နေနေပြောရမယ်လည်းအားနာရပြီပြီးစပယ်ပဲဖြေလိုက်တော့မင်းလိုက်တယ်မလိုက်ဘူးပေါ့နော်ဖေးရောင်းနဲ့လိုက်တယ်ဆိုရင်လေကွန်ထပ်ပြီးလာပါအောင်တော့သူကကြောက်တယ်ကိုချက်ချင်းလွှဲလိုက်တာပေါ့သူကမစဉ်းစားချင်ဘူးပေါ့နော်အဲ့လိုမျိုးလောက်ပဲယူနေခဲ့ပြီးတော့ဘာမှသိချင်လို့မရခဲ့အပြန်လမ်းမှာတစ်ခါထပ်ပြီးတော့ထူးခြားတာအပြန်လမ်းကျတော့ယူကြောက်လာတာပါလဲဆိုယူဘာမှကြည့်လို့မရတော့ကားတွေကိုကြည့်လိုက်တဲ့အချိန်မှာကားတွေကဖြူသည်မဲသည်ပူသည်ကွာကျွန်တော်ပရမတ်ကိုမြင်တော့ပညာပြုတ်ထွက်တော့ပညာပြုတ်သွားတာပညာပြုတ်ပရမတ်တော့တကယ်တော့တော်တော်များတယ်ဘာလို့ဒီပြည့်ဖြစ်တော့เนาะဆိုတော့ကသူကဟိုဖြူသည်မဲသည်ဟိုအလုံးလားအပြားလားရှည်လားဆိုတာလည်းသူမသိတော့အဲ့ဒီဟာကိုကြည့်လာရင်သူကရက်သွားလိမ့်မယ်ကျတော့ဟာဒီဆိုတော့တကယ်ပကြီးတစ်ချက်လိုပဲပကြီးတစ်ချက်ဆိုဝါးတာတာပကြီးတစ်ချက်လိုရက်သွားတာရက်ပြီးတော့ဒါဆိုရုပ်ရှင်ဘက်ထဲမှာအလဲတရုပ်ရုပ်တရုပ်ဒါပေါ့ရှင်ဘက်ထဲမှာတရုပ်ဒါပေါ့ပေါ့ပေါ့အဲ့ဒီရှင်ဘက်ထဲမှာပေါ်တဲ့အရုပ်ကူတာရုပ်အာယုံလေးထားပြီးတော့သူညံနေပေါ့နော်ကိုယ့်ရဲ့အတိတ်လေးနဲ့ကြည့်နေလိုက်မယ်ဆိုရင်လေအဲ့ဒီတားရအစအမေအဆုံးလေးခကြီးလာရောက်သွားတယ်ရုပ်အဲ့တိုင်းလေးပဲနေနေရသူကအဲ့ဒါလေးကိုတော့ရုပ်သတိထားလိုက်မိရောပေါ့နော်ဆိုတော့အဲ့တော့ဆရာတော်ပြောတဲ့ဖြစ်ချုပ်ဆိုတာဒါကြီးလားပေါ့ကိုမသိခင်မှာမသိသေးခင်အချိန်ထိတော့ယူကဒီမှာထားမယ်ဆိုရင်တော့ဆရာတော်ကဘယ်နာရီထိုင်ခိုင်းခိုင်းဒီတိုင်းလေးပဲနေလိုက်တော့မယ်ဆိုတဲ့အသိလေးယူဝင်လိုက်တာပေါ့နော်အဲ့တော့အဲ့လိုမျိုးလေးပဲယူတာ
น้ำอะไรได้เฉยมาบ่เนาะไอ้หลูนี่เว้ยชิมัดท่าเราบ่แม่พี่เว้ยชิเนลงไม่ย่าเราเนาะไอ้เฉยไอ้แน่เปลี่ยนหยอดตาเนี่ยจังหวะยมมาไอ้ลาได้เฉยมาท่านไล่เดซาวจิเดตัวชิ้นจาตัวละตัวเป็นลาที่จอกตัวละบ่ติอยู่คาวเนี่ยตะลุบมาไม่ยอกไล่กูลาเปลี่ยนมัดแต่เย็ดแล้วเปลี่ยนช่องไล่เดขณะเปลี่ยนท่ายไล่เนี่ยเสร็จสมมุติตัวอะมาตัวอะไม่จิเจนโหลล่ะสมแล้วเดียวกันตุกันมาเอาเปล่ามาจังจาวอยู่โมเจนล่ะนี่โมเ
ดีเดี๋ยวมาเลยสิตัวละดีเดี๋ยวมาเลยยกตัวละคุณน่าหาไม่ตัวเปลี่ยนไม่ตัวแกเราเนาะอยู่ไอ้หลุนี้ลงไล่จ้ะซออยู่ท้ายเนี่ยตะอ่งนี่ปิ๊อทูจ้าละไอ้ห่าประมาณนี้ไอ้ไล่ดอกมันเลยซื้อเฉยมาไอ้อติเนี่ยคุณน่าบ่ซื้อจ้ะดิอกงตั้วตั้วไปแต่ๆเนี่ยน่ะแหละติติข้างหน้ามาดิไม่หลุดออกตะติท้าว่าไล่แต่เฉยจ้ะเหรอ तू อ่ะบ่ผิดตัวแล้วซอไอ้ห่าบ่ยกแต่เฉยมาอยู่ไอ้ดอกมั้ยซอไอ้ห่าบ่ยกกูดิโหน้าไล่ดาวเนาะโหตะโหตะเปี้ยนฉ่าเลยมึงไส้กะไอ้หลุเลิกไล่ปิสู่ราเนี่ยคิดว่าขาล่ะดิโหอกไปไม่ป่าวดิอปอมายขาล่ะดิอะตะกูดิโหลไอ้หลุตะแช่อะชูดิชัวงาขาเราชูว่าเลยงาขาซาดิอะตะตะแช่อะชูมาแล้วเผ็ดๆดิชูว่าดอกออกกูตัวดีเจนแท้มาขาเนี่ยไอ้หลุดอกชอกขาสักหน่อยจิสักหน่อยจิแล้วก็ยุจอกล่ะบ่มาไอ้หลุไม่ย่ารออะแล้วถ่าพี่รอအကုန်ပတ်ဝန်းကျင်ကိုကြည့်တယ်ပတ်ဝန်းကျင်စားလေးအပြင်ဘက်ချမ်းပြင်ဘက်တွေလည်းကြည့်တယ်ခန်းထဲကပစ္စည်းတွေလည်းကြည့်တယ်မှန်ရှိလည်းကောက်ကိုသွားထိုင်ကြည့်တယ်အကုန်ကလေအသက်မဲ့အယုတ်လို့ဖြစ်နေကြည့်ရရွှေချတော့ကြောက်လာတော့ဗောနော်ကြောက်လာတော့တခါစမ်းတယ်မတော်လည်းပြောတယ်နော်ပြောပြီးတော့ယူဘလို့မှမရတော့ဆရာတော်စီတက်ဒါတော့ဖုန်းမဆက်ရတာနဲ့ဆရာလေးဒေါက်တာစီဆက်တော့ဆရာလေးဒေါက်တာကတော့သူကမှန်နေတယ်ဒါပေမဲ့တော့သူကယူဘာပြောလဲဆိုတော့ဟောလေအနတ်တာဘောမြောင်ကြည့်ရမယ်ဆိုရဟောယူနားမလဲယူဒီနေ့တစ်ခါနားမလဲနေဥစားကိုလည်းဆက်မလို့ဖြစ်တော့ဘောနော်ဆိုတော့ဆရာလေးတို့ဆရာလေးပြောတာဘာပြောမရှင်းဘူးလို့ဒါပေမဲ့ပြောတော့အဲ့ဒါကိုနားလည်လာတဲ့အချိန်ကြရင်ဆရာလေးကိုတစ်ခေါက်ပြန်လျှောက်ပါမယ်လို့ဆိုပြီးတော့အဲ့လိုလေးပဲယူနေတယ်မဲ့ဆရာလေးကိုရင်ဖွင့်လိုက်တဲ့ကြောင့်မို့လို့ဟောမှန်တယ်လို့ပြောတဲ့အတွက်ကြောင့်မို့လို့ကိုယ်စိတ်ထဲမှာရှင်းသွားတာဘောနော်ရှင်းသွားပြီးတော့အဲ့လိုပထမညဒုတိယညတတိယမြောက်ရကြတော့ယူနေလို့မရတော့အဲ့လိုမရတော့ဆိုတော့ယူတချက်မှကိုတနည်းမှကိုမပြောတာမပြောဘဲနဲ့တတိလေးတစ်ခုကပ်ပြီးအဲ့တလိုမျိုးဖြစ်သွားလို့လားတော့မသိဘူးယူအဲ့လိုမရဘူးဒါပေမဲ့ယူမိုးနေတဲ့အချိန်ကနေစပြီးည10နာရီထိုးတဲ့အချိန်ထိလည်းတနည်းမှမမေ့ဘူးယူပုံမှန်ပဲ run နေတာပေါ့နော်နောက်ပြီးတော့ညကျရင်အဲ့လိုအိတ်မပြောအဲ့ဒါတော့မြောက်လာနေကြတော့သူ့ကိုအဲ့ချိန်မှာပဲသူကတက်ပြတ်ဝင်ကူးပြီးလို့ဆိုတဲ့တင်းကိုကြားလိုက်ရတော့ယူပုံနေလို့မရတော့ဘူးပေါ့နော်နေလို့မရတော့လိုက်လာမယ်ပြောတော့ဆရာတော်ကလည်းခွင့်ပြုလိုက်တယ်ဆိုတော့လိုက်သွားတာပေါ့လိုက်သွားပြီးတော့ရရောက်ချင်းပဲဆရာတော်ကယူတစ်ချက်ဆင်နာရီယူတစ်ခါမှတော့မထိုင်ဘူးနှစ်နာရီရဲမဟာပလင်၅နာရီလည်းပဲထိုင်ယူရပါအဲ့တော့ဆရာတော်ကမချစ်တဲ့နိုင်ရဲ့ဘင်းမှာဒီမှာပဲကိုကြိုဟိတ်နဲ့ဒီအောက်လာမှာဒီမှာအပေါ်ကိုကလေးတရားစကံကလေးတရားစကံပါဟုတ်သူအပြင်းနေလာထိုင်တယ်သူ့ကိုကိုကိုဆောလာကန်ရင်းနဲ့သူကမဟာပလင်၅နာရီချိန်မဲဆိုတဲ့အမယူချိန်မလားတဲ့ဆိုယူကြောက်တော့ကြောက်ပြဲလို့ခါမှတော့မချိန်ရဲဆိုရရင်ချိန်ကြည့်လိုက်ဆိုတော့သူကမဟာပလင်၅နာရီတစ်ခါလေးတန်းချိန်လိုက်တာဟုတ်သူကအဲ့ဒီမှာဘဝင်ကြကြင်တာဟုတ်သူတို့ဖေကလည်းပြင်ဟိုပြန်ခြင်းပြီဆိုတော့ဒီဟိုအိမ်မားလည်းကလေးကြီးဘယ်လိုလဲမသိဘူးအရေးကြီးနေလောလောလောနဲ့ဆိုตอนนั้นเนี่ยอ้าไม่อยู่ล่ะอ่ะฉะชินถะเปลี่ยนรูปผิดတော့ตัวบวนอ่ะไม่จ่าเลยเนี่ยอ่ะไอ้ยောက်တော့ไอ้ขาเนี่ยอ่ะอะเราပြောจังครับเนี่ยไอ้เหมือนขาตะแกไอ้มาตัวบวนชิชินจ่าจริงๆจ่าจังเรานอกมาจ่าไอ้ไอ้นี่มหาปลินทานเนี่ยนี่มาเว้ยเสี่ยเราပြောได้บ่มันไม่ใช่เนี่ยญาซะเราอยู่อ่ะเนื้อจิ้มเนื้อสิเนี่ยโหညံနဲ့ပေါ့နော်။အဲ့လိုမျိုးယူကတိလိုက်ရတာတကယ်ကိုဘာမှမရှိတာ။ဘာမှမရှိတာလေးကိုယူစောင့်ကြည့်လိုက်ရတာလေအရသာကိုယူအဲ့မတိသွားလိုက်တာ။တိသွားပြီးရဲ့နောက်ပိုင်းကျတော့ယူထိုင်ရတာဟာယူတွေ့လေအဲ့ဒီမှာအတွေးလုံးပေါ်လာလိုက်တာဆရာတော်ကသာပေါ့မနေ့မိုးလုံးကြီးထိုင်ဆိုလဲငါဒီတိုင်းထိုင်လိုက်တော့မယ်ပေါ့။လာပြောခဲ့ရင်ထိုင်လိုက်တော့မယ်ဆိုတဲ့အတိလေးရောက်တာတက်တော့တက်တာလေးပေါ့။တက်တော့ဆိုယူနဲ့ဘာမှကိုအနှောက်ရှက်မပေးတော့ဘူးပေါ့နော်။ဆိုတော့ခန္ဓာကိုပြန်ပြီးအာရုံထားလိုက်တာနဲ့လေယူအပူတွေကိုလောင်ပြီးဂျီစီမှုတွေထလာတော့ခြေထောက်တစ်ခုဒီလိုထိလာယူကလည်းလုံကြီးစားလေးမခံနိုင်မိတော့လေ။အဲ့နှစ်ခုကြားထဲမှာဟိုဂျီစီမှုတွေထလာတာပေါ့။နောက်နေကြတော့ပုံကမီးစောင်းနဲ့ထုံးလို့ပဲပုံနေတာ။ခန္ဓာကိုတပြန်ကြည့်ရချင်းတိုင်းအဲ့ဒါကိုယူမြင်နေရတယ်။ဒါပေမဲ့ไอ้คุณน่ะตัวเนี่ยเนี่ยอยู่ตั้วจิไล่โลษิงอะไรกูหล่นเนี่ยอ๋อไอ้นครอยู่อ่ะตะกันน่ะสิตั้วเมียนไล่อ่ะตะตะสิไอ้หมานี่กูทีเนช้าๆอยู่อ่ะเมียนไล่อ่ะนี่อ๋ออยู่เนี่ยอติดีเด้มาซ่าออกมั้ยสวยไอ้เมียนนี่กูญาติลงนี่แม่ไล่ตาเนี่ยไอ้เมียนนี่กูยောက်ตัวอยู่อ่ะยောက်ตัวพี่แล้วยောက်ตัวพี่แล้วอยู่ไอ้ตานี่เว้ยหนีๆไล่ตาวะเนาะหนีไล่ไปอุ๊กเสี่ยรอสิยောက်แต่ฉินญาเสี่ยรอตะแช่เซนนาอีซวยซอปฐมะ3นาทีถ่ายพี่แล้วณนี่จ้ะรอตะนาอีอ่ะนี่เซนนาอีที่ถ่ายโซดะฉินตะนาอีเซนนาอีอยู่ถ่ายไล่แต่ฉินจ้ะรอထိုင်လိုက်တဲ့အချိန်ကျတော့ဆရာလေးတို့ပြောတာကတော့ယူက၈နာရီနောက်ပိုင်းကျမှလည်းနည်းနည်းလှုပ်လာတာတဲ့လှုပ်လာတယ်ဆိုတာလေယူက
ဘာကိုအဲ့တော့မှပဲယူတက်တက်ကွက်ကွက်ပြဆရာပြောတဲ့စကားပြောတဲ့စိတ်ဆိုတာဘာလဲအရင်ကဘာမှယူမသိဘူးနောက်တစ်ခါကျတော့ဟိုအကြံပြောတဲ့စိတ်တွေပေါ့နော်စိတ်တွေကအဲ့မှာတင်ကြမှာယူကတလုံးပြီးတလုံးမသိတာမတားစကားပြောတဲ့စိတ်စကားပေါ်ဆိုကိုယ့်ကိုယ်ကိုပြောနေတာဟုတ်တယ်သတိမလွတ်စင်သတိကက်ကြည့်ရမှာနင့်လို့သတိထားဆိုရင်အလုပ်ပါလေကိုယ့်အလုပ်နောက်တစ်ခါအော်ဒါလေးတွေ့လာတာပြောဆရာတော်ဆက်ချင်လိုက်တာဒီလိုနေရာပြဒီလိုပဲနေရမှာလားဆက်လုပ်ရမှာလားဟုတ်ကိုယ့်ဟာကိုပြောနေကိုယ့်ဟာကိုအလုပ်လုပ်နေတာဆိုအဲ့ဒီဟာတွေကသူကအဲ့ချိန်ချမှာတိလိုက်တာတိတဲ့ချိန်မှာအဲ့စိတ်ကိုသူကရက်မယ်လုပ်တဲ့ချိန်ကျရင်အဲ့စိတ်ကိုမနောသွားချုပ်လိုက်ပြီးတော့အဲ့စိတ်ကိုရက်လိုက်အသက်ရှိပါရက်သွားလိုက်အဲ့တက်ရှိပါရလိုက်တာကိုသတိထားပြီးတော့ဝင်နေထွက်နေမှာသွားမြည်ပြန်တော့အဲ့တော့တခါအဲ့ရနေလို့ရတယ်တော့တခါပြန်ပြေးလိုက်ပြေးလဲပြေးရောခုနပြောတဲ့စိတ်တည်းပြန်ပေါ်လာပြန်အောင်အဲ့စိတ်ကိုတခါချုပ်လိုက်အသက်ရှင်မှာသွားပြီးတော့ဒုက္ခပေးလိုက်အသက်ပါရှိပါရက်ရက်သွားအဲ့မှာအဲ့ရှင်းနိုင်နောက်ပိုင်းမှာကျွာအဲ့လိုဖြစ်သွားတာဖြစ်သွားတာဆိုရှင်းနိုင်နောက်ပိုင်းမှာပေါ့နော်ဆရာကြီးကပထမပိုင်းတစ်ချက်ကနေရှင်းနိုင်လောက်ထိမှာယူကတကယ်ကိုယူရဲ့ဒီလိုဂန္ဓာလေးတစ်ခုမှာပေါ့နော်အဲ့နပြောတဲ့ဟာနဲ့မတူတူတစ်ထပ်ထဲမတူညီတဲ့အဲ့ဘာမှမရှိတဲ့နေရာလေးမှာယူကသူများပါဖြစ်ဖြစ်ယူရစက်ကအဲ့ရခွာလို့မရအောင်ကြားလိုက်တယ်ကြားလာတာသွားလာတာမဟုတ်ကြားရင်ဒီမှာလာကြားတယ်လို့ပဲကြားနေရတာအဲ့ဒီရဲ့နေရာလေးမှာပဲရှုပ်နေတာပေါ့အဲ့ဒီရဲ့နောက်ပိုင်းမှာယူစိတ်ပြန်ထွက်သွားတာပေါ့နော်ဒါပေမဲ့ပြီးကနေကြတော့ယူကဖြုတ်ချလို့မရဘူးပေါ့နော်မရဘဲနဲ့လူကလေးဟိုအဲ့ရတဲ့မှာလဲတော့မဲ့တိုင်းကြီးဖြစ်ဖြစ်နေရတယ်ဆိုအဲ့မှာတစ်ခေါက်ဟိုအပြီးမှာအဲ့လိုဟိုတကောလုံးခါပြီးတော့လေယူဖြစ်သွားပြီးတော့အဲ့နေရာညာစာပြီးတော့ယူကအဲ့လိုရတာအဲ့အဲ့ရောမလဲလိုက်တာနဲ့ခါတဲ့အချင်းပြတ်သွားတော့ပေါ့ဒီအဲ့ကျမရှိလိုက်တော့ဘောနော်မရှိဘဲနဲ့ဒီအဲ့ရနေဆက်လာလိုက်တာ3ရက်မြောက်နေ့မှာမနေ့4နေ့ခဏက4နေ့ခံလိုက်တာပေါ့မနေ့4နေ့ခံနေနေကြတော့သူကအယူကိုအဲ့မှာဒီပြောချင်တာဒုတိယဘုံရင်းဆိုတဲ့ဟာမှန်မှန်မှန်ဆိုတော့ဆရာတော့ဘာလို့ဆုံးဖြတ်ပြီးပေးလိုက်တယ်ဆိုတော့မသိဘူးဘောနော်ဒါပေမဲ့ YouTube တက်တာတိလိုက်တာလေးရကြတော့သူကယူကိုဘောင်းခတ်ပေးလိုက်တော့လာဆရာတော့ပြောတယ်မျိုးလုံးကိုစစ်စစ်တောင်မှိတ်လို့မရဘူးလို့ပြောတာလေယူတို့ကကြတော့တကယ်ကိုစစ်စစ်ပြလိုက်တာနဲ့ဇောပါသွားတယ်ပေါ့နော်ဒီခန္ဓာလေးတစ်ခုလုံးမှာတကယ်ကိုဟိုတက်မဲ့ဟာပဝါလေးကိုပဝါပေါ့နော်စောင်းနေပါဆိုတော့မစိတ်ထဲမှာဝိတ်ရှိအောင်မယ်ပေါ့နော်သူ effect ရှိခုရှိအောင်မယ်လို့ယူဆတာပေါ့ဒီလိုပဝါလေးကိုဒီလိုရွရွလေးအဲ့လိုလေးတင်ထားလိုက်တဲ့အတိုင်းမင်းခန္ဓာကြီးကဖွဲ့စည်းထားတာပေါ့နော်နေထားတာပေါ့နော်ယူတိလိုက်တဲ့အသည့်အဲ့ဒါ तू ကပေးလိုက်တာယူဒီထဲမှာထိုင်နေပေးလိုက်တဲ့အသည့်ဘာလို့လဲဆိုတော့ယူကအဲ့ဒီနေရာလေးမှာရှင်နေနေရာကြီးဘာဖြစ်သွားလဲဆိုအဲ့ဒါကိုတတိအဲ့ချိန်မှာနေတတိကပ်ဖို့ရာကိုကိုကိုအားပေးနေရတာမမအားအားမနေအလုပ်ကိုအားမနေနဲ့တတိဆိုတဲ့ဟာနောက်တတိကိုကျဲလာအောင်ယူရတတိပေးလာတာပေါ့နော်ဟိုပထမခဏခဏပေးရတာကနေနောက်ကျတော့တစ်ချက်ကလေးအားရောက်မယ်ကြံမှာတစ်ချက်တတိထားဆိုတဲ့အတွေးလေးတစ်လုံးပေါ်လာတာပေါ့ပေါ်တဲ့ဟာလေးနဲ့ယူကအဲ့ဒါလေးကိုပဲတတိကတ်ထားလိုက်တာပေါ့ကတ်ထားလိုက်တဲ့ချိန်မှာသူကဘာဖြစ်လဲဆိုအဲ့လိုကတ်လိုက်တဲ့ချိန်မှာယူကလေနေလို့အရန်ကောင်းနေရယ်ဆိုစိတ်ကလေးပေါ်လာတဲ့အတွက်ကြောင့်မျိုးရဆရာလေးကိုရှောက်ချင်လိုက်တာဆိုတာဒါပြောတာသာအစားမျိုးဆရာလေးရှောက်ချင်တဲ့ဆိုတာအတွေးလုံးကဆုံးတော့မဆုံးအဲ့ဆရာလေးကိုရှောက်ချင်လိုက်တာဆိုတဲ့စိတ်ကလေးအထွက်ပဲရှိသေးတယ်သူကဒီနားလေးမှာအကျော်ကြီးဖြင်းဖြင်းထလာလို့ပြောဒီနားလေးမှာအကျော်တစ်ခါရချက်ချင်းတင်းလာအတင်းပဲရှိသေးတယ်ယူထင်တယ်ဒီကဒီလိုမျက်နှာပေါ်ထိတာမရောက်သေးဘူးဒီနားလေးကအတင်းပဲရှိသေးတယ်ဒီကနေစပြောလေဟိုကြောက်ကြောက်ဆရာကောင်းတော့ဟုံးဆိုတော့ဆွဲချသွားတာလေလေဟိုက်တလိုမျိုးပေါ့နော်အဲ့လိုအသက်ရှင်ပိုင်းရက်ပြီးလေဟိုအားရုံလေးဟိုဆွဲချသွားတယ်လို့ပဲပေါ့နော်ကိုရဲအားကိုဆွဲချသွားတယ်လို့ပဲအဲ့လိုမျိုးဖြစ်သွားလိုက်တာကသူကဘာကိုကိုဒီမှလေးဟိုအဲ့ရတဲ့ထားနိုင်မထနိုင်လောက်အောင်ကိုအားရော့သွားပြီးလို့သူကထင်လိုက်တာပေါ့နော်ဒီအသွေးတွေအသားတွေကပါသွားပြီလို့ကိုထင်တာအားတစ်စက်မှမရှိတော့တာမရှိတော့တော့အားတစ်စက်မှမရှိတော့ဆိုခန္ဓာကြီးကလည်းဘာမှမရှိတော့တယ်လို့ပဲသူကခံစားလိုက်ရတာပေါ့နော်အဲ့အဲ့ချိန်မှာသူ့မှာတစ်ခုပဲရှိတော့အဲ့ကွာယူရချုပ်ဆဲလေးမှာမရှိဘူးအဲ့ချုပ်ဆဲယူရအားကိုရဒါလေးတစ်ခုပဲရှိတော့တယ်တဏဟာယူရလေးဟိုအဲ့ချိန်မှာလူတယောက်ကယူကိုလာတိုးရင်တော့လဲတော့မယ်တတ်ရင်လည်းပါသွားတော့မယ်ဆိုတဲ့အနေထားမှာရှိနေပြီပေါ့နော်ဆိုတော့အဲ့ဒီချုပ်ဆဲလေးမှာယူရချုပ်ဆဲလေးမှာပဲအာယုံထားရတော့အဲ့တော့စိတ်ထဲကနေဘာတက်လာလဲဆိုတော့ဒီချုပ်ဆဲကိုလွတ်လွတ်မဖြစ်တော့ဘာမှမလုပ်နိုင်တော့ဘူးလေမလုပ်နိုင်တော့လို့ဒါလေးကိုယူလွတ်လွတ်မဖြစ်တော့ဘူးဆိုတဲ့အတိလေးဝင်လိုက်တာနဲ့လေသူကလေဟိုရည်ထဲမှာလေလက်နဲ့အလိုပြပြဆိုခါလိုက်တယ်လို့ရမ်းသွားတာဝါသွားတာဝါတာနဲ့ချက်ချင်းပြန်လျှော့ဝါတာနဲ့ချက်ချင်းလေးပေါ့လေချက်ချင်းလေးသတိထားတာလေးကယော့သွားသတိအားယော့လို့သူကတွေးစိတ်လေးပေါ်လာလိုက်တာသတိလေးကိုပြန်ကပ်လိုက်တာနဲ့တော့ပြန်ကြည့်သွားတာကြည့်တော့မှလေအထင်ရှားပဲသူအဲ့ဒီလေးနဲ့သူ့ကိုသွားနေတာသူ့ကိုဘောင်ခတ်ပေးလိုက်တော့တာဟိုဆရာတော်ပြောတဲ့ဟာလားတော့မသိဘူးပေါ့နော်သူ့ကိုအဲ့လိုဓမ္မဘောင်ခတ်ပေးလိုက်တယ်လို့ပဲနေဒီလမ်းကြောင်းထဲမှာပဲသွားတော့လို့သူ့ကိုပြောလိုက်တယ်လို့ပဲခန္ဓာဆိုတာယူနဲ့ဘာမှမဆိုင်တော့မဆိုင်တော့တာဆိုတော့ထင်းငင်းကိုမမြင်ရတော့ဘူးဆိုတော့မဟုတ်တော့ဘူးရှင်းပါမယ်အဲ့အဲ့တဲ့ပုံမျိုးဖြစ်သွားတာဟုတ်သူ့အဲ့လိုတော့ပြောတော့သူ့ရဲ့ဒါသူ့အဖြစ်ပဲပြောတတ်တာပေါ့နော်ဆိုတော့
ไอ้ชุดเซ็ตนั้นลงมาไม่เนียวล่ะไอ้หาเลยมามาทำมาเลยพามากกว่าจอดเต็มไม่ยากเอาตัวอยู่ทิ้งชุดแล้วแล้วไปจะมาเนี่ยยาเรียกค้าค้าเท่าไหร่ค้าเราแล้วก็ใช้มาเน่าตัวว่าที่ค้าละแล้วเปลี่ยนจริงจริงตาลิชิ่งเนี่ยตาลิยิ่งยิ่งลิน้องสงจาวันนี้คุณลุงมาอ้าวไม่ใช่เลยคลีบ้าว่าน้ำมาเลยเป็นลุงมาพามันไม่ลงไหนหน่อยเดียวกันผมเนี่ยสิเงี้ยเงี้ยลิเนี่ยลิว่าอ้าวมาเลยจีนี่ยาตัวลิเว่จีนี่ไล่ตัวมาเลยตัวทีมจีนี่อ่ะยูเจ็บว่ามองอะไรโมลิเช่นนี่หรออะไรเลยเจ็บอยู่อะไรจะลิไหนมาได้จริงจริงเสียว่าไอ้แล้วผู้ที่เป็นจีเม่ไปหรอเพียบเออยูเพียบเสียว่าท้องเสร็จสำหรับอะไรที่เราเสียเราเศร้าเลยเนาะเศร้าเกินไปหรอลิรู้สึกมันเจ้าตัวอ่ะมันร้อนหน่อยดิแต่ไม่ได้แค่เดียวก็ได้สิมาอ้าวไม่ชอบบ่เนาะสออะไรมีผิดเนี่ยแต่จังเสียเราเสียเราก็เราทายมาจนเราไม่ทายเนาะว่ามันเสียเราแน่ๆเราอยู่จีได้ไรกันบ่เนาะแล้วพี่รอนี่นี่เลย5นาทีนะคะจีได้นี่นี่5นาทีนี่เลย5นาทีทายมาเลยสอทายได้แต่สิจังเลยไอ้ดันเนี่ยตัวตะแค่กูทายไม่ยังก้าวมาบ่เนาะก้าวพี่รอก้าวมาเลยจริงจังไอ้มาจ้าเราทายผิดตัวเลยสอทุจ้าตัวเลยสอไอ้เนี่ยนี่ชุบเซลี่โหยุ่งยากอนิทาเนี่ยอะคือง้าไหนแค่เนี่ยจริงมันไม่ยากอนิทาเนี่ยบ่กว่าหรอกกว่าละบาเลยสุชุบเซอ่ะอวยมาหมดอ่ะคนละกันคนเนี่ยเดี๋ยวมันไม่ได้ไอ้ชุบเซมาจี้เลยอ่ะนี่ก็ปี้อ่ะนี่เลยจังมาดิแค่โหยาตัดเลยจังมาดูอ่ะสั่นจี้เลยโหลุเสียไม่ใช่หรอชอบลุจี้เลยเปียกกว่าละน้ําเลยพาจ้าเลยสั่นจี้สั่นจี้วินุคือลุจี้ชอบชอบด้วยนะชอบด้วยจี้อ่ะชอบจี้ได้จริงมาอยู่ไอ้ลุก็ไม่รู้เนี่ยหรอพอรู้แล้วสอพูดเลยทุกคนเลยพูดเลยทุกคนฉันเปลี่ยนแล้วพูดไม่ได้พูดไม่ได้ทุกคนก็ตามเลยว่าไอ้ทุกคนละฮะนี่ฉันก็เปลี่ยนแล้วขนาดว่าฉันเนี่ยอาคงสู้ตัวเปลี่ยนแล้วเปลี่ยนแล้วเนี่ยนั่นที่ทุกคนยาลิมาเจนาโคนี่แหละเนี่ยนั่นที่ทุกคนเจนาโคนี่แหละทุกคนเนี่ยคือไม่ยอมผมว่าอุจจาริย์กูมาเบื่อจริงไรตาส่วนไอ้ที่ฉีกูคือไม่ยอมหรอกไม่ยอมไปเนี่ยทุกคนจะแก้ไม่ได้จะแก้ไม่ได้เนี่ยที่นี่มาไม่ใช่ความดีนี่นะก็แบบแล้วส่งเนี่ยเอาจ้ะอะไรไม่ฉีกอะไรเนี่ยที่งานไหนปีต่อไอ้ที่งานที่เขาเนาะต้องไหนไม่ดีต้องไหนแค่ไหนจริงจ้ะก็ที่นี่ถ้าปีอยู่ดิประตูยั่วเลยสร้างได้มีอะค่ะถ้าเป็นว่ายังกูมาကျွန်တော်အကုန်လုံးပြောချင်တာဆိုတော့ဘာဖြစ်လို့ဆိုတော့ဟိုအလွတ်တော်ပေါ့နော်ဘာမှမပြောပါဘူးပြောပါကျွန်တော်ဘာလို့ပြောချင်အောင်ဆိုတော့ကျွန်တော်လေးအန်အိုးစရာကောင်းတဲ့ဟာကြီးတွေ့ရတာကိုလေကျွန်တော်ဒီအကုန်လုံးဆရာကြီးညှက်တယ်ညှောက်တယ်ညှောက်ဝင်ချင်တာသိစေချင်တာကျွန်တော်အန်အိုးကောင်းတယ်ဟုတ်ကဲ့ပါဘာမှသူအခါကျမှသူဘူးနေကောင်းကျွန်တော်နေတဲ့ဆိုတော့ဘာမှမဆိုင်ဘူးไปยังแกอยู่ดาเส้นนี้เนี่ยดาเสียแล้วเว้ยพอเรายากได้ดาเนี่ยยังเส้นอยู่ยากได้ดาเจอว่าโกยอยู่แล้วโกยแล้วเดี๋ยวเราก็น่ะไม่ไม่อยู่ไปเนี่ยนะเสียแล้วพี่อาจารย์ตะเบ็ดตาวาก็ไม่ปัญญาตัวแกอุปัตตากะพอมากูจะเอ้ยกูสีมองนายเตียอึดจงชินิดติญญาจีเนี่ยโกยไม่เหมาะจังขานะสีสีขึ้นมาเลยขานะสีสีเตียมอตระตรงนี้อยู่สู่พี่เตียกระโดดขานะขึ้นเลยခန္ဓာစီစဉ်နေရဒေါက်တာလူမျိုးတော်မှာကျိုးစုံတော်ခွင့်ဆက်ဝင်မြောက်ကြအမှားစကားပြောကြမှာဖြစ်ပါတယ်။အစီအစဉ်တော့ရတရားကျင့်ကြံအထောက်မှုအစင်းမြင့်ဉာဏ်စင်များရရှိရေးနဲ့ပတ်သက်ရရှိခဲ့မှုနဲ့ပတ်သက်ပြီးဥကြောင်းရင်းနဲ့ဥကြောင်းရင်းမှာအတွေ့အကြုံများရှင်းလင်းပြောကြရဖြစ်ပါတယ်။အစီအစဉ်နေ့တရားလာရသူများမှာသိရှိသူတွေများမြင်မြင်ချင်းနဲ့တာလူတုံးရင်ခေါ်ဆိုခြင်းဖြစ်ပါတယ်။အစီအစဉ်900ဘုရားတော်ကစီရတဲ့သူတုံးနေလို့ဆိုပြီးတော့ကျွန်တော်တို့ခန္ဓာကျွန်တော်ပြီးမှာဖြစ်ပါတယ်။ကျွန်တော်တို့ခန္ဓာစီစဉ်တရားကျွန်တော်ဆရာတော်ပြန်ရင်းနဲ့ပေါ့အားလုံးငမတတာဒါပြီးတော့ဘုရားတရားတုံးကြီးဆိုပြီးတော့ကျောင်းခန္ဓာဖြစ်နေပါတယ်။ဘောတတ္တဘုရားတော်ဘုရားတော်သမ္မာသမ္ဗုဒ္ဓတ္တဘောတတ္တဘုရားတော်ဘုရားတော်သမ္မာသမ္ဗုဒ္ဓတ္တဘောတတ္တဘုရား
ပါအရင်ပတ်သက်ပြီးကျိုးစိုးလုပ်ကုန်ဆက်နောက်တော့အမှန်စကားပြောကြပြန်ဖြစ်ပါတယ်ဆရာဂရီတာယောကာမြာအားလုံးစုံစုံညီညီနဲ့တွေ့ရတာမှန်တာပါလေသူသဖြင့်ဦးကျော်ဟိနဲ့မယူတို့ဒီနေ့သူတို့အောင်မှန်မှာအားထုတ်ခဲ့ကြတဲ့အတွေ့အကြုံတွေကိုကျွန်တော်တို့တဆင့်ဒီမြဖောက်တဲ့ချမ်းမှာဆိုတော့ကျွန်တော်တို့အဲ့ဒီအတွက်အထူးကျေးဇူးတင်ပြီးတော့ကျွန်တော်တို့အတွက်တရားကိုစူးစမ်းအားထုတ်ဖို့အတွက်အားစီဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်ရှေ့ရှေ့ဘူးလည်းအများကြီးမပြောပါလို့တော့ပါဘူးဘာဖြစ်လို့ဆိုတော့ဦးကျော်ဟိန်တို့မယူအနေနဲ့ပြောစရာတွေအများကြီးရှိမှာမို့လို့ကျွန်တော်တို့ကိုချင်းအစားပြတော့သူတို့ရဲ့ဝေမျှတဲ့တရားစကားတွေကိုနားထောင်ကြအောင်နော်ကိုရဲ့စကားမှာစပြီးဦးနောက်ဆုံးရရှိခဲ့တဲ့ဉာဏ်စင်များဒီသိစိတ်တွေကိုကျွန်တော်တို့ဥပဒါကအဖွဲ့ပြီးဒီပတ်တန်းကိုလေးကကျွန်တော်တို့ယောဂီတွေအများကြီးပြောတာအများကြီးရောက်ရှိကောင်းဖြစ်ပါဒါလေးကိုဆရာတော်ပြရတယ်ဒါနဲ့ပတ်သက်လို့အသေးစိတ်လေးရှင်းပြဖို့ဒါလေးတွေနောက်အားလုံးနဲ့သိအောင်လုပ်ဖို့ဒါမှလည်းပဲယောဂီတွေအားလုံးကတရားတရားတက်လာပြီးတော့မှဒီဆရာတော်ရဲ့တရားကျင့်ကြံအောင်ဆိုတကယ်မှန်ပါလားတကယ်ဒီလိုကျင့်ရင်ဒီလိုဖြစ်မယ်ဆိုတာတကယ်ပါလားဆိုတာကိုအများလည်းသိစေချင်ကျောင်းကျော်ရင်မှာသေးစီရှင်းနေခြင်းများလို့ကျွန်တော်ဖြစ်တယ်